ဒီနေ့သာသနာတော်နဲ့2005ခုနှစ်ဘုရားဘုရားသခင်တော်တော်များခလစေဖြစ်နေဥဒ္ဒုလာဒီကျော်မာယေခေနဲ့2008ခုနှစ်လေးလပိုင်း25ရက်နေ့ညနေအချိန်ချက်ကြီးရင်းတော်သုဝတိဒီသာသနာကျိုးတော်ဗိုက်တာဓမ္မညာဝင်နေ တုတ်တော်နောသာရစမိသားစုတို့ကမဖြစ်ခြင်းပြပါဘုရားသောသရမအခြင်းကြောင့်ရင်းရင်းတော်ညာညာဓမ္မသဘင်ထေရဝါဒဥပိယမောယမွဲဝဲဟောကြားအပ်သောတယုဒ္ဓနိကေသတ္တာဝကသံယုပ္ပါဠိတော်အာလဝကသုတ္တန်၌ ဘုရားရှင်တော်များဟောကြားတော်မူသောသာသနာတော်မြတ်တို့ကိုအခြေခံတန်ဆန်ဟောကြားသောအကောင်းလေးချက်အမြတ်လေးပါတရားတော်သိနေပါတရားနဲ့အကောင်းလေးချက်အမြတ်လေးပါဒါကြောင့်တရားတော်ကိုဟောကြားမြင်လာကြပြီ တရားရဲ့ပိုင်းရှင်ဖြစ်တော်မူသောဘုရားရှင်ဘုရောမြတ်ကြီးရဲ့အကုံတော်တရားတော်မြတ်ရဲ့အကုံတော်သံဃာတော်မြတ်တို့ရဲ့အကုံတော်များအာယုကျုပ်ပြီးတော့ရှိခိုးဘုရောကိုယ်တော်လိုက်ကြရအောင်အလုံးဓမ္မရှင်တော်မြတ်တော်များခေတ္တကဏ္ဍအရင်သက်သက်လေးဒီတိုင်းကြောက်ဆုံးပြီးတော့လက်ဝေးလေးချင်းညံတော်လေးချင်း ကျောပတ်ဘုရားရှင်ရဲ့ဘုရားတရားသာရယနာမြတ်သုံးပါးရဲ့ဘုံတော်များကိုနာကြားခြင်းရောအာယုံပြုအပြည့်အဝအတူတူပဲပူဇော်ကြတာနဲ့ဘုရားလောကေသမောပန္နောခိတယသဗ္ဗာနိနာ ရောက်သောရှင်ရောက်သောအရိယာသံဃာတော်မြတ်နေတော်ဝရေကိုလည်းရှိခြင်းမောသံဃာတော်ရှင်မြတ်ပေါင်းတို့သည်
ရှင်တော်မြတ်ဗျာရဲ့အပေါ်မှာအာလောကမိလူမိကမြေမမှုမျိုးစုံနဲ့ကျူးလွန်နေတဲ့အချိန်ရှင်တော်မြတ်ဗျာရဲ့ရှင်မျက်နာတော်ကို
ဒါရေကိုယ်တိုင်သာဝန်
ကိုယ်တိုင်ဖွင့်လာတဲ့ရေပုံမှန်ကောင်းတော့မှရေမပိတ်တတ်လို့ပြိတ္တာရေကြီးတွေကုန်သွားတာဖြစ်တတ်ပါတယ်အာယုံရဲ့ခံစားခြင်းခံရတယ်ဒီအာယုံထဲမှာခါတဲ့စိတ်ကိုနှဲ့လိုက်ပြီဆိုရင်ဦးဇင်းတို့လေမိတာတွေပါလိမ့်မဖြစ်ဘူးလားဖြစ်ပါပါဘုရားထုတ်တဲ့တဲ့ကောင်မိဘူးလားမိပါပါဘုရားအေးမိတယ်ဆိုရင်ဘာကြောင့်မိတာများ အာယုံကတော့တရားရဲ့အမှုမှပျော်ပြူပြီးတော့အဲ့ဒီတဲမှာသာယာနေမျောသွားပြီဆိုရင်ပြိတ္တရဲ့မိတ္တပါတယ်မမေ့ဘူးလားမေ့ပါပါဘုရားမိတ္တလေးဒါကြောင့်တတိကောင်းရင်တဲ့ပုဂ္ဂိုလ်တွေတတိခံရင်တဲ့ပုဂ္ဂိုလ်တွေအာယုံတွေကိုများများစော့ပြရဘာလို့ပြရလဲမမေ့ဘူးဘုရားအေးတရားတရားကြတော့ပြိတ္တရဲ့အာယုံကတော့ဘုရားရဲ့ဆန္ဒခြင်းကိုခံရပြီဆိုရင် ဒီကွေနဲ့ချက်အိမ်ပေါ်မှာဝင်လာတာတော့မှတစ်ချက်ကတရားကွေတစ်ချက်ကဆိုင်ဆိုင်ဆန်းနိုင်ဆိုရင်ဒီကွေကိုအရင်ကိုင်းမလဲဘုန်းကြီးတွေကြည့်တယ်နံပါတ်ကြီးတဲ့ဘုန်းကြီးဆိုရင်အေးညကြနေတာတော့နံပါတ်ကြီးတိဝင်ဘယ်ဘုန်းကြီးမှမဆက်ဆက်နေလို့ပြည်တယ်အာယုံကတော်တော်များများကအဲ့ဒီဘက်မှာမပါဘူး ပါတယ်ပါပါသွားတဲ့အခါကျတော့တချို့တွေပြိတ္တိအသက်သိမ့်မကြီးခင်မှာပဲမိတ္တတဲ့အစိတ်ပိုင်းတွေပေါ်မလာဘူးပါပါပါဒါရောလို့တော်တို့တရားတော်မှာပေါင်းပြီးတော့ကောင်းနေဒီနေရာဒီအပိုင်းလေးရဲ့စကားတွေကပြန်ပြီးတော့အနှစ်ချုပ်တို့ကောက်ယူမယ်ဆိုရင်အာယုံကတော့ကံမောတရားတွေပေါ်မှာလိုက်သားပါများလာတဲ့အာလောကဗိတုမေ ကတ္တမရသောဗျာလက်တတော်ကလေးကမိဘတပါးသင်ပေးထားခဲ့ပေမဲ့အမေရှိချက်ကိုတော့သူသိလို့နေတဲ့အဖြစ်ရှိချက်ကိုတော့အာလုံးမိပြောင်းလို့သွားပါပြီဒီတော့အာလောကကအဲ့ဒါကိုစဉ်းစားတယ်ဟောဒီမိဘရှိချက်နဲ့မင်းလို့ခေါ်ရမပြန်ဖြေနိုင်တဲ့ဆိုရင်တော့ဒါသူ့ကိုလူတွေနဲ့တည်းကြံပါလေပြောတဲ့သက်ပင်မျိုးဘုရားရှင်ဆိုတာသိကြပြီ သူကလည်းသူသိတာသူမေးမယ်သူမေးတာဖြစ်နိုင်တော့သဗ္ဗညုဘုရားရှင်မေးတာမရှင်းတော့သူဘုရားကိုသတ်မှတ်ခြင်းမှာသတ်မှတ်အောင်ဟုတ်လားဒါကြောင့်အာလောကမိလို့မေးမိကြောင်းနေမိကိုရှင်းချက်တဲ့ကမိကိုနေမိချက်ကိုရှင်းညို့ကြည့်ရအောင်ကေသူတဝိတဝိသသစ္စတံကေသူသုသိဏောသုခမဝတ္တိကေသူကဝေတာသုတရ ကထာဇီဝေဇီဝိတမဟုတေတံဘောရမဂောရမဒေဝဥစ္စေနောမြတ်ဖျာကေသူတဝိတံဝိသသတေတံဟောရိလောကယေမရှိနေတဲ့လူတ္တဇမသတ္တဝါအာလုံးတို့အတွက်အကောင်းဆုံးအမြတ်ဆုံးဥစ္စာဆိုတာဘယ်လိုဥစ္စာမျိုးဖြစ်ပါသလဲဖျာ ဘောဂရမဘောဂရမတွေဝါဥစ္စေသောမြတ်ဖျာကိန်းသောသူသိန်သောသူခမဝတ္တိဟောရိနောတာယေမရှိနေတဲ့လူတ္တဇမသတ္တဝါအလုံးစုံအတွက်ဒီဘဝချမ်းသာတဲ့ဘဝတမလုံးချမ်းသာကိုရဖို့ရန်အတွက်အကောင်းဆုံးအမြတ်ဆုံးကျင့်စဉ်ဆိုတာဘယ်လိုကျင့်စဉ်မျိုးဖြစ်ပါသလဲမြတ်စွာဘုရား ဘောဂရမဘောဂရမတွေဝါဥစ္စေသောမြတ်ဖျာကိန်းသူဟဝေတာဒုတရံရတနာဟောရိလောကယေမရှိနေတဲ့ယသမျိုးစုံတွေမှာဖြင့်ဘေရယသာဒီအကောင်းဆုံးအမြတ်ဆုံးယသာဖြစ်ပါသလဲမြတ်စွာဘုရားဘောဂရမဘောဂရမတွေဝါဥစ္စေသောမြတ်ဖျာကထာဇီဝေဇီဝိတမဟုတေတံ ဟောရိလောကယေမသက်ရှင်ဝေရနေတဲ့လူနာပြမှာသတ္တဝါအလုံးတို့အတွက်ဘေလိုအသက်ရှင်ခြင်းမျိုးတည်းအကောင်းဆုံးအမြဲဆုံးအသက်ရှင်ခြင်းဖြစ်ပါသည်ဖျာဤသည်သောအလောကရဲ့ကိုသိတ္တဝိကျမ်းတရားကအနေနဲ့လူညာသာပြုလာတဲ့အာလောကဘိတုပင်ကြီးသည်ဘဂဝန္တဘုရားသောဘုရားသခင်ဖျာရှင်ကိုရောမြတ်ကြီးကို အဘောသီသီလိုရည်နဲ့ကောက်ပါမသွေးမိချောင်းပါလီတော့
Vedai aloga bilome bilaide bego banache bolavine. Thali go miyamalu dichamma me. How does it go? Hala. Aloga bilome bilaide nambade bego liga. Korama dweva urse no yapaya. Hoi loga ye masini re lunabya mata dawa alo lo adwa. Agaundo amyaso oza dora velo oza pibavare amyaswa paya. Nambade. Korama dweva urse no yapaya. Hoi loga ye masini re lunabya mata dawa alo lo adwa. Divava chanda nebava dhamalo chanda guya guya. Agaundo amyaso jinde zura velo jinde pibavare amyaswa paya. Number 2. Orama rewa ose no yapaya. Hoi loga ire masine yadarvine masine. Agaundo amyaso ayada sura velo ayada pibavare amyaswa paya. Number 3. Orama rewa ose no yapaya. Hoi loga ire masashe muyani re luna jama tatawa alo adwa. Agaundo amyaso adashinye zora belu adashinye chibadale nyaswa paya. Pena ye bego manache. Dije. Tazwe dobe da nare shemi mora. Ke dazwe aloga ye bego dache. Sino mya paya ye achi dache go dwe dwe bido na ja jinyo me soye. Aloga ye number 6 bego lego yojiya. สักการะไม่นอนมาจากที่บาบูเงินกำเงินเงินเช่นนั้นเฮ้เทลิโก้วิ่งมาไม่ได้จะนอนกลางกลางเงินเช่นนั้นฮะโอ้เรามาด้วยว่าโอ้เช่นนอนจะเปียห้อยนอนกันยังมาสิเนี่ยลุนยังมาแต่ดาวอาลุนดูอันด้วยกางนอนยังส่งองศาสุราเบลุองศาเจ็บบาดเลยยังตัวเปียจับไปนะอะไรเนี่ย อาเบลอุตตาบาลีเฮ้ยมาเช่นนี้เราไม่อยากเสียใจเลยบาบีแต่ที่เราเวทมนต์ดั้งเดิมเอาตัวที่โน้ยเรามีเจ้าหน้าบาร์เออาณาวกาบิลุเมอีดายมาทำให้โลกนี้โลกาจีเรนัยบุรีดานาลุนับยามาดั้งว่าอาลุนดูเย่เดชะ เมียสุนโอเวจาวสิเดอุตตาดิกาดัดดาสุเรเดียเวชบาบีอียามาลุกยัยเฮอาลาวะกาที่โลกายเนมาสิเดเรนดูนับยามาตัดดาวาอาลุนดูอัดวะอากาวโนเมียสุนโอตาสุราดัดดาเดียเวชบาบีอีเป็นไรอากาวโนเมียสุนโอตาสุราบาลเนี่ย ดัดดาเดียร์เร่เกิดสกุลนี้อเมียจีนัดตะลุเนี่ยบีดกันต้องมองกอลุที่เดียมันลัวบุนิเกงไงยัดที่เดียมันลัวบุอาลุนอดุลกันมาบ่าวดรอวังดีอัดวะที่บ่าวเยี่ยมาลุกเชี่ยกุยยาเดียเชนอากาศลมเยาะต้องอุตส่าห์สุราบุอเมียจีนัดเดียมันลัวบุเร่เทียชนะบาลุไม่ได้เนี่ย ดัดดาจำยอดีดัดดาคนนี้ดันเนี่ยเบี้ยเย่ดัดดาลูดันเนี่ยเบี้ยเราชามยาดีเนี่ยไม่รู้ยอดดัดดาคุยดัดดาคนนี้ดันเนี่ยเบี้ยเราดัดดาลูดันเนี่ยเบี้ยเราดัดดาดัดดาเป็นเบี้ยเบี้ยดัดดาเป็นเบี้ยเบี้ยบริสัยเอริสักลงนี้ดีลูดันเนี่ยอัดวะกาวโซอเมียโซอุตสาบะเบ้เก ถ้าเป็นดุลยานาเป็นสมองดวงนี้ดอกกี่ใบใส่กุ้งโอซาริยมยาสวามิชิโกะใช่ไหมครับสี่เดือนสี่เมื่อวันสี่เมื่อไหร่ที่ข้าชาติการีสี่เมื่อใบใส่บุรีมยามยาสวามิชิเมื่อไหร่ปารีบาลเป็นใบใส่มาสีห้อยนกไก่เอามาสีเนื้อลูนับยามาตัดดาว
आलू अड्वा ऐ पैसा इंगुई निरे मा अकाउंटो अम्यासो ओसा सोला शालो मया बाबू याय ना लूला वे खोजा ना बोला जिलो अन्ना मामा बाबे इधर लूला चिया अड्वा अकाउंटो अम्यासो ओसा भी आपसे बात ตัตตาเตยะเตยอตัตตาที่อกองทรงอเมญทรงองค์ตาพระฤาษีอกองทรงอเมญทรงองค์ตาเสียดาเนสรณโดปริตติเนตบอปองเนที่อตัตตาตัตตาที่สกะลงนี้ก็เปล่าอย่างพ่อนี้โดซ้อๆเปล่าอย่างพ่อนี้ตาเนเปล่าอย่างตัตตาลูตาเนเปล่าอย่างตัตตาแกปริตติเนที่สกะนี้ก็กระเสร็จญาณนี้มาเนี่ยนะปามณีเนี่ย ใจดีอยู่ไม่ยากอยู่บ่มาญาญาอยู่ดูเนี่ยปกติอยู่ด้วยดีส่วนเองอู้เป็นจุดๆแต่ก็มาอีกอย่างตอนนั้นอู้ในนั้นในนั้นเจ็บบ้างทีนี้ตัวสลีบ้าขึ้นมาเนาะสลีบ้าสลีญาก็ตัวอู้เนี่ยมาดีสมุติฤดูเนี่ยเนี่ยป้องพี่แล้วเจ็บบ้าล่ะสรุปญาญาอยู่ได้ปกติกูอะไรหลุดาตุ้ยจนโดไปได้ก็ไม่รู้ชิงว่าเฮ้ยสราญาก็ไม่ได้ มันสิลีบ้างสุดตาวนี่เห็นเราหมดทุกเรื่องจะบ้าหรือไม่เป็นเนี่ยครับฮัลโหลแกเป็นไรได้ยังเราเนี่ยส่วนใหญ่อะไรเราไม่ชิมว่าเราเป็นไรบ้ามันลูกกะดีกะเป็นลูกนี่เนี่ยปกติด้วยเนี่ยการยาเราเป็นไรกะเป็นลูกเกี้ยเนี่ยสราญาเนี่ยไม่ใช่จ้ะแต่ยังพูดได้ก็สิ่งเดียวที่มันเป็นเจ็บบุ๋มบ่เบี้ยวนะไม่มูนาเบี้ยวนะบ้าอะไรเราไม่ชิมแล้วบ้าฮู้ฮัลโหล เก็บไปได้ชิมว่าอะไรเดี๋ยวทำอะไรยามยามยืนดูดอกตาดารีเขาเลยดารุชิมว่าอย่างเนี้ยเนเน่เลยบ้ามันดูเลยปกติจ้าดอกตาดารีเนี่ยเลยดารุจะดีเนี่ยเลยดารุเจ้าจ้าอย่างเนี้ยที่ตาดารุสกุลนี้อ่ะคิดว่าอะไรคิดว่าเรื่องเก๋ตาดารุเก็บไปได้ยังเอริสกุลนี้กูมาเจ้าอยู่นะเอริเจ้าหนี้เนี่ยสกุลนี้กูพยายามไม่ได้ดอกพักเสียบ้าน อากาศร้อนเมียร้อนองศาเรียกแกเลเวงก็หาอากาศร้อนหอบเนี่ยนะไม่ยอมกันแล้วก็แล้วก็หัวกัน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 
ဒီကိုယ်တော်ရှင်မပုံပြီးတော့တာခဲ့မယ်သူစီကအကောင်းဆုံးအမျက်ဆုံးတရားပဲငါတို့ယူသွားမယ်လို့မလဲနိုင်ဘူးလားအကောင်းဆုံးအမျက်ဆုံးဘာကြောင့်ဖြစ်တာလဲဆက်ပြီးတော့နာကြည့်ထုတ်ပေတဲ့လက်သာဆိုတဲ့အဲ့ဒီသကလုံးလေးကိုမြန်မာလိုပြန်လိုက်တော့ပါတယ် ตัวไล่ดามาไล่ดามาคบๆปูนั้นน่ะตะดาโหมญามาเปลี่ยนไล้ดอตะดาส่วนตะดาโหมญามาเปลี่ยนไล้ดอบาเปลี่ยนเยอะมั้ยตะดาว่าพระอีพี่ย่อล่ะฮะปฏิมาลีบาพี่โนเปียงดอมูดาเลยจีเย็นโหบาบาพี่โนจีเย็นน่ะบาเลยเปียงโหบาละกูลงอ่ะบาเว้ย อ่าเว้ยฮั่นล่ะอ๋อตัตตาของเมียนมาเปลี่ยนได้ดอตัตตาต่อไล่นะเก๋ดีบะดีบะชะเปลี่ยนเป็นตัตตาของเมียนมาเปลี่ยนเห็นเปลี่ยนไปแล้วปุตตัตตาของเมียนมาเปลี่ยนตัตตาของเมียนมาเปลี่ยนเห็นเปลี่ยนไปแล้วอะไรยงจีดาเก๋ดีบะชะเปลี่ยนดีบะก็หลุดเรียนเปลี่ยนตัตตาของเมียนมาเปลี่ยนได้ดายงจีดาเก๋ดีบะก็ท้าวขันธ์ละสักกว่าฮะ ဟုတ်ပေးကန်းဆွန်ကျေလူရန်းနေလေဘုံမထောက်ခံဘူးလားဘုံမထောက်ခံဘူးလားလက်မခံသေးဘူးကဲအလုံးလုံးကဲဒီဘက်ကတခိုင်းနေထောက်ခံလားလက်ဆောင်ပါဗျာဟုတ်အမြဲဆုံးလေဟာဒီနေ့သုံးခုရပြီတတ်တာဆိုတာတရားလုံးပြန်နေလူနေပါတယ်ယုံကြည်တာလူနေပါတယ်ပေးကန်းဆွန်ကျေတာလည်းပါတယ်အမြဲဆုံးလည်းပါတယ်ဟာကဲဒီဘက်ကပြောဦးစင်း ပြောတန်တက်လိုက်ပြောတော့ဟုတ်လားဒီလောက်ကြီးများနေတော့ကိုယ်လည်းသင်တဲ့မှာပါအောင်ပါပဲဟုတ်လားဩတန်တာကိုမြန်မာပြန်လိုက်တာလည်းပဲမှားတာလည်းပဲကျုပ်လည်းမိုးလင်းလိုက်ပဲခင်ဗျာဟုတ်လား
ဟောဒုပရိသခင်းနေကျုပ်ကလည်းကြောင့်တရားတွေကိုလေတန်ဖိုးမမြင်ဘူးတန်ဖိုးကိုပြန်ပြန်နှိမ့်နေရတယ်ဘယ်လိုဖြစ်လို့လဲလူတွေကအထက်အထက်တက်တက်သွားတာအောက်တွေကပျောက်ပျောက်နေတယ်ဒီသရာဆိုတဲ့စကားလုံးကဗဇ္ဇမြတ်မာသာရေပန်းသားနဲ့အခုမြန်မာပြန်လိုက်တာ၄မျိုးလောက်ထွက်လာတယ်ကဲဘယ်လိုလဲမလူကမမလူကမမမီးတော့ပါဘူးကိုပေါ်နေစီကိုဝဲစားပါမယ် တတ်တာကိုမြန်မာပြန်ရင်ယုံကြည်မှုအဲ့ဒါကိုမြန်မာပြန်ရင်ယုံကြည်မှုဟောပြိတ္တိဆက်ပြောတတ်တာကိုမြန်မာပြန်ရင်ယုံကြည်မှုပါဗျာတတ်တလုံးပဲချိန်မိမိတတ်တာကိုမြန်မာပြန်ရင်ယုံကြည်မှုပါဗျာအင်္ဂလိပ်လိုပြန်ရင်တတ်တာကိုမြန်မာပြန်ရင်ယုံကြည်မှုအင်္ဂလိပ်လိုချက်ထည့်လိုက်ပါဘာဖြစ်လဲသွားတော့ပြောနေတာပဲ အင်းလေးတို့ပြန်ရအများကြီးပြောကြမှာဗီလီပြောပြောမယ်ဖေးလို့ပြောမယ်ပြောမယ်ဟုတ်လားတကျဆိုဗျာကြီးရတာဒါတွေတစ်ခုမှလက်မခံကွန်ဖီဒန့်ပြောမယ်ကြိုက်တာပြောပြိတ္တာကြီးဘာပဲပြောပြောအဲ့ရွတ်ချက်ဒုတ်တက်ကြီးပြောနေတယ်အချိန်တော်ကုန်လေးတယ်ဒီမြန်မာပြန်နဲ့ယုံကြည်မှုကိုအတက်လာတာတရားမှမပါဘူးဟုတ်လားအဲ့တော့ဒုပရိသတ်စင်စားတတ်တာကိုမြန်မာပြန်ရင်ယုံကြည်မှုပါဗျာယုံကြည်မှုဟုတ်ပြီနော်အား
ုတ်ပြန်နေဟဲ့လားတရားကိုမြန်မာပြန်ပြိတိုင်းဘယ်ဆရာတော်ဟောယုံကြည်ဖို့လိုပဲမြန်မာပြန်ပါပါရဲ့ဒီတော့တလုံးရမသောလားဒါဆိုရင်ယုံကြည်မှုဆိုတာဘာကိုယုံကြည်တာလဲလို့ထပ်နေမယ်ဘာကိုယုံကြည်တာလဲဆိုရင်ဒီဘက်ကနေဦးဒီဘက်ကနေတော့ဒီဒီကင်မရာရဲ့ဒီဘက်ကိုဟုတ်လားတရားကိုယုံကြည်မှုလို့အတဲ့မြန်မာပြန်ပြီးဘာကိုယုံကြည်တာလဲဆက်ထားလိုက်ဘုရားဖြည်းဖြည်းလေးပြောပါလေးစားမယူပါလို့ဘာမှမပြောဘူး။ဟောရထပ်ပြောကြပါမယ်ဒီဘက်ကတတိမရှိဘူးဘောကုံမယုံကြည်ဒီဘက်ကပြောရဏသုံးပါးကိုယုံကြည်တာကဲကံကံရဲ့အကျိုးယုံကြည်တာဒီဘက်ကဒရာကြီးတွေထောက်ခံတာကံကွာတော်လည်းမတော့ကူဇာလည်းမတော့ဘူးဇာလည်းမဆိုးဘူးဟုတ်လားကိုမသိရင်တော့လည်းမတော့ကူဇာလည်းမတော့ဘူးကိုသိမှတော့တာပါဟုတ်လားဇာလည်းမဆိုးဘူးကဲဒီဘက်ကအရှင်ဘုရားတော်ထောက်ခံတာကြောက်ပါလားထောက်ခံတယ်အဲထောက်ခံတယ်ဆိုတော့ပြီးဖို့လိုတယ်နော်သိကြပြီလားပြည်ရောအဲ့ဒါကိုထောက်ခံတယ်ဆိုရင်တတယုံကြည်မှုဘာကိုယုံကြည်တာလဲမင်းရဲ့ယန္တာသုံးပါးနဲ့ကံကံယူဟာမှန်တယ်အဲ့ဒါမှန်တော့ထောက်ခံတယ်ဟုတ်လားမမှန်တော့မလုပ်နဲ့ကိုယ်ကနာမည်ပြက်မယ်ဟဟဲ့အဲ့တော့တတ္တာကိုမြန်မာပြန်တော့ယုံကြည်မှုလို့ပြန်မယ်ဘာကိုယုံကြည်တာလဲလို့မင်းသိချမှတ်မယ်ဖရာကိုယုံကြည်တာတတ္တာတရားကိုယုံကြည်တာတတ္တာသံဃာကိုယုံကြည်တာတတ္တာငါပြုလုပ်နိုင်တဲ့ကုသိုလ်ကံဒီငါရဲ့ဒီဘဝနဲ့တော့ဘဝကောင်းကြဖို့ပြန်ပြီးတော့ပြီးမှလို့ယုံကြည်တာတတ္တာငါပြုလိုက်တဲ့အကုသိုလ်ကံဒီလည်းပဲငါရဲ့ဒီဘဝနဲ့ဘဝမှာမကောင်းကျိုးတွေငါပြန်ခံရမှလို့ယုံကြည်တာတတ္တာရှင်းပြီလားရှင်းပါပြီ။ဒီအနေကိုရိုးရိုးလေးပြောလိုက်တော့ယေနာမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်တာကိုဘာလို့ခေါ်တတ္တာပါပဲ။ဒီကျမ်းမှာအဲ့ဒါလွယ်လွယ်လေးနဲ့ခတ်နေတာဘုရားတရားသံဃာယန္တာမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်တာကိုတတ္တာလို့ခေါ်ပါလေ။တတ္တာကိုမြတ်မပြာရင်ပြိတ္တိုင်းယုံကြည်မှုလို့ပြန်မယ်။ဘာကိုယုံကြည်တာလဲမင်းရဲ့ဘုရားတရားသံဃာယန္တာမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်တာကိုတတ္တာလို့ခေါ်မယ်။ဟုတ်ပြီလား?မှန်ပါပြီ။ပြောတို့ပြိတ္တိုင်းကိုကသိချာတာမပြောတတ်တာပါ။အခုတို့တရားနာပြိတ္တိုင်းဒီအကုန်လုံးပေးလိုက်ဘုရားယုံကြည်သလားမင်းမပြောဘူးဘုရားတရားယုံကြည်ပါဘုရားတန်ခါယုံကြည်ပါဘုရားမိမိပြုတဲ့ကုသိုလ်ကံမိမိရဲ့ဒီဘဝနဲ့နောက်ဘဝမှာကောင်းကျိုးတွေပြန်ဆံရမယ်လို့မယုံကြည်ဘူးလားယုံကြည်ပါဘုရားမိမိပြုတဲ့အကုသိုလ်ကံမိမိဒီဘဝနဲ့နောက်ဘဝဘယ်နှမှာပုံနေနေအလဲကျရင်ပြန်ခံရမယ်လို့မယုံကြည်ဘူးလားယုံကြည်ပါဘုရားယုံကြည်မှုတော့ရှိပါလေဒီကံမပြောတတ်ဘူးဟုတ်တယ်မဟုတ်လားပြောအားလုံးတို့ဓမ္မဆွေတော်မျိုးတော်တွေသင်္သာဘုရားတရားသံဃာယနာမြတ်သုံးပါးနဲ့ကံကံရဲ့အကျုံပေါ်မှာယုံကြည်တာကိုတတ်တာလို့ဆိုရယ်ဆိုရင်အားလုံးတို့ပြိဿတိသိချာမလိမ့်လာရင်တော့တခြားတခြားဘာသာတွေရဲ့သဘာဝကိုလိမ့်လာလိုက်တာလည်းသိတယ်
တရားတရားဘာသာတွေမှာတော့သူတို့ဘုရားမရှိဘူးလားတရားမရှိဘူးလားတရားမရှိဘူးလားသံဃာမရှိဘူးလားရှိတယ်ပြီးတော့ဥပမာပေါ့ဗျာခရိယံဘာသာဆိုရင်သူတို့ရဲ့ကိုယ်ပိုင်ကဘုရားအရှင်နဲ့ယေရှုခရစ်တော်မရှိဘူးလားရှိပါဗျာတမန်ကျမ်းစာမရှိဘူးလားရှိပါဗျာသူတို့ရဲ့ဘာသာကြီးတွေဘုလိုကြီးတွေမရှိဘူးလားရှိပါဗျာသူတို့မယုံကြည်ဘူးလားမယုံကြည်ပါဗျာယုံကြည်တယ်တရားတရားဘာသာတွေမှာလည်းဘုရားတရားသံဃာဆိုတာရှိသလိုယုံကြည်မှုကိုသိရှိရတာပါပဲဘုရားဘာသာမှာလည်းဘုရားတရားသံဃာဆိုတာရှိသလိုအလုံးစုံယုံကြည်ကြတာပါပဲတရားဘာသာနဲ့မတူတဲ့ဘုရားဘာသာရဲ့ထူးခြားတဲ့ယုံကြည်မှုကနောက်ကကံနဲ့ဆိုင်ရတဲ့အကျိုးငါပြုနိုင်တဲ့ကုသိုလ်ကံဒီငါရဲ့ဒီဘဝနဲ့နောက်ဘဝကောင်းကျိုးတွေပြန်ပြီးတော့ဖန်ဆင်းပေးမှဖန်တီးပေးမှပုဂ္ဂိုလ်တစ်ပါးကပြီးမှမဟုတ်ဘူးနတ်တစ်ပါးကပြီးမှမဟုတ်ဘူးဘုရားတရားသံဃာကပြီးမှမဟုတ်ဘူးငါပြုတဲ့ကုသိုလ်ကံကပဲငါ့ကိုကောင်းကျိုးပေးမှယုံကြည်မှုလေးကပညာပါမတော်ဘူးလားဒီကုသိုလ်ကံကလည်းလောကောင်းကျိုးတွေပြန်ပြီးတော့ပေးသလိုပဲငါဒီအကုသိုလ်ကံတွေကိုလွန်ကျူးခဲ့မယ်ဆိုရင်ငါလွန်ကျူးလိုက်တဲ့အဲဒီအကုသိုလ်ကံတို့တွေကလည်းပဲငါရဲ့ဒီဘဝနဲ့နောက်ဘဝမှာသရေတရိစ္ဆာန်မြိတ်တာဆိုရကဲအပင်လေးပါးကိုလည်းငါကြားနိုင်လေကံရဲ့သုံးကျိုးကိုလည်းငါပြန်ပြီးတော့ခံရနိုင်မယ်ကောင်းကင်မှာနေနေသမုဒ္ဒရာအောက်မှာပဲနေနေခူရဲနိုင်တယ်မှာပုံနေနေငါမလွတ်နိုင်ဘူးလို့အကုသိုလ်ကံပြုရင်အကုသိုလ်ကံကိုငါခံစားရမယ်လို့ယုံကြည်တာဘုသူရရဲ့ဗုဒ္ဓဘာသာဘုသူရရဲ့ပဒါနဲ့ဘုရားဘာသာရဲ့သဒ္ဓါဒီတော့ဘုရားဘာသာမှာပြိဿယကိုယ့်ရဲ့ဒီဘဝချမ်းသာနဲ့ဘဝတမလွန်ချမ်းသာကိုပုဂ္ဂိုလ်တစ်ပါးနတ်တစ်ပါးဘုရားတဆုဘုန်းကြီးတစ်ပါးကပေးတယ်လို့ယုံကြည်မှုရှိသလားရှိပါဘူးဗျာတကယ်သဒ္ဓါမှန်ရင်ပြိဿယမရှိဘူးနော်ဟုတ်တယ်မဟုတ်လားဒါကြောင့်ဘုရားဘာသာရဲ့ယုံကြည်မှုဟာအဲ့ဒီတစ်ခုလေးကိုပဲသဘာဝချမ်းမကျစဉ်းစားကြည့်ဥပဒေရနာပိသတဲ့ခုပြည်တော်တို့မြန်မာနိုင်ငံတော်ထဲမှာဥပဒေနဲ့နေတယ်မြန်မာနိုင်ငံဥပဒေကနေကဘာတက်ကဘာသောရဲ့ဥပဒေကိုကြီးလိုက်အဖေကလူသက်မှုလွန်ကျူးတော့အဖေကြီးအသက်ကြီးပြီးထောင်ထဲသွားလို့မသိတော့ဘူးသားကနေပြီးတော့အဖေကိုသာကျုပ်ကိုဖမ်းမှလို့ဝန်ခံတော့ရတယ်မရပါဘူးသားလေးငယ်လေးရဲ့လွန်ကျူးလိုက်လို့အဖေကကျုပ်သားလေးငယ်ပါသေးတယ်ပညာသင်ပါပြောကျုပ်ပဲဝန်မမယ်လို့ဝန်ခံတော့ရတယ်မရပါဘူးကိုပြုတဲ့အကုသိုလ်ဒုစရိုက်အမှုသည်ဒီဘဝမှာတော့မသူပြန်ခံရဘူး။ဒီအဲ့ဒါပဲလောကဥပဒေမှာတော့မရနိုင်တဲ့အခွင့်အရေးကိုဖယားတစုကပေးတယ်ဆိုတာဖြစ်နိုင်မှာမဖြစ်နိုင်ပါဘူး။ဖြစ်နိုင်ပြင်တိုင်းဟုတ်လား။ဒါကြောင့်ပြောလိုတာကကျွန်တော်မြတ်စွာဘုရားရဲ့တရားလောကဓမ္မကိုဆန့်ကျင်တဲ့တရားလားလိုက်လျောညီတဲ့တရားဝိရိယကိုကြိုးစားပြီးတော့လုပ်ရင်လုပ်တော့ထက်တန်းရောက်တယ်လို့ဝိရိယမရှိရင်လည်းအောက်တန်းရောက်သွားမယ်အကုန်လုံးတရားတွေကိုသိချာလေးပြိဿယကံနဲ့ကံရဲ့အကျိုးလူသားတယောက်ရဲ့ဘဝလွန်မြောက်မှုဒီဘဝချမ်းသာမှုသည်ဘု து ကိုဘု து အားကိုးရမယ်မိမိကိုမိမိပါဒါပဲ I am the master of my faith ကိုယ့်ရဲ့အရှင်သခင်ဟာကိုယ်ပဲကိုယ့်ရဲ့လွန်မြောက်မှုကိုဖန်တီးပေးမှာကိုယ်ပဲတို့တော့ကျွတ်တော်ဘုရားကိုအဲ့ဒါကိုဘာဖြစ်လို့ကိုးကွယ်ဘုရားကလွတ်မြောက်မှုနန်းစင်နေပေးထားတယ်ဘုရားရဲ့တရားတွေဒီလွတ်မြောက်မှုနန်းချောင်းချပြတဲ့တရားတွေဖြစ်တယ်ဘုရားသားတော်သံဃာတော်ရှင်မြတ်တွေဒီဒီဥပဒေကိုဆွေးခဲ့တဲ့မြတ်စွာဘုရားရဲ့တရားတော်တွေကိုမပြောက်ပြအောင်လက်ရှင်းကမ်းပြီးတော့ပေပောင်ထိမ့်သိမ့်နေတဲ့ပညာရှင်တွေဖြစ်တယ်ဟုတ်တယ်မလားအဲ့တော့တရားရှင်ကိုယ်တော်မြတ်နဲ့တရားတော်သံဃာတော်မြတ်ကိုကိုးကွယ်လိုက်ရုံနဲ့တော့မိမိလိုချင်တဲ့ဒီဘဝချမ်းသာဘဝသမလွန်ချမ်းသာတွေအကုန်လုံးဝေတော့မှမရနိုင်ပါဘူးပြိတ္တရေကိုပြုတဲ့ကံကိုသာစံကိုပြုတဲ့ကံကိုသာခံလွတ်နိုင်ပါမလားဒီအဲ့ဒီအဖြစ်ယုံကြည်မှဘုရားဘာသာတော်ရဲ့သတ္တာကပြည့်စုံနေတဲ့ဘုရားတရားသံဃာဆိုပြီးတော့ရောချရုံနဲ့ရပါမလားအဲ့တော့သတ္တာကိုမြန်မာပြန်ရင်ဗာတယ်လေယုံကြည်ပါဗျာဘာကိုယုံကြည်ရမှလဲမင်းဘုရားတရားသံဃာရဏမြတ်သုံးပါးနဲ့ကံတိုင်းအကျိုးအပေါ်မှာယုံကြည်တာကိုသတ္တာလို့ခေါ်မယ်ကံတိုင်းအကျိုးကိုယုံကြည်တဲ့သရတရားပိုင်ရှင်တယောက်ဖြစ်သွားရင်ပ
ေဒာနီးရင်တော့မှကိုယ့်ရဲ့ဒါနကောင်းမှုကံနေသီလကောင်းမှုကံနေဘာဝနာကောင်းမှုကံနေပြန်အောင်မေးနိုင်ရင်ကြောက်ကြောက်ရွံ့ရွံ့သေးစရာလိုသေးလားနာမဒါနာကောင်းမှုတွေမြောင်များစွာသူ့ဘဝမှာပြုခဲ့ပြီးပြီးသီလလုံးလုံးအောင်သာတောင့်တခဲ့ပြီးတရားဘာဝနာတွေကပွားများခဲ့ပြီးငါရဲ့အဲ့ဒီဒါနာသီလဘာဝနာကောင်းမှုကံတွေကငါ့ကိုဒီဘဝလည်းကောင်းကျိုးတွေပေးလိုက်တယ်လို့ဒီဘဝကသိသွားရင်လည်းပဲလူချမ်းသာ၊နတ်ချမ်းသာ၊ဗြဟ္မာချမ်းသာ၊နိဗ္ဗာန်ချမ်းသာလာရမှာလို့ကိုယ်ကိုယ်ကို confidence ဖြစ်မသွားဘူးလားကျုံကြည်သွားလေသိတဲ့ဒါကြောင့်ဘုရားသာသနာပြုစွာဘုရားကြီးဥပတိနာတော့ဘလို့ဘာသာပြန်လဲဆိုရင် confidence based on knowledge ပညာပါတဲ့ကျုံကြည်မှုသည်ဘုရားဘာသာတို့ရဲ့တတ္တရှင်းပြီလားမှန်ပါပြီတော့ဘုရားဘာသာတို့ရဲ့တတ္တလေးတခြားဘာသာရဲ့တတ္တနဲ့တူသလားတူပါဘူး confidence based on knowledge ပညာပါတဲ့ကျုံကြည်မှုเจ้าอโจก็คันไคมามาเนี่ยละขันไหนเนี่ยจุญีหมู่โหบ่ไปครับถ้าส่วนไอ้ตัตตะนี้โหญัสวะพญาก็พาลุคงตินซ้าไล่โลกะมาญัสวะพญาขอดิโลกะเยมาชี้นี้เนี่ยดูราเตียวด้วยอกางซ้องอเมซ้องอุษาซ้วยเนี่ยดีตัตตะบาเป็นนัตตะวะพญามาตะวะตะจามินีด้วยอกางซ้องอเมซ้องอุษาซ้วยเนี่ยขอดิตัตตะบาเป็นโหခေါ်လိုက်တဲ့တရားတွေပိဋကတ်ဆုံးပုံမြောင်များစွာရှိပေမဲ့ဒုသာတရားတို့အကောင်းဆုံးအမြဲဆုံးဥစ္စာရွေးတုံလိုက်တော့ဒီသတ္တာတလုံးပဲဘုရားထုတ်ခဲ့တယ်။ဆိုတော့ဒီသတ္တာတလုံးကိုတလုံးလေးပဲဆိုလျှော့မတွက်နဲ့။သတ္တာဆိုတာယုံကြည်မှုပါကိုယုံကြည်တာနဲ့ဘုရားတရားသံဃာနဲ့တကွာကိုပြုလိုက်တဲ့ကုသိုလ်ကံအဲ့ဒီကုသိုလ်ကံရဲ့ဒီဘဝတောင်ဘဝပေးမဲ့ကောင်းကျိုးကိုပြုလိုက်တဲ့အကုသိုလ်ကံကိုရဲ့အဲ့ဒီအကုသိုလ်ကံကဒီဘဝတောင်ဘဝပြန်ပြီးမဲ့အကုသိုလ်ဆိုးကျိုးကိုယုံကြည်တာကိုသတ္ထာလို့ခေါ်တယ်။ဒါဆိုရင်အဲ့ဒီသတ္ထာလေးကဘာဖြစ်လို့အကောင်းဆုံးအမြတ်ဆုံးဥစ္စာဖြစ်ရတာလဲ။အဲ့ဒါကြတော့ပြည့်တယ်နောက်ထပ်ကမ္မတက္ကတာသမ္မာဒိဋ္ဌိအဖွင့်လေးကိုပြောလိုက်ရင်ကုသိုလ်ကံနဲ့အကုသိုလ်ကံနှမျိုးမရှိဘူးလားရှိပါရဲ့ကုသိုလ်ကံသည်အနာဝတ္တဒုက္ခဝိပါကလက္ခဏာပြုတဲ့လူလည်းအပြစ်ကင်းတယ်ရတဲ့လူလည်းအပြစ်ကင်းတယ်လက်မယောင်လုံးလည်းကောင်းကျိုးချမ်းသာကိုရတယ်အကုသိုလ်ကံသည်ပြုတဲ့လူလည်းအပြစ်မကင်းဘူးခံရတဲ့လူလည်းအပြစ်မကင်းဘူးနှစ်ယောက်လုံးလည်းဆိုးကျိုးဆင်းရဲကိုရတယ်မကောင်းကျိုးဆင်းရဲကိုရဒီတော့ကုသိုလ်ရဲ့တဘာဝကုသိုလ်မြန်မာပြန်ရင်ကုသိုလ်ဆိုတာကိုရောသူရောအပြစ်တင်းပြီးတော့ကောင်းကျိုးချမ်းသာရတာကိုဘာလို့ခေါ်လဲ။အကုသိုလ်ဆိုတာကိုရောသူရောအပြစ်မကင်းမင်းနဲ့မကောင်းကျိုးဆင်းရဲကိုရတာဘာခေါ်လဲ။အကုသိုလ်ပါပါ။ဒါဆိုဒုပိစ္ဆကုသိုလ်ကကောင်းတာအကုသိုလ်ကကောင်းတာ။ဒုပိစ္ဆကိုဘာဒီကိုစုမလဲလို့မင်းရင်ဒါဆိုဒီတိုင်းဘာဒီစုနေတယ်လဲလို့မင်းရင်ကုသိုလ်ရည်စုနေဟာတော်ကြတယ်ဟမ်ဒါကြောင့်ကုသိုလ်ကံနဲ့အကုသိုလ်ကံနှမျိုးရှိပဲရှင်ရတော်လည်းပဲကုသိုလ်ကံဒီသာလည်းငါတို့ရဲ့ကိုယ်ပိုင်ဥစ္စာလေးလို့နေတိုင်းနေတိုင်းတို့ဘွားအောင်ကြိုးစားရမယ်ကံအကုသိုလ်ကံလည်းငါတို့အမြဲတမ်းရှောင်ကျင်ရမယ်ကံရင်လို့ကုသိုလ်ကံကိုပဲအပြည့်အစုံယုံကြည်လိုက်တဲ့အဖြစ်ရောက်တဲ့အခါကျတော့ကမ္မတက္ကတာသမာဓိဖြင့်အကုသိုလ်ကံဤဒုနဲ့ဆိုင်လို့တက်လားမဆိုင်ဘူးလို့တက်မှာလားဘာကိုဆုရမလဲကုသိုလ်ကံဒါကြောင့်ကုသိုလ်ကံကိုကြတော့ကိုယ်ပိုင်ဥစ္စာလေးလို့ပဲဘာလေးလို့လဲကိုယ်ပိုင်ဥစ္စာလေးပါဗျာဒုနဲ့လည်းမှာဆွေးကြိုးလေးတွေမပါဘူးလားပါပါဗျာနေဘက်မှာပါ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 ဘယ်လောက်တန်းမပြောစိုးစိုးပြောတယ်ပဲတန်းရင်တက်လိုက်မပြောဟုတ်လားလေမေမှာပါမယ်၊နေရွက်မှာပါမယ်၊လက်မှာပါမယ်၊ပါရင်လေးတွေကပါပါစေ။ပြိတ္တေကိုယ့်ရဲ့အဲဒီစည်းဝါဥစ္စာယန္တာလေးတွေတိုးကျင်သလား၊ရော့ကျင်သလား။တိုးကျင်ပါပါဘုရား။၎င်းတကွေးပိုင်တဲ့ပုဂ္ဂိုလ်ကနှစ်ကွင်းသုံးဝင်းကနေတရောင်စစ်တိအောင်ဝှစ်ချင်မယ်။လက်စောတကွေးကနေနှစ်ကွင်းသုံးဝင်းလိုချင်မယ်။စိတ်ကအသေးစားကနေအကြီးစားတန်ဖိုးကြီးရအဖြစ်လိုချင်မယ်။ရော့တာကိုကြိုက်တဲ့လူပါဒါကြောင့်ကုသိုလ်ကံနဲ့အကုသိုလ်ကံနှမျိုးရှိတော်လည်းပဲကုသိုလ်ကံကိုသာလည်းကိုယ့်ရဲ့ကိုယ်ပိုင်ဥစ္စာလေးလိုပဲအမြဲတမ်းတိုးပွားအောင်ကြိုးစားနေရင်
အဲ့ဒီယုံကြည်ရကြတော့ကမ္မတက္ကတာတမာဒိဋ္ဌိကုတုကံကိုပဲအပြည့်ယုံကြည်သွားပြီမကောင်းဘူးလားမကောင်းပါဘူးခင်ဗျာတို့လည်းရောရောနဲ့ဒီကနေ့ရှိရပြည့်ကြပြည့်ကြပြဘုမတိပန်ပြည့်ကြသလိုက်ပြည့်ဟုံးနေပြီမောက်တဲ့ဒီမောက်နေတဲ့နန်းနေလူလန်ဖြစ်ပြီဆိုရင်ကဲအသက်မသေးဘူးကိုယ့်အကူမသေးဘူးမျောမျောလေးကျန်နေဆိုရင်ဘုရားတရားတန်ခါတွေမိပါရင်သတိရမှာမဟုတ်ပါဘူးကိုယ်လည်းဆွဲကြပါတယ်ဆိုရင်အခုလည်းမဆောင်ဘူးတို့ဒီနေဒါလေးတော့ပြန်ကြံဒုက္ခဒီကုန်ပြီဟဲ့လားနေဘတံခိုးထားတယ်လို့နေဘဆံမလို့တော့ဒါလေးတော့ပြန်ကြပါမယ်ပြီတနည်းလုံးဆုထားတာလေဟဲ့လားအဲ့တော့အဲ့ဒီလိုပဲတဲ့အရေးအကြောင်းပေါ်လာရင်ကိုယ့်ရဲ့တံခိုးထားတဲ့ယရဏလေးကိုချက်ချင်းသတိရလို့ပဲဘယ်ခါမှဆိုပြိဿရဲ့ကုသိုလ်ကံကိုပဲသတိရပြီးကုသိုလ်ကံကိုတိုးပွားအောင်ကြိုးစားနေအဲ့ဒါကမ္မသက္ကတာတမ္မာဒိဋ္ဌိဖြစ်ပြီအဲ့ဒီဥစ္စာလေးတို့ပေးတဲ့အကောင်းဆုံးဥပဒါလေးတစ်ခုအကောင်းဆုံးယန္တနာလေးတစ်ခုကိုပိုင်ဆိုင်ဝင်ရတာဥပမာပေါ်ပြခြင်းစေနကကောင်းကောင်းသိမ့်ထောင်ချီတန်နဲ့နဂတ်ကောင်းကောင်းတရားကိုပိုင်ထားရင်ကျန်တဲ့အိမ်လေးမြေလေးကားတွေတိုက်တွေလိုခြင်းအဲ့နဂတ်လေးရောင်းလိုက်တာနဲ့တော်တော်များများဝယ်လို့မရဘူးသီသီလေးဆိုရင်အရင်သွေးမိတန်ဖိုးပြည့်နေတယ်ဆိုလို့ရှိရင်သုံးပြိဿစုထားတာတန်ဖိုးမရှိဘူးလားအေးသဒ္ဒါဆိုတာအဲ့တိုင်းပဲအလုံးတို့ဓမ္မဆိုရောမျိုးတော်တွေရဲ့နှလုံးသားထဲမှာအဲ့ဒီသဒ္ဒါတရားလေးဖြင့်ခုနလိုမြန်မာဖြတ်ပြန်ပြောမယ်ယန္တာသုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်တဲ့စိတ်ချက်လေးဖြင့်ထားရင်ကိုယ့်ကိုယ်ကိုပြန်စဉ်းစားကြည့်ဟောဒီတရားဝေယောတို့ဓမ္မပေါင်းသူတော်ကောင်းနေလာပြီးတော့နာနေတာတယောက်ယောက်ကငေါလုံးမဟုတ်ပါဘူးတယောက်ယောက်ကခိုင်လို့မဟုတ်ပါဘူးကိုယ့်ရဲ့ယုံကြည်မှုသဒ္ဒါတရားလေးကခိုင်လို့လာတာပါမနမဘုရားတရားသံဃာယနာမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်တဲ့သရတရားရှိတဲ့အတွက်ကြောင့်တက္ကသိုလ်တော်နံဦးတို့နဲ့သဘောတည်တဲ့လူငယ်တွေကတော့ဓမ္မပူဇာသဘင်ကြီးကျင်းပါလို့နေတယ်ဘသူကခိုင်းတာလဲလို့မေးရင်ဘာကခိုင်းတာလဲဘုရားကခိုင်းတာအခုလာလာတဲ့ပုဂ္ဂိုလ်တွေကဘသူကခိုင်းတာလဲသဒ္ဒတရားခိုင်းတာတရားဝင်ပူဇော်ခိုင်းတာသဒ္ဒတရားကခိုင်းလိုက်တာတရားရင်နာနေတာသဒ္ဒတရားကခိုင်းလိုက်တာသီလသောက်တည်တာသဒ္ဒတရားကခိုင်းလိုက်တာအခုစောစောအောနေကိုစောနေတဲ့ဒါနဝတ္ထုတွေကိုယ့်အကိုဒီမှာဘုရားမှာကြာကြာနာနာသုံးလိုက်မယ်လို့စဉ်းစားလာတဲ့အခြေအနေငါးတော်မယ်ပိုင်မယ်တထောင်မယ်ပိုင်မယ်တထောင်မယ်ပိုင်မယ်ကိုသုံးမဲ့ခြေအနေခြေတာပြီးပြူလိုက်ပြီးဆိုတဲ့ကမယုံကြည်ရင်လှူပါမလားလှူလိုက်တာဟောဘာခိုင်းတာဩတရားနာတော်ဘယ်သူကခိုင်းတာဆရာရှင်မရွတ်တာဖတ်တာဘယ်သူခိုင်းတာကုသိုလ်မှန်သမျှရဲ့လမ်းကြောင်းအစပြီးတရားမရှိရင်ဖြစ်မလားတရားရှိတော့တရားတရားပိုင်ခြင်းဖြစ်သွားရင်ဟောဒီတရားတရားပိုင်ခြင်းဆက်တဲ့တရားတရားပိုင်ခြင်းများဖြစ်သွားပြီဆိုရင်ဒါနာလည်းပြုပြည့်တဲ့သီလလည်းသောက်ပြည့်တဲ့တရားလည်းနာပြည့်တဲ့တရားလည်းမဖြစ်ပါရဲ့အဲ့ဒီဒါနာသီလဘာဝနာကောင်းမှုကုသိုလ်တွေပြုနိုင်တဲ့အတွက်ကြောင့်ဒါနာသီလဘာဝနာပြုတဲ့ပုဂ္ဂိုလ်ရင်းပြန်ခံစားရမယ့်ကောင်းမျိုးကံဒီဘဝနဲ့ချမ်းသာနိုင်တဲ့ဘဝတမလို့ပါလေလူချမ်းသာနဲ့ချမ်းသာပြမချမ်းသာကနေနိဗ္ဗာန်ချမ်းသာအထိဟောဤသဒ္ဒါကပဲပို့ပါပါပဲသဒ္ဒါမရှိရင်အဲ့ဒါလေးရပါမှာမရပါဘူးခင်ဗျာဒါကြောင့်အကောင်းဆုံးအမြတ်ဆုံးသင်္ကောင်းကြောက်ကောင်းလေးတစ်ပွင့်ပိုင်ရင်ဒါလေးရောက်တာပြင်လောကီလူတွေလိုအပ်တဲ့သင်ရွှေငွေတိုက်တာကအကုန်လုံးရလိုက်သလိုပဲသူတော်ကောင်းတယောက်ရဲ့နှလုံးသားမှာဟောဤသဒ္ဒါတရားလေးပိုင်သွားပြီဆိုရင်ဒီသဒ္ဒါတရားပိုင်ခြင်းဟာကာယကံကောင်းတယ်ဝစီကံကောင်းတယ်မနောကံလည်းကောင်းတယ်ဒါနသီလဘာဝနာကောင်းမှုတွေသောင်းပြုခြင်းတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်လေးပဲဒါနသီလဘာဝနာရဲ့ကောင်းကျိုးဖြစ်တဲ့ဒီဘဝချမ်းသာဘဝတမလုံးချမ်းသာအင်းလူချမ်းသာနဲ့ချမ်းသာမြတ်မာချမ်းသာနိဗ္ဗာန်ချမ်းသာအကုန်လုံးကိုရသလိုပါပဲမရဘူးလားဒါကြောင့်ချမ်းသာအကုန်လုံးကိုထောဆောင်ပြီးတဲ့အတွက်ကြောင့်သူသားတယောက်တော့အကောင်းဆုံးအမြတ်ဆုံးဥစ္စာသည်ဖြစ်သွားပြီ။သာသာ။ဒါကြောင့်ကုသိုလ်ကံကောင်းကျိုးပေးတဲ့ချမ်းသာတဲ့အကုသိုလ်ကံမကောင်းကျိုးပေးတဲ့ဆင်းရဲတဲ့ဆိုရင်ဒုက္ခတွေ။အဲ့ဒီကုသိုလ်ကံအလုံးကိုပေါ်ဆောင်လိုက်တာသည်ဘာကပေါ်ဆောင်တာ။သာသာ။ဒါကပေါ်ဆောင်တာ။ဟုတ်လား။အဲ့တော့ဒုတိယနာပိဋကဒါဆိုရင်အကောင်းဆုံးအမြတ်ဆုံးဥစ္စာဆိုတော့သဘောပေါက်ပြီ။ဟုတ်ပါပြီ။
ပါဘူးဒါကျုပ်ကဒီမှာဟိုဘယ်လိုပြောမလဲကိုလမ်းကြောင်းနဲ့ကိုမလို့နားရှင်းအောင်ဒီလိုဟောနေရတယ်တော်တော်တော်မှစကလုံးတွေမထက်ဘူးလားစကလုံးထက်တာတော့ဒုပ္ပိတ္တတွေတော်တော်မမတ်ရဘူးလားပြီးတယ်ဟုတ်လားအဲ့ဒါလေးကျုပ်တို့ငွေချင်းနေဆုံးတဲ့အခါကျတော့ကျုပ်တို့ငွေချင်း၄ပါးဆိုတော့ငွေချင်း၄ပါးပြောတယ်ကိုယ်တော်ရဲ့သဒ္ဓါကြောင့်ဟောတာကိုလို့ဟာနားတော့ရှင်းတယ်စကလုံးတွေထက်တဲ့လူတွေအိမ်ငယ်ကိုဝင်နေခွန်ကြီးတပါဟောတဲ့နေလေးနဲ့ဟောလိုက်ပါဟာဘာလို့တဆောတဲ့ကိုယ်တော်စိတ်ရှိတဲ့ကိုယ်တော်ရှင်းသိတာမဟုတ်စိတ်ရှိတာမရှိတာတော့မရှိကိုတော်တော်ဉာဏ်နဲ့ရှင်းတယ်ဟာဘယ်လိုဟောပါတော့လည်းတော့ခတ်ဟောဟောမှရမှာအလုပ်ပေါင်းကွာညသက္ကနာကြီးခွဲပြီးငွေချင်း၄ပါဟုတ်လားတပြီးတော့ဟောပြမယ်နော်လေကိုကပလင်မော်ရောက်မှဟောရင်ဟောမှဟောရင်လုပ်ပါဦးသူကပြိတဲ့အဲ့လိုကြုံပြောတယ်ကုသဝါကောင်းကုသဝါနာဝသာသူကဝါလက္ခဏာဟာလာအပြစ်လည်းကင်းတယ်ကိုရောသူရောကောင်းကျိုးပေးတယ်အကုသဝါအပြစ်လည်းမကင်းဘူးသူရောကိုရောဆူကျိုးပေးတယ်မကောင်းကျိုးပေးတယ်ပေါ့ဟောနေပြန်ကဲဒါလေးကိုတို့ဒီဒီတိုင်းမလုံးနဲ့ခင်းမိပြီးဆိုင်ဆိုင်လို့ချလိုက်ကြရအောင်ဆိုတော့လုပ်တင်လိုက်ဟာလာသူလုပ်တဲ့အတိုင်းကအကုန်လုပ်ကြပြိတဲ့ကိုဖတ်ပြီးမှဟာလာအဲ့ကတော့ပြင်မွားနေတဲ့လက်ညှိုးထိုးလို့ခေါ်ရတယ်သူတော်တွေစဉ်းစားကြသူတော်တွေစဉ်းစားကြဟုတ်လားအဲ့လိုမျိုးလက်ညှိုးတွေထိုးလို့ပြီးတော့၄កောက်တော့ပြီးတော့လူရဲ့ဘာလို့အမှန်တော့လဲကုသူကကုန်ကျပေးအကုသူကကုန်ကျပေးဒါတွေကိုလွတ်ကြပါလေဒါတွေကိုပြောကြပါလေကြောက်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 အမလေးလုတ်ကြတာလေကျွန်တော်တွေသဘောကျလိုက်တာဟုတ်လားအဲ့ဒါကျုပ်တကယ်ကျစိတ်ထိုးတယ်ဆိုတော့အခုဟောတာဘုံဘုံနဲ့အဲ့ကိုတော့တပြီးတော့ခင်းနေထူးကျင်တာခမင်းမပြောခင်းနေထူးကျင်တာဘာလို့အဲ့လိုကြီးဟောလဲဘုံဘုံကကိုတော်တော့တပြီးတော့လောက်ကြတာစိတ်မပိုင်ဘူးသူကအားပိုင်တာဟဲ့လားသူကတော့အတော့နေပါနဲ့လုံသေးတာဟဲ့လားအဲ့တော့နောက်တော့ဦးလက်စင်ကဟိတော့မင်းမဟုတ်ဘူးဟာသူပြောတာတော့အကုန်လုံးတော့အမှန်ကြီးပဲဒါပေမဲ့တော့ဦးလက်ခင်းမိမိဟောလိုက်တော့တချင်းလို့ဖြစ်သွားတယ်ဟာကိုတော်အဲ့လိုကြီးကနားထောင်တာတမျိုးကြီးပဲအဲ့ဒီတော့အမှန်ပဲပါလို့သူတော်လေးစဉ်းစားကြသူတော်ကောင်းတွေစဉ်းစားကြဒါစဉ်းစားခိုင်းတာပြီးတော့မှဆိုကုသိုလ်ကကောင်းကျိုးပေးတယ်အကုသိုလ်ကမကောင်းကျိုးပေးဒါပါဠိတော်နဲ့အဟုတ်နေတယ်ဒီကုသိုလ်ဟုတ်တယ်နော်လေသူလည်းအဲ့ဒါဆက်တာအဲ့တော့ဘာလို့လုံးရပါလဲဘာလို့ပြောကြမလဲကာယကံဝစီကံကိုမေးတာလေတော့အဲ့တော့နောက်ဆုံးကျမှဘာသူကပြောသွားတာလည်းတော့သွားတာမဟုတ်ဘူးအဲ့ကျမှဦးစက်ပြောကြမှာစင်ရူပါနဲ့ဘာလို့သူလိုင်းနဲ့သူပဲဟောရင်ဟောပါစေလို့ပြောတော့မှသူကအဲ့ကျမှဘာတရားဒီဟုတ်လို့ဆိုတယ်ကုသိုလ်သူဟောတာကလေးတွေတမ်းမမိနဲ့အဲ့လိုဟာကျန်နေဘုန်းကြီးခေါ်တဲ့ညာကကလေးတွေကဘာသာမှမကြောက်တရားဝဲပြန်နေတယ်။အခုလေအဲ့ဒီနေအဲ့ဒီကိုယ်တော်လည်းဟောပြီးတော့ကိုယ်တော်ကြီးနဲ့ရှင်းသောထွက်လာတဲ့ကလေးတွေကသူတော်ကြီးစဉ်းစားကြတာသူတော်ကြီးစဉ်းစားကြတာပေါ်တက်လာတာကိုတော်ကကောင်းကျိုးပေးတယ်အခုတော့ကောင်းကျိုးပေးတယ်ဟုတ်လားအဲ့ဒီပေါ်ပါတော့ကလေးတွေတည်းဆွဲတော့တာမိရတယ်သလုံးပြီးရောဟုတ်လားအဲ့တော့တကယ်တမ်းကျတော့လည်းပြိတိုင်းမမှန်တော့မမှန်ဘူးလားမနဲ့ဒါဒီကတော်လည်းဒီလိုကိုယ်တော်လေးလည်းရှင်းအောင်မကောင်းဘူးဟုတ်လားဒါမှလည်းကလေးတွေညံ့ပတ်မိဟုတ်လားသူအနစ်ကြောက်လိုက်ပြိဿရေကောင်းကျိုးဆွန်ကျိုးဆိုတာကိုဘယ်သူကဖန်တီးတာကိုကျူးတဲ့အဲ့ဒီကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့ကံကပဲပြန်မပေးဘူးလားဒီဒါကြောင့်အာလောနောဒုရဓမ္မပေါင်းတော်မူအကောင်းဆုံးအမျက်ဆုံးဖြစ်တဲ့ဟောဒီဥစ္စာတရားတရားလေးသာပိုင်လိုက်တဲ့ဆိုရင်တရားဝဲကြီးတွေလည်းမြန်မာနိုင်ငံမှာနေရာတိုင်းမှာခေတ္တနေတာတရားကခိုက်နေတာပါပဲတရားနာတဲ့ပုဂ္ဂိုလ်တွေတနိုင်ငံလုံးမှာအုံချင်းချင်းနဲ့နာနေတာနဲ့တရားကခိုက်နေတာပါပဲအေးအလူဝဲတွေမြောင်ရွာသွားကျင်ပါနေတာနဲ့တရားကခိုက်နေတာပါပဲဒါကြောင့်အကောင်းဆုံးအမျက်ဆုံးဘာကြောင့်သတ်မှတ်တယ်ဆိုတာရှင်းပြီလားသရာတရားများမရှိဘူးဆိုရင်ပြိဿရင်လှူဖြစ်သလားစားဖြစ်သလားဟုတ်ပါဘူးဗျာဒါကြောင့်အကောင်းဆုံးအမြတ်ဆုံးဟောဒီသဒ္ဒါလေးတို့ဒုပ္ပိဿပိုင်ဖို့မလိုဘူးလားဟုတ်ပါဘူးဗျာဒုရင်အခုဒုပ္ပိဿပိုင်ပြီလားဟုတ်ပါဘူးဗျာသိကြပြီနော်ဟဲ့ဒါဆိုရင်ဘုရားတရားသံဃာရဏမြတ်သုံးပါးရဲ့ကံကံရဲ့အကျိုးပေါ်မှာယုံကြည်တဲ့သဒ္ဒါဒုတရားသာပြိဿလေးပိုင်ပြီဆိုတာကိုတော့မကန့်ကွက်ရပါဘူးပိုင်ရမှာပါမပိုင်ဘူးလားပိုင်ပါတယ်ဗျာဒါဆိုရင်ကြိုက်ဒီရောရင်မောရောက်နေတဲ့ဒီပြိဿတွေနဲ့ပိုင်ကြသလိုတခြားတခြားကမ္ဘာတစ်ခွင်မှာရှိတဲ့ဗုဒ္ဓဘာသာတွေရောတကယ်သိကြသောပြိဿတွေတွေ့ကြည့်ရင်ပိုင်တာများမလားမပိုင်တာများမလားပိုင်ပါတယ်ဗျာတရားများတော့ပိုင်ကြတဲ့ပုဂ္ဂိုလ်တွေကြီးပါပဲတို့တော့ပြိဿတွေဘာကွာသွားလဲဆိုရင်ပိုင်ယုံနဲ့မပြီးဘူးတဲ့ခိုင်ဖို့ရောမလိုဘူးလားပိုင်ပါတယ်ဗျာ
ဟုတ်ဒီဒီပကြိုင်ကြီးတော့ဘုရားကိုရောက်နေတဲ့လူတွေပဲပြိဿယင်တရားဝဲလာတဲ့လူကလာတယ်လို့ဟိုမှာဘီယာတော့ပတ်နေတဲ့ပုဂ္ဂိုလ်မရှိနိုင်ဘူးလားရှိပါဘူးဗျာဟောဒီတရားဝဲလာတဲ့လူကလာတယ်ဟိုမှာဟိုမှာစားတော့ဆိုင်မှာတရားမှာအပြောနေနဲ့နေတဲ့လူကမရှိဘူးလားရှိပါဘူးဗျာအပြစ်ပြောတာပုံတော့ပြိဿယင်ဘာကွာသွားတာလဲအဲ့ဒီလူတွေကသွားမိသူကသူတော့တောင်းနေတယ်မိမာလည်းဘုရားမှာလည်းဘုရားမှာဆိုတော့ဒီနာသုံးပါးနဲ့ကံကံရဲ့အကျိုးယုံကြည်လားလို့မင်းရင်ဘာပြန်ပြောမလဲယုံကြည်ကြမယ်သူရတရားတော့မပိုင်ဘူးလားပိုင်တယ်သို့တော်ပြိဿယပိုင်ပေမဲ့ခိုင်တဲ့ပုဂ္ဂိုလ်နဲ့ညိုင်တဲ့ပုဂ္ဂိုလ်ခွာသွားတဲ့အခါအလုတ်ကခွာမသွားဘူးလားတိန်ထဲမှာရှိနေတဲ့ညီကောင်မောင်နှမရင်းနောက်မှာတရားပိုင်ပြီးတော့ခိုင်တဲ့ပုဂ္ဂိုလ်ကတရားနာဖို့ကြိုးစားနေပေမဲ့တရားပိုင်ပေမဲ့မခိုင်တဲ့ပုဂ္ဂိုလ်ကသက်သာကြည့်ဖို့ရန်ဆိုပြဿနာရှာတတ်ပါလေပိုင်တာနဲ့ခိုင်တာမကွာဘူးလားကွာပါဗျာဟာပြိဿယတရားမျိုးချိန်မျိုးဆိုဘုရားတော်ဘုရားတော်ကတရားမှာတရားသက္ကံတရားမဟုတ်ဒီနေ့တရားသက္ကံမနိုင်မဲနဲ့ကိုလက်ခံလိုက်တာလူ300လူ300ဘာဖြစ်လို့လက်ခံလဲဆိုရင်သောသောပိုင်းနာမည်ယောဂီတက္ကမကြီးတွေက40လောက်နာပြီးတော့နောက်ထပ်နာတာကလေးလေးကြီးပဲစေတမ်းပြည်သားတွေပါတယ်ဒုတိယနေ့နဲ့တတိယနေ့ကဟာကျွတ်တော့လေဒီကလေးလေးတွေဒီစိတ်သက်ရှိတာပဲဝမ်းသာနေရအာမပဲပြောတော့ကလေးတွေဒီတရားနာခြင်းနဲ့ဒီတရားထိုင်ခြင်းနဲ့ဆိုရင်တော့တော်တော်နေပြီဆိုပြီးတော့အာနိုင်အာနိုင်ဥသာပိပိလက်ခံလိုက်တာဒီနေ့ကလူကြီးတစ်ဝက်လူလက်တစ်ဝက်လူငယ်တစ်ဝက်လောက်ဖြစ်သွားဟုတ်လားအဲ့တော့သုံးပိုင်းတော့ပိုင်းသွားတဲ့အခါဩဒီကလေးလေးတော်လိုက်တာဒီလောက်ပျော်စရာလေးပေါ်နေတဲ့ဇံကာလမှာသူကသူတရားသေးချာတိုင်းတိုင်းမတိုင်းတိုင်းဥပုသ္တိလာလေးတော့မရဘူးလားမရပါဘူးဗျာကဲပြိဿယတရားနာတဲ့ကုသိုလ်လေးတော့မရဘူးလားမရပါဘူးဗျာဒီကုသိုလ်လေးယူခြင်းနဲ့သူတို့တရားလေးခိုင်တာကိုပဲကျွတ်တော့ချင်းမွမ်းမမကောင်းဘူးလားမှန်ပါဗျာအဲ့ဒါအရင်တော့ဆိုဒီလောက်ချင်းမွမ်းနေမှာမဟုတ်ဘူးဒီနေ့ဇံမှာဥစဉ်သိရတာအိုတရားလဲပေါက်လာတော့ဩငါဒီနေ့ကားဝယ်မယ်ပေါ့ပထမတော့ဒါအပန်းလဲဝန်ခံတာပါကားကောင်းကောင်းတတိတော့ဝယ်လိုက်တော့မင်းတို့သွားတာလဲနေရာဆုံးနေပြီဆိုပြီးတော့စဉ်းစားရင်းနဲ့ဒီနေ့ဝါလဲမြန်မာနိုင်ငံမဆိုးဖြစ်ရင်ဒီကားကြီးမလုပ်ပါနဲ့လူတွေကြိုးပြတဲ့လုပ်ငန်းတစ်ခုတော့ငါကောင်းတယ်ဘောတော့မယ်ဆိုပြီးတော့ချက်ချင်းဆုံးပြလိုက်တာရှိတဲ့ဝတ္ထုတွေကငါမြေဝဲမယ်မြေကျဲကျဲရရင်တော့အုပ်ရဲ့ချောင်းချောင်းလေးနဲ့မြေလေးရရင်တော့လူတွေကိုတတက်တက်နဲ့လူနာတစ်ထောင်လောက်ကိုစောင့်ရှောက်နေတဲ့မျက်စိခွဲစိတ်အလူကလုတ်တော့မယ်ဆိုပြီးတော့ကျုပ်ကလည်းတကြံသေးလေးပဲရန်ကုန်ကြရတာအခု22ရက်ကစပြီးတော့ပြီးရော22ရက်ကလည်းပြေဘက်ထွက်ဟိုမနေ့ကပြန်ရောက်ဒီနေ့တတိယထွက်တရက်မှရန်ကုန်မကပ်ရအောင်အဲ့တော့ရန်ကုန်ကပ်တဲ့ရက်လေးတော့ငါတော့ပြေးကြမယ်ဆိုပြီးသူများတွေတကြံပျော်မြူးနေတဲ့အချိန်ကျုပ်ကကျောင်းမှာယောဂီတွေကိုအလိုပေးတရားလဲဟောပြီးတော့နောက်နေ့ကစပြီးတော့ဆွန့်ကြိုက်နေကျုံတဲ့နေရာမှာဆွန့်စားပြီးတော့ညချထွက်တာဟိုမြေခွက်သွားကြည့်ဒီမြေခွက်သွားကြည့်ထွက်လာတဲ့ဗျံလွဲဆိုပြိဿယခါမြင်တဲ့လူတွေတော်သေးတဲ့ပံပိတ်တာမပိတ်တယ်မိသမကိုရင်ကျတော့ဗျံလဲနေတယ်လို့ထင်တာဆိုတော့မဆိုဗျံမမြင်ဘူးတာလဲနှစ်ပေါင်းတော်တော်ကြာနေဒီနေ့တော့တော်တော်တွေ့နေတယ်။အော်အဲ့မှာမှတွေ့လိုက်တော့မှလူငယ်ကောင်းလေးတွေကောင်းမလေးတွေတွေ့လိုက်တော့မှကိုเจ้าမှရှိတဲ့ယောဂီလေးတွေကိုကြောက်ဦးစင်းနဲ့နှမ်းပါတယ်ဟုတ်တယ်ခေကလေးတွေတော့စကားများရင်တာမင်းတို့စကားသိမှများဖို့ပြောတရားထိုင်တိုင်းမထိုင်နဲ့ကလေးတို့သိညောင်မလုပ်နဲ့လို့ဘာဖြစ်လို့လဲဆိုတော့ဒီမှာအဲ့ကလေးတွေကချီးမွမ်းကြဖြစ်နေပြီလို့လမ်းပေါ်မှာတွေ့တဲ့ကလေးတွေပုံစံမျိုးစုံကတော့တွေ့နေရတာကားပေါ်မှာလူသက်မြောက်ပိုင်းခေါင်းက12မျိုးအသိတစ်မျိုးအပြာတစ်မျိုးအလီတစ်မျိုးကြောင်ကြားတစ်မျိုးဟုတ်လားဟာပြိဿယဘောင်းမီအင်းကြီးရလဲကြီးလိုက်မဲ့ဆိုရင်အာကိုထိပ်ကြောင်လို့မချက်ပေါ်လို့အကုန်လုံးဟုတ်လားအတူတွေအရှိအကွဲပေါ်တော့ပြင်းအောင်ပြင်းနေဟုတ်လားကြီးပြီးတော့ဩဒီကလေးတွေနဲ့ပြင်ငါယောဂီကလေးတွေကသဒ္ဓါတော်ခိုင်လို့လာတာပဲဆိုပြီးကိုကလေးတွေကိုလက်ခံပြီးတော့တရားလေးဟောပြီးတာပြောလိုက်တာဟုတ်လားအဲ့ဒါပြိဿယဒုဒုသန်းသန်းနေတဲ့သူတော်တွေ့ရတယ်ကျုပ်ကလည်းကားအနက်ကြီးနဲ့သွားတဲ့အခါကျတော့ကြောင်းကားမဟုတ်တဲ့အခါကျတော့ဘုန်းကြီးတို့ထဲမမြင်ရဘူးဆိုတော့မမြင်ရတော့ရေပတ်တဲ့ကောင်တွေကဒါလာပြီးတော့ရှင်လေအဲ့ကောက်ကွေးနေအောင်ကားတဲ့ကောင်တွေသမင်း၄-၅မျိုးလောက်ဆိုးတယ်ဒီမှာချုံဆောင်တစ်မျိုးဒီဘက်တစ်မျိုးဟုတ်လားတကယ်လေးကားမျိုးတော့ဆိုရတဲ့ကောင်လေသူတို့တချင်းဆိုရင်သူကမသိဘူးအလုံးတကြံဖတ်ထားလိုက်ဟုတ်လားသူဘာပြောနေလဲသူတို့ကလေးကူကလေရန်ကုန်တက်ပြီးတော့ခေါ်လာကြည့်ရဲ့ရှင်ပတ်ခံထွက်တာဟုတ်လားအဲ့တော့သူတို့ကအောင်ပြေးတယ်ပြီးတော့မှသူတို့ကအောင်ပြေးပြီးတော့သူကလက်ညှိုးထိုးတော့ပြီးအလုံးတကြံဖတ်ထားလိုက်အလုံးတကြံနဲ့သူစီးနေရတာမသိဘူးဘယ်ကြီးလို့ဒီကောင်သူစီးနေရတာမသိဘူးမဟုတ်ပြန်အဲ့ဒါဖြစ်ထားတဲ့တချင်းဆိုးနေဟာဖြစ်ထားတဲ့တချင်းကဘာကြီးတဲ့ကြာလို့ဆိုနောက်တော့မှသူကတပီးတော့မနက်ဖန်မြေချာထွက်မှာဘုမို့ဖွင့်ပြမယ်ဆိုတော့ဟိုဆိုင်ဆိုင်ကလည်းဖြစ်သားတဲ့သချင်းကိုဆူဆူပြီးတော့ကွာတာဟိုကွာကြပြန်အောင်
အဲ့လိုကလေးတွေမြင်တော့မှငါကလေးတွေကတော်တော်သရားခိုင်တာပဲကဲသဒ္ဓါပရိသတ်ကြီးခိုင်တာရင်တူရင်နဲ့ခိုင်တာကွာသွားတော့အလုပ်တွေကွာမသွားဘူးလားကွာပါဗျာအခုကိုဘုရားဘုရားပဲကိုစုံလန်းကြည့်ဒီတဲမှာတကယ်လာနာတဲ့လူတွေရှိလို့အိတ်ကြံနေတဲ့လူကမရှိဘူးလားရှိပါသေးတယ်။ဘယ်လိုကောင်းလို့အဲ့ဘုန်းကြီးကိုခွေနှောင်းအောင်ရအောင်ပဲသုံးဦးစားလာအိတ်ကြံဖို့သူကြံနေတဲ့ပါဟုတ်လား။ဒါကြောင့်တရားပိုင်ရုံနဲ့မရဘူးပြိဿကြီးခိုင်ဖို့မလိုဘူးလား။ရှိပါသေးတယ်။ဟုတ်လား။တရားတရားပိုင်နာကတော့သိချာမပြောတတ်ရင်သာရှိမယ်။ဘုရားရှင်ရဲ့သာသနာ့မှာရောက်လာတဲ့ဗုဒ္ဓဘာသာအမိခံတဲ့ပုဂ္ဂိုလ်တော်များများသည်တရားတရားကတော့ပိုင်ရပါလေ။မပိုင်ဘူးလား။တို့တော့ခိုင်တဲ့ပုံစံတွေမໃຫင်တဲ့ပုံစံတွေကကောင်းတာတွေအများများပြုကြသလိုမခိုင်တဲ့ပုံစံတွေໃຫင်တဲ့ပုံစံတွေကမကောင်းတာတွေပေါ်မှာပြန်ပြီးတော့ပျော်ပါတတ်ပါလေ။ဒါရောပန်ယုံနဲ့ရပါမလား။မရပါဘူး။ခိုင်ဖို့ရောမလိုဘူးလား။မလိုပါဘူး။ဥပမာများဖြင့်ဘုရားပေါ်မှာဒုပရိသတ်သဒ္ဓါခိုင်လားလို့မင်းမပြောဘူး။မရပါဘူး။ဒါဘုရားနဲ့ရံဖြစ်ပြီးလည်းလို့ပါလား။မရပါဘူး။သိကြလား။သိကြပါဘူး။ဖះကောင်းလို့ခင်ဗျားတို့ကောင်းတယ်ဖះကောင်းပါဘုရားဟောတော့ခင်ဗျားတို့မကောင်းဘူးဖះနဲ့ရံဖြစ်ဘူးလေလူပါမှန်ပါဘူးမှန်ပါဘူးအိမ်မှာရောဖះမရှိဘူးလားရှိပါတယ်ကျက်ပြိုးကြွားတော့ကျက်ပြိုးစီတီမရှိဘူးလားရှိပါတယ်ဘုရားဖះရှိမှာဘာစုတွေတောင်းဟမ်တခါတည်းခေါင်းလုံးလေးတစ်လုံးလူဟုတ်လားလူပြီးပြီဆိုရင်အဲ့ဒါတိုင်းတော့နေရတယ်ခုမှလည်းလည်းဆိုရင်လည်းဆိုပြီးရမယ်ရှင်ဘုရားတပည့်တော်တို့1369ခုနှစ်တနည်းလုံးကတော့အချိန်မကောင်းပါဘူးဖေဟာ90ပြည့်နှစ်လေးတော့နည်းနည်းလေးပေါ့အောင်မသာပါဖေဟာဝါဒနာပါတဲ့လူကလည်းပေါ့ဖို့ဆူတောင်းလိုက်တယ်ဖေဟာစိတ်ဆိုးပြီးတော့ဒီကနေတော်ရထိုးပြီးငါလာပြည့်ဘူးမကတ်နဲ့လို့ဖေဟာငေါ့တာမငေါ့ရင်ခင်ဗျားတို့လည်းညံမဖြစ်ဘူးတဲ့တယ်မို့လားဟမ်တဲ့ဘာပဲသွားသွားအပူကက်ကဘုရားသိဆိုးလားသိုးပါဘူးဟမ်ပြိဿကြီးဘုရားနဲ့ယံဖြစ်တဲ့လူဘယ်သူမှမရှိကဲတရားနဲ့ရောခင်ဗျားတို့ယံဖြစ်စရာတော့မလိုပါဘူးခုနာချင်းနာလိုက်တယ်မနာချင်းငိုက်လိုက်တယ်ဘာဖြစ်လဲအမှန်ဖြစ်ဘူးဟုတ်လားငိုက်မပြန်လဲဘုန်းကြီးပွားပွားနဲ့တန်းပြန်တယ်ဘာပြောလဲဘာဖြစ်ဘူးဟုတ်လားတရားနဲ့လည်းယံဖြစ်စရာဘာမှကြောင်းမရှိဘူးဟုတ်လားပရိသတ်ကြီးသိအောင်တစ်မျိုးငိုက်မယ်မသိအောင်တစ်မျိုးငိုက်မယ်တရားကငိုက်တယ်လို့မနာနဲ့လို့ပြောသလားမပြောပါဘူးငိုက်တယ်လို့နားတယ်ငါတရားမဝင်ဘူးလို့တရားသိဆိုးလားမပြောပါဘူးငိုက်တယ်လို့မပါသေးဘူးမို့လားမပါပါဘူးပိုင်လဲလက်ကိုလိုက်ပါဦးဟဲ့ပလင်ပေါ်ဖုန်းကြီးကြည့်တယ်ဘလုံးများမလိုက်သေးဘူးဟဲ့ဟလားအဲ့ဒါပြုပြည့်ကြည့်သွားမှာလားအဲ့ဒါပရိသတ်ကြီးတရားနဲ့လည်းယံမဖြစ်ဘူးပါဘူးသရာတရားတွေမခံဘူးလားခံပါဗျာတန်ခါနဲ့နော်တန်ခါနဲ့ဟုတ်ဟမ်တေယုတ်တရားကြီးမင်းတို့သိချလားဟမ်သိချလားတန်ခါနဲ့ရံဖြစ်ဘူးနော်ဟိုးကျိုးလေအင်တာနက်ရှင်နယ်လို့သာဓုကလည်းမပါဘူးဟာလားပိဿရဲ့စဉ်းစားဖယားနဲ့ရံမဖြစ်ပါဘူးခိုင်လိုက်တဲ့သရာတရားနဲ့ရံမဖြစ်ပါဘူးခိုင်လိုက်တဲ့သရာတန်ခါနဲ့ကြတော့တန်ခါတော်တော်များများသည်ပုထုဇဉ်တန်ဃာရီလားအရိယတန်ဃာရီလားပုထုဇဉ်တန်ဃာရီဆိုတော့ပြိတ္တိတရားပြည့်ပြီလားပြည့်ပါပါဘုရားဆိုတော့ကိုတက်တော့သီလတွေအစာပေါင်းများစွာမသာဘူးလားသာပါဘုရားသီလသမာဓိပညာကိုတက်အကုန်မသာဘူးလားသာပါဘုရားကိုနဲ့တူလားမတူဘူးလားတူပါဘုရားမတူတာရောမသိဘူးလားသိပါဘုရားဘယ်လောက်ကြည့်ပါဗျာခုကြောက်ကတက်လာမယ်လေကားပေါက်မှာဒကမတယောက်တော့မလွတ်မလပ်နဲ့ကျုပ်ရှိရထိုင်နေမယ်ဆိုကြောင့်ဖောက်လို့ချောင်းလိုက်ကြတယ်အဲ့အဲ့ဒါကမှအရောတန်ခါပဲကံပါစေလို့တန်ဆွလွတ်နိုင်မှာမဟုတ်ဘူးကိုပဲအဲ့နေရာမှာနေစားတယ်ကိုအကန့်ခါနေလို့ဒီတိုင်းအောင်မိကြီးပြီးတော့ဘောကြီးကဘုန်းကြီးရတယ်ဘာလို့ဒီလိုမျိုးဟောတာဘာမှမဟုတ်တော့မြတ်သောတစ်ချက်ထိုးပြီးအန်တစ်ချက်တော့ချိန်ကြလိုက်မှာဟုတ်လားအဲ့တော့ပြိတ္တိုင်အဲ့ဒါကကာယကံနဲ့ဝစီကံနဲ့လည်းပဲတခါလေကတချို့ကိုယ်တော်တွေကပြောင်းလို့နောက်တော့လည်းဒကမတွေကခဏနောက်လေးပြောလိုက်မယ်ဘုန်းကြီးတော်သင်္ကန်းကိုထားပဋိရှင်သင်္ကန်းဆက်လိုက်မှာဟုတ်လားပဲကြည့်မိနှစ်ချက်လောက်လှုပ်ပြီးတော့အန်ကိုက်ကြအောင်ပါဟုတ်လားအဲ့တော့စဉ်းစားတော့တန်ဃာနဲ့ယံဖြစ်ဘူးလားမေးတာဒုပရိသတ်ကယံဖြစ်တယ်လို့မဆွဆွဲပါဘူးမပြောပါဘူးတန်ဃာဒီလူနဲ့အနည်းဆုံးတတ်တတ်နေတဲ့ယရနာတစ်ပါးမဟုတ်ဘူးလားဟုတ်ပါဘူးတို့တော့ဒီတန်ဃာတွေဒီပုထုဇဉ်နေပယ်ကနေမှာအရိယာနေပယ်ကူဖို့ကြိုးစားနေတာဖြစ်တဲ့အတွက်ကြောင့်ပုထုဇဉ်နေပယ်မှာပဲရှိသေးတဲ့တန်ဃာဆိုရင်လူသားလည်းပုထုဇဉ်တန်ဃာလည်းပုထုဇဉ်တဏှာကျမ်းနေကာယကအကျမ်းနေဝစီကအကျမ်းနေမရနိုင်ဘူးလားရနိုင်တယ်နော်
သို့တော့အဲ့ဒီတန်ခါခាយကံဝစီကံအကျမ်းတွေတော့ကိုယ်ပေးမယ်သို့တော့ကိုယ်ဆောင်ထင်းတဲ့ငါးပါးနဲ့ဆိုင်တော့တော်တော်များများကြီးကိုတိလာတွေမပြည့်စုံဘူးလားပြည့်ပါပါဘုရားအဲ့တော့ကိုယ်ဒီခាយကံဝစီကံအကျမ်းလေးတွေရောက်လာရင်ဒုပရိသတ်ကဘိုးဘိုးသူကထိုးတဲ့တန်ခါတိလာတွေအများကြီးတောင်းထင်းတာသူ့မှာသင်္ကန်းကုန်ကြီးနဲ့ရှိသေးတယ်ဒါတိခံလိုက်မယ်လို့လွယ်လွယ်လေးနဲ့ခွင့်လွှတ်နိုင်ရလားခွင့်လွှတ်နိုင်ရလားမှန်မှန်လေးနဲ့လေနော်ဒါမှရွာသူရွာသားတွေပါတယ်ပါအောင်မှာရွာဘုန်းကြီးနဲ့တဲ့စဉ်းစားတော့ဒါကြောင့်တန်ခါနဲ့ပတ်သက်တဲ့သဒ္ဓါတရားမခိုင်မှုတွေဟာတော်တော်များများပေါ်လာတယ်ဒါဥစဉ်တော့မမမကြီးရဘူးလူတော်တော်များများကိုကုသိုလ်ရစေခြင်းနဲ့အကုသိုလ်ကင်းစေခြင်းအဖြစ်လို့လဲဆိုဥစဉ်တော့တန်ခါဖြစ်လို့တန်ခါဘက်ကနေရက်တည်နေတာမဟုတ်ဘူးတန်ခါဖြစ်တဲ့ဟောဒီမိသမကိုလည်းပဲသာသနာမှာသင်္ကန်းဝင်နေတန်ခါပဲလူထွက်သွားရင်တန်ခါဖြစ်ပါအောင်လားဖြစ်ပါဘူးဘေဘဝဘေချီနေရောက်ရောက်အကောင်းသောကရဏနဲ့တွေ့တွေ့အဆိုးသောကရဏနဲ့တွေ့တွေ့ပြိဿရင်တန်ခါနဲ့ပတ်သက်တဲ့အကုသိုလ်ကိုကိုယ်လည်းမရစေခြင်းဘူးသူတစ်ပါးလည်းမရစေခြင်းဘူးဟုတ်လားပြီးရင်ပြောပြပါမယ်ဟုတ်လားဥပမာပေါ့ဗျာလူတွေမှာချက်ချင်းပြတ်တတ်တဲ့အဲ့ဒီမခိုင်တဲ့သဒ္ဓါလေးဟာရာဇဝင်ကြီးအများကြီးရှိပါလေမရှိဘူးလားရှိပါတယ်ရှိတယ်ခိုးတော့ကတောင်ငူမင်းသားနဲ့မောင်းတော်ဆရာတော်ဆိုမောင်းတော်ကလည်းသာသနာပိုင်တောင်ငူမင်းသားကလည်းဘိုးတို့ရှင်မင်းရဲ့သားဆိုတော့အေရှင်မင်းသားဆိုတော့သာသနာပိုင်နဲ့အေရှင်မင်းသားနဲ့သာတော်ပြန်ပွဲအတွက်ကြီးရခွန်ညာရင်းနဲ့ပြတနာတဲ့ကျန်တာတဲ့ကတည်းကသိတယ်မသိတယ်ဟောလဲငါမင်းသားပေါ့ငါ့ဒီလိုဒီဘုန်းကြီးကပြောမှာဟောလဲသာသနာပဲဟောဒီလိုပြောမှာဆိုတော့ဒေါသဖြစ်ပြီးတော့သိတယ်မသိနိုင်ပဲညာဖြစ်ကြတာပြည်နမန်းကိုလုံးရဟုတ်လားဘုန်းကြီးအောက်ကရောက်လဲမင်းသားအထက်ကရောက်လဲမင်းသားအောက်ကရောက်လဲဘုန်းကြီးအထက်ကရောက်အဲ့ဒါတမန်းလေးလုံးပြီးရောဘုန်းကြီးမရရဖြတ်ပြီးလုံးမရတော့ရှင်မင်းသွားကြောက်တယ်မလားပါဗျာဒီဘက်ကလည်းသာသနာနဲ့ဖြစ်နေတယ်ဒီလိုမျိုးတော့ဘန်တော်မှလည်းဖရဒီဘက်ကလည်းမင်းသားဖြစ်နေပါတယ်မရဘူးရှင်မင်းကသိညစ်ပြီးတော့ညီးတယ်အေးမောင်းတော်ကလည်းထောင်လို့နဲ့တောင်ကူကလည်းကူလို့နဲ့ဟာဟာအဲ့တော့ပြိဿရေခိုးရှိရာဇဝင်တွေကဒီလိုဇဏမ်းမျိုးတွေရှိခဲ့တဲ့အတွက်မခိုင်တဲ့သဒ္ဓါများကိုယ်နှလုံးသားထဲဝင်သွားရင်ပြိထားဖို့မကောင်းဘူးလားရှိတယ်လေတစ်ခါတစ်ခါမှာသံဃာရဲ့နာပြောက်ပြောက်သွားတာကျလို့အညာမကျုပ်တရားတော်တော်များများမထင်ဟောပါနဲ့ဒါကြတဲ့ဘုန်းကြီးကဟိုဘက်ရောက်အောင်နေဆုံးပြီးလဲနေသွားတာအခုကဲလို့ဆိုင်ငယ်တွေပါနေမသွားသေးဘူးဟုတ်လားနေဆုံးပြီးနဲ့နဲ့ကြွားလိုက်ကြွားအောင်ຫນွေရဲ့နေဘူးဘူးနွားလေးတွေရဲ့တဘိုးတက်ခါးကနွားသေးသေးလေးတွေဆိုတော့နွားလေးတွေအမြုပ်တွေထွက်ပြီးလဲမောင်းနေရေုံရုံကန်နေရတော့တဲသမားသနာပြီးသူနွားလေးအချီးပြီးပဲတို့မောင်းနေရဖို့ဘုန်းကြီးကနားကြီးဟဲ့အောင်ဆက်တနာကြီးထိုးပြီးတော့မင်းနွားမြန်မြန်မောင်းပါဆောပါဗျာဘိုးဗျာနွားလေးတွေလည်းအမြုပ်ထွက်နေပါလိမ့်မယ်မေတ္တာထားပါဗျာကရုဏာထားပါဗျာဆေးရေပေါ်ဗျာဘုန်းကြီးကသူ့ပြန်ပြီးမေတ္တာကရုဏာနဲ့ပြန်ဟောတဲ့အခါဘုန်းကြီးကဒေါသနဲ့ထွက်တယ်ဟောတာဆက်တနာကြီးလည်းခွဲရောနာယီကန်ကြီးဖြစ်တော့ဆက်တနာကြီးခွဲပြီးကဘုန်းဘုရားမေတ္တာကရုဏာထားပါဘုရားနွားလေးတွေလည်းအမြုပ်ထွက်သေးပါလိမ့်မယ်ခင်ဗျဟုတ်လားတေသမားပြောလဲပြောဘုန်းကြီးကဟာငါပါမေတ္တာဆက်တနာကြီးဆိုရင်ကိုမင်းမင်းမေတ္တာကြီးထားမနေနဲ့ဆိုနွားသမားလည်းမမောင်းတော့ဘုန်းကြီးကကြာတော့စိတ်မထိန်တော့ပြန်တော့ကမင်းလှုပ်ရှုပ်တယ်ကွာဆိုတေသမားနောက်ဆွဲချတယ်ပြီးကျိုးကိုယ်တိုင်တိုင်ပြီးငကန်နဲ့ကြောင်းကြောင်းကြောင်းနေတော့ငွားပြေးတာပေါ့ပြေးရတယ်ပြေးငွားငကန်နဲ့ရိုက်တော့ပြေးပြီမယ်လို့နေရဘူးတော့မြုပ်နေရတော့ငွားလေးတွေကဖွဲဖွဲနဲ့မောနေတော့ပြေးသမားငွားကြည့်ပြီးတော့မခံစားနိုင်တော့ခြေစလုံးဘက်တောင်းပါနဲ့အရှင်ဘုရားမေတ္တာကြီးကရုဏာကြီးမုဒိတာကြီးသာပါဘုရားတပည့်တော်ငွားလေးတွေနေဖို့မိအပြုတ်တော့သေပါလိမ့်မယ်ဘုရားရှင်ဘုရားညာပါဘုရားမရိုက်ပါနဲ့ဘုရားနဲ့အရင်တောင်းပါတော့ဘုန်းကြီးကဒေါသမပြေတော့ဟာအဖေစားကအလုဆုတဲ့ကွာဆိုလေသမားကဖြောင်းဖြောင်းဖြောင်းနဲ့ငကန်နဲ့သုံးချက်လေးကတတ်ရိုက်တော့ငွားရိုင်းနဲ့လူရိုင်းနဲ့ဆိုလေသမားလည်းမတက်နိုင်တော့ဘယ်မှပြေးစရာမရှိဘူးဘုန်းကြီးဒူးနှလုံးရတဲ့ခေါင်းအတင်ရှိုးတယ်ပြောအာရပါရစူတောင်းအော်တယ်ယေရနာတပါကေရုံပါဘုရားယေရနာတပါကေရုံပါဘုရားဘုန်းကြီးအဲ့ကြမှာရိုင်းရဲ့ဟဲ့ကောကျေနပ်တော့မရှိတယ်သုံးပါးလုံးသုံးပါးမှာဘာနှပါးနဲ့တောင်းမှာမမဗျာတတိယကေဘောဘုရားနဲ့တရားပဲယူရတော့တန်ခါဆောင်းနေပြီဗျာအဲ့တော့ပြင်းလားပြင်းလားတခါတခါကြရင်သဒ္ဓါတရားမခိုင်ရင်ကိုယ်ငကန်နဲ့လက်ချက်လောက်ရိုက်ခါရတယ်ချက်ချင်းတန်ခါယရဏပြောက်မသွားဘူးလားအများကြီးဟုတ်လားဒါကြောင့်ကိုယ်ကာယကံလေးနဲ့ဝစီကံလေးနဲ့နည်းနည်းဖြိလိုက်တာနဲ့တန်ခါယရဏပြောက်သွားတတ်တယ်အဲဒါကြောင့်မပြောက်စေနဲ့ခိုင်ဖို့မလိုဘူးလားခိုင်ဖို့လိုတယ်ဟုတ်လားအမြဲတမ်းနှလုံးသားမှာဘုရားတိုင်တာသလိုဘုရားဆိုတာလည်းခိုင်ဖို့လိုပါတယ်တရားပိုင်သားသလိုတရားဆိုတာလည်းခိုင်ဖို့လိုပါတယ်သံဃာပိုင်သားသလိုသံဃာလည်းခိုင်ဖို့လိုပါတယ်
မိမိပြုလုပ်လာတဲ့ကုသိုလ်ကံဒီလည်းမိမိရဲ့ဒီဘဝနဲ့တော့ဘဝကောင်းချွန်ဆိုးကျိုးကိုပြန်ပြီးမှလို့ခိုင်ဖို့လိုပါတယ်။အကုသိုလ်ကံကိုလည်းပြိတ္တရွယ်လွယ်လေးနဲ့ဘလွန်ကျူးပါနဲ့ပြန်ခံရမှလို့ယုံကြည်ဖို့လိုပါတယ်။လို့လား။အဲ့ဒါကပြိတ္တကျန်တာဘာမှမရှိဘူး။ကိုယ်တိုင်ကြုံရတဲ့နောင်တလေးကြောင့်ဒီအကြောင်းလေးတွေထည့်တယ်ခေါ်တာ။သူနေနေတော့ကသူကမနေ့မယားကြီးကျောင်းထဲမှာစာသင်ခဲ့တာသူနေနေတော့သူကမနေ့မယားကြီးကျောင်းထဲမှာစာသင်ခဲ့တာအဲ့ဒါစာသင်ရတာကံကောင်းတယ်အဲ့ဒါဆက်ကျောင်းထဲဆိုပရမငယ်နဲ့အောင်ဆက်ကုနယ်နဲ့ဆိုပရမလနဲ့အောင်ဘရမကြီးလားအဲ့ဒါ20 22နဲ့မှာအောင်ညာထဲမှာ7တန်းနဲ့9တန်းနဲ့လျှောက်ဖြည်နေသေးတယ်ဟုတ်လားအဲ့တော့ဦးစင်းကဆက်ကုနယ်နဲ့လက်တန်းအောင်လို့ဆက်ချင်းနဲ့ဆိုပရမကြီးတန်းရအောင်ရောင်းနေပြီမဲ့ဆရာတော်ကြီးရဲ့စီကံရကိုယ်ရည်နေကဆုံးချက်ကြရတယ်ဦးစင်းနေရအာယုံဆုံးထဖုံးပြရတယ်အဲ့တော့ဆရာတော်ကြီးမရှိတဲ့အခါကျရင်ဦးစင်းနေလည်းပွဲသွားကြည့်ကိုယ်လည်းပွဲသွားကြည့်ပွဲသွားကြည့်ပြီးတော့အတူတူပြိတ္တရင်သူတို့ကငေရန်အလက်တန်းနေကြကိုယ်ကကြည့်တာအကြီးရန်ကိုယ်ရန်မနဲ့ကြရင်ဆုံးထကြလူလူလည်းမလို့ကိုယ်လည်းမလို့ဆရာတော်မရှိတော့ခတ်မဟုတ်ဘူးအဲ့ဒါဦးစင်းနေရလေခြေထောက်နဲ့ကန်ကန်မပြောထဆုံးတဲ့ကြတယ်ကောကိုယ်ဆန်းချင်ကျတော့ပြိတ္တရင်အေးအေးပြတ်တာရင်အတူတူကိုယ်ကြည့်ရန်တိုက်တော့ဘူးငါချက်ကနေတဲ့ကိုယ်တော်ကြီးအငေရန်အလက်တန်းနဲ့ငါအကြီးကအချက်ကနေစာသင်္ဃာရဲ့အတူတူကွာသူတို့ကလူဘဝတာအဲစိတ်ထဲတို့တော့ပြိတ္တရင်တုတ်တာတကယ်အဲ့တော့ဘာမှအကျိုးရောမစဉ်းစားမိဘူးငါမှကိုယ်တော်ကြီးကြီးရန်ငါသူတို့အချက်တွေငါမှကိုယ်တော်ကြီးနဲ့တုတ်တော်တယ်အဲ့ဒါကအမဲတမဲကိုယ်ကငငယ်တော့ပြင်ပါခဲ့တယ်အခုအသက်တွေတကယ်ရလာပြီးတော့တရားတွေပဲဟောပြီးဟာကြီးရန်ဟာအဲ့တော့ဦးသိန်းကိုကပြန်ဆေးသေးမိတာတန်ခါရတနာပြောက်မသွားဘူးလားအဲ့ဒီအကုသိုလ်ကြီးကိုသိမှကြောက်တော့လေတဲ့တဲ့ဆဲတာမဟုတ်ဘူးခွေရမဆဲတာလို့ဘာလို့ပြောလဲခွေရမဆဲနေတာအပြစ်တော်မနှောကတော့ချိနေပြီးဝစီကံနဲ့ထွက်ဘူးလေဆိုကျောက်မှာဘလောက်ဒုက္ခရောက်နေတယ်အဲ့ငင်းငင်းအတူတူနေဥစဉ်နေကိုဆဲဘူးတဲ့ဥစဉ်နေဘယ်မှာရှိတယ်စုံလန်းစုံလန်းပြီးတော့ပြည့်တယ်အဲ့ညို့မှာရှိတယ်ဆိုအဲ့ဒီညို့ရောက်တယ်သင်္ကန်းယူသွားဘုသူဝင်လေးတလောင်းနဲ့ဘုံဝင်ကြွပါအောင်ငင်းငင်းတပြည့်အရှင်မရလို့မသိလို့ဒီလိုဆဲမှုပါလေဗျာအဲ့ဒါဖွင့်တော့ပါဗျာတောင်းမှန်ပြည့်တယ်သင်္ကန်းကိုတော်တော်ပုံသွားဆက်ရောအဲ့ဘောရတတော်ကုံသွားပြီတန်ခါအဲ့ကိုဆဲခဲ့ပြုတဲ့ဘုန်းကြီးတွေလည်းကုံသွားပြီဆိုရာကပြိတ္တရေတကယ်ဘာသာတရားကိုနှစ်နှစ်ကာကယုံကြည်လို့သက်ဝင်လာပြီဆိုရင်ကိုပြုထားတဲ့ကာယကဝစီကမနှောကံတွေကကိုယ့်ကိုပြန်ချုံနှံ့တတ်တယ်ဟုတ်လားအဲ့တော့ဒီကနေ့ဒီဥစဉ်ဆိုရင်အဲ့ဒါကြုံတန်းကြုံတန်းငယ်တဲ့ချင်းနောက်ဆုံးတော့အတူတူနေတဲ့တငယ်ချင်းတွေကအပြည့်ကြီးချင်းတွေကြံပါလို့ကိုယ်လည်းအသိဉာဏ်ရောသာတငယ်ချင်းဆိုရင်တဝါကြီးတဲ့မကြောက်ဘူးသင်္ကန်းလူကမောင်းကဲအရှင်မြတ်ရဲ့ဒီရောနဲ့ဘယ်လိုဒီကံမလုံးအပြည့်ရှိရှင်ခွန်းတော့အတောင်းမှလိုက်တာပဲသိတယ်ဆိုလိုတာကတော့တန်ခါကံကိုသက်မှသိကြောက်တယ်ဟုတ်လားအဲကြောင့်အာလုံးတို့ဓမ္မဆွေတော်မျိုးတော်တွေနဲ့တရားခိုင်ဖို့မလိုဘူးလားဆိုပါရဲ့ဆိုရင်ဟုတ်လားဒါကြောင့်ရှင်တော်မြတ်ဘုရားကအာလဝကဘီလူမင်းကိုမေးလိုက်ပါတယ်အာလုံးတို့ဒီလိုရင်းနဲ့မေးကြောက်လာပါလေဟောအာလဝကဘီလူမင်းသတိသာဝိတံပရိသသသစ္စာအိနောကမှာရှိနေတဲ့လူနဲ့မြန်မာသတ္တဝါအလုံးလို့အတွက်အကောင်းဆုံးအမျက်ဆုံးဆိုတဲ့ဥစ္စာသည်ဘုရားတရားသံဃာရဲ့မျက်ဆုံးပါနဲ့ကံတန်ရဲ့အကျိုးအပေါ်မှာတကယ်ပြတ်သားစွာယုံကြည်တဲ့သတ္တတရားဖြစ်ပါသည်ဤသို့သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အာလောကယထာပြညံအာလောကမိလုံးပင်မိကြောင့်တဲ့ပထမမိကုံကုံຍາກາທີ່ສົງໄຊມັນຊີຫົດໄດ້ມັນສວາຜິດຈາກເຮົາຫມົນໄດ້ບາເບິດທີປະໄຊຫຼຸດາທີ່ຍາດວ່າກ້ອງສົງອະເມຍສົງອຸສາສໍດາບາອຸສາຊິມີດາအကောင်းဆုံးယရနာပစ္စည်းလေးတစ်ခုပိုင်ရင်ပြိတ္တရဲ့သီးမင်းသိညာတော်လဲဒါလေးကိုရောက်ကြရင်လောကီစီးပွားမျိုးစုံကိုဝင်ယူခွင့်ရလိုက်သလိုပါပဲသဒ္ဓါဆိုတဲ့သကလုံးလေးတစ်လုံးပင်ရှိပင်ရှိညာတော်လဲပဲဟောဒီသဒ္ဓါတရားလေးနှလုံးသားမှာပိုင်သွားခိုင်သွားပြီးဆိုရင်တော့ဒီဘဝပြုလိုက်တဲ့ကောင်းလေကံဝတိကံမတော်ကံဒါနသီလဘာဝနာကောင်းမှုတွေရဲ့ဆွာအားတွေကြောင့်လူချမ်းသာနတ်ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာအထိဟောဒီသဒ္ဓါရှိမှရောက်မှာပါဟုတ်ပြီလား
ကဲဒါတဲ့အာလဝကမိလူမယဒုတိယမိငုံလေးကိုပြောကြမယ်ကံကံကံဒီကြားလေးပြောပါအကောင်းဆုံးအမျက်ဆုံးပြည့်စုံပြီလားကျုပ်ပြောတာအဲ့ဒါလောက်ပဲဟုတ်တော့ဘောရမတွေဘောဦးစင်တော်မြတ်ဖေဟာဟောဒီလောကမှာရှိနေတဲ့လူနဲ့မြတ်ပါသတ္တဝါအလုံးအတွက်ဒီဘဝချမ်းသာနဲ့ဘဝသမလုံးချမ်းသာကိုရဖို့ရန်ပြိတ္တိပါလေနဲ့ဒီဘဝချမ်းသာနဲ့ဘဝသမလုံးချမ်းသာကိုရဖို့ရန်အတွက်အကောင်းဆုံးအမျက်ဆုံးကျင့်စဉ်ဆိုတာဘယ်လိုကျင့်စဉ်ဖြစ်ပါသလဲမြတ်စွာဘုရားအမေဦးလားမေပါဗျာ။အော်အခုကမေပါလေ။ဟမ်အကောင်းဆုံးအမျက်ဆုံးကျင့်စဉ်တော့မှန်တယ်။ချမ်းသာမဲ့ကျင့်စဉ်တာဆင်းရဲမဲ့ကျင့်စဉ်တာ။ကဲဒုတိယနာပိဿတိအမှန်တမ်းပြောကြည့်တာချမ်းသာကျင်တာဆင်းရဲကျင်တာ။ချမ်းသာပါဗျာ။ဟုတ်မှန်လိုက်တာ။ဘလောက်လောက်များချမ်းသာကျင်တယ်။တိုက်ကြတယ်လို့လို့ပြောလို့ရတယ်။ကာဗနစီလို့ရတယ်။ပြောလို့ရလားစိတ်ဘလောက်လောက်လို့ရလဲအပြောနိုင်လောက်အောင်မချမ်းသာခြင်းမဟုတ်လားချမ်းသာခြင်းလေအောင်မလေးဒုတိယနာပိသဘောသူတော်ကောင်းသည့်ချမ်းသာခြင်းသလိုပဲဟောဒီပလင်ဘောကကိုတော်ကြီးရောပြိဿယေဘာလို့ခြင်းချမ်းသာခြင်းလေလို့ခြင်းနဲ့မှန်ပါတယ်ဘလောက်လောက်ချမ်းသာခြင်းလေလို့ခြင်းဟမ်ပြိဿယေလူဟာဆင်းရဲမှာကိုမကြောက်ဘူးလားမကြောက်ပါဘူးဗျာစီးပွားဆင်းရဲမလျော်နဲ့ခန္ဓာကိုဆင်းရဲတာကအစဒုပိဒ္ဒချက်ချင်းမချမ်းသာခြင်းမို့လားမချမ်းသာဘူးဗျာဒုပိဒ္ဒဆင်းရဲနေတာချမ်းသာနေတာဆင်းရဲနေတယ်သိတယ်ညောင်းမနေဘူးလားအောင်မလေးအရှင်မယားမနာခင်သားလည်းတောက်လည်းရတာလာတော့လည်းတဏှာကြီးရောပြီးတခုပဲပြီးသေးတယ်ခြေစလုံးတွေလည်းပို့တော့လို့ဒူးတွေလည်းကိုက်နေပြီဗျာတဲ့မချမ်းသာခြင်းမို့လားချမ်းသာရင်တော်တော့ပြန်အောင်ကဲပြန်လို့ရမလားရပါတယ်ဒါမပြန်ရဲဘူးမို့လားပြန်လိုက်တာလည်းဒီလိုမကြည့်ပါဘူးရှင်လည်းမရှိဘူးဘုန်းကြီးမှအမလာကြောက်တာလည်းအဲ့ဘဇက်မောင်းတင်ထားတာကြောက်တာလည်းတော့လုတ်ကိုမလုတ်ရဲဟုတ်လားအဲ့တော့ဘယ်လိုလဲဒီခါတခါနဲ့ဒီခန္ဓာကိုချုပ်တီးပြီးတော့သိခံရတဲ့ဆင်းရဲကြီးကမကြည့်ဘူးလားကြည့်ပါဘူးကြည့်တယ်အဲ့တော့ခန္ဓာရဲ့ဆင်းရဲကိုရောဒုပရိသတ်လိုချင်လားမလိုချင်ဘူးလားဘဝရဲ့ဆင်းရဲကိုရောလိုချင်လားမလိုချင်ဘူးလားလိုချင်ဘူးအေးကျုပ်လည်းပဲပြိဿရင်မလိုချင်ဘူးဟုတ်လားအခုကျုပ်တို့ပါလေအတော်တော်ပေါ်တရားဟောရင်နှစ်နိုင်သုံးနိုင်တော့ဖြစ်ဘူးကျန်တဲ့ကိစ္စဆိုရင်နိုင်ဝတ်တော်ကြာကြီးမထိုင်ဘူးဟုတ်လားအဲ့ဒါဟိုခန္ဓာဆင်းရဲသလိုပြောဦးဟိုးတော်တော်ဝမ်းနေရှုံးဝမ်းရှုံးတဲ့အခါကျကိုယ်ဘေးနားမှာစောင့်နေတဲ့တွင်လေခွင်ရင်ထပေါ်ငါတော့မခံနိုင်တော့ဘူးတခြားလေးပဲကြော်လိုက်ပါအောင်လို့တခြားတော့နိုင်ကိုရလို့မင်းမအိတ်နေဘူးကွာငါအိတ်ပြောမှမင်းအိတ်ကွာဟာခြေစလုံးလေးတွေပြော့နေပြီခြေစလုံးလေးတွေမင်းနှိပ်ပြေးသားမှဟုတ်လားခြေစလုံးလေးတွေမင်းနှိပ်ပြေးသားမှဆိုဆရာတော်တို့ကြောက်တော့သူဂရင်မတော်တက်နေတာတလေးဆို၃နိုင်တော့ဒီအိတ်ကောင်းတဲ့ချိန်နေကြတော့နှစ်ချက်သုံးချက်ပဲနှိပ်ရတယ်မင်းကဇင်းများခံမလို့မင်းပြတ်တော့ဒူကောင်းမအိမ်ပြောနေဟုတ်လားကြည့်ပြီးတော့ကိုလေးစိတ်တဲတော်တော်စီးရင်သွားတယ်ကိုကကိုလေးနောင်တတော်ရမှာဟာခြေစမ်းငါရာလို့ငါကမှငါတော့တာငါရတာခွင့်ပွင့်နေတာငါသားအရင်လေးဆိုငါဒီလိုဖြစ်ထားမှာမဟုတ်ဘူးဟုတ်လားအခုတော့ငါမှသားသမီးအရင်မို့တော့သွားပြီလို့ဒီဘဝတော့မှဒီချမ်းသာဘယ်လိုမှမရတော့ဘူးဟုတ်လားအဲ့တို့ကြည့်ပြီးနောင်သားတွေရလာပြီတဲ့ပေမနာမသိဘူးဘွာပေလဲပေတော့ပါဘူးပေသွားရင်လည်းပဲငါလူဘဝမှာကုသိုလ်တော့တော်တော်ရတယ်ပေါ့စဉ်းစားလိုက်တာကိုတုတဲ့ဒါနကောင်းမှုတွေတွက်သီလကောင်းမှုတွေတွက်ဟာဒီတော့ငါဒါနကောင်းမှုတွေညာသီလကောင်းမှုတွေညာရင်တော့ငါအခုတည်သွားရင်ငါလက်ပြီမှာတော့လက်သားတော့ဖြစ်တော့တယ်ဘုရားပြည့်စုံမသိခင်လက်သားဖြစ်သိကုရင်ပြီးတော့ဟာလက်သားဖြစ်သွားလိုက်တာကိုရင်ဟိုဒူကောင်းပေါ်မှာအိတ်နဲ့ကြည့်ပြီးတော့တစ်ချက်ပေါ်လိုက်တယ်ကြားတယ်ရတယ်ပြေမနေပြင်းနေငါအခုတည်သွားလို့လက်သားဖြစ်တစ်ခါ900ဟုတ်လားဟုတ်လားနေသားလက်ပေါင်းလက်ပင်း950ခြေသလုံးနေသား950တစ်ဖက်ဒီတော့ပြန်ခိုင်းလို့ရတယ်ဟုတ်လားအဲ့တော့ဒီနေ့အိုက်ကြမှာပဲနည်းနည်းသိချမ်းသာတော့မှအနာပြောက်သွားဟုတ်လားအဲ့တော့ကိုယ့်အကူအားကြီးအောင်လို့ပဲတွေ့ရတယ်ဟုတ်လားသူကဆင်းရဲလာပြီဆိုရင်ဉာဏ်ဉာဏ်မှန်မှန်နေတတ်တာဘုံမလုပ်ဘူးလားအင်းဒုပရိသတ်တဲ့ဒါ
ယောက်မန်းဒီတော့ကျော်ကကြီးပြားလေးထဲကျော်ကခင်ဗျားတို့ကလူတွေကြတဲ့တော့ပါတယ်ဒီအောင်မေးရတားရရနော်ခင်ဗျားလားရှင်ကဟုတ်လားတခါရဲ့ဘုန်းကြီးတို့သဘောကျတယ်မာမို့တော့အမေနဲ့ကြီးနေရတာအဲ့တော့ဘလို့ပဲလို့တော့ကိုယ့်ကိုလေသလိုလို့သူကချမ်းသာကိုလူကျင်သာရေးဆိုရင်ညံ့မမမရှာဘူးလားရှာပါဘူးဒီဒါကြောင့်ပရိသေခန္ဓာဆင်းရဲဆိုတာလည်းဆင်းရဲတာပါပဲဘဝဆင်းရဲဆိုတာလည်းဆင်းရဲတာပါပဲဆင်းရဲတဲ့ကြုံလာရင်ပရိသေအကုန်လုံးကချမ်းသာဖို့လွတ်မြောက်ဖို့ကြိုးစားကြတာပါပဲဒီတော့ဒီဘဝမှာအခုတရားနာပရိသေချင်းချင်းပဲကြီးလိုက်ချမ်းသာဆင်းရဲမကွာဘူးလားမှန်ပါဗျာအလုံးချမ်းသာတဲ့ပုဂ္ဂိုလ်တွေပါတယ်အလယ်လက်ချမ်းသာတဲ့ပုဂ္ဂိုလ်တွေပါတယ်အလုံးဆင်းရဲတဲ့ပုဂ္ဂိုလ်တွေလည်းပါတယ်ဘလောင်းပဲกว่าတယ်ပြောပြောဒီလူတွေအကုန်လုံးနေ့စဉ်ဘဝမှာရဖို့ရန်အတွက်ရှာနေလားမရှာနေလားရှာနေပါဗျာရှာတာရင်းအတူတူချမ်းသာဆင်းရဲဘာဖြစ်လို့กว่าသွားတာလဲနေ့တစ်နေ့ဖြင့်ပညာတွေအကျင့်တွေกว่าမသွားဘူးလားနေ့တစ်နေ့กว่าရင်กว่าသွားမယ်အကျင့်กว่าရင်กว่าသွားမယ်ပညာกว่าရင်กว่าသွားမယ်ရှာမယ်ရှာရတော့လဲရှာတဲ့လူရဲ့အတူတူဆင်းရဲချမ်းသာกว่าသွားပါလေဒီတရားဘိဗဝါချမ်းသာတဲ့ဘဝသမလို့ချမ်းသာဖို့လူကျင်တယ်ဆိုရင်လေရှင်တော်မြတ်ဘုရားမိန့်တဲ့အကျင့်ကောင်းဆိုတာကတော့မကျင့်လို့မရပါဘူးရပါမလားမရပါဘူးဗျာ။အောင်သာဒီလိုရင်လည်းမိချောင်းလာပါတဲ့ဩအာလဝကဒီလိုမင်းသူသိတော်ကောင်းကောင်းကြီးပြည့်ညံပွားများထားတဲ့ဓမ္မသူရဲ့ဆေပါအမျက်တရားစီတို့မေသင်္သရောလောကအတွက်ဒုက္ခဒီဘဝချမ်းသာနဲ့ဘဝသမလုံးချမ်းသာကိုအဝဟတိမရရအောင်ကိုရွတ်ဆောင်လို့ပြည်နိုင်ပါပြီ။ဟဲ့အလဝကနဲ့ဒီဘဝချမ်းသာကိုလိုရင်းတဲ့ဘဝသမလုံးချမ်းသာကိုလိုရင်းတဲ့ဆိုရင်မင်းတို့ဒီသူတရားဆေဝါအမြဲတရားကိုကျင့်ကြံပွားများမှဒီဘဝချမ်းသာကိုအထောက်ပံ့ပေးနိုင်မယ်ဘဝတမလုံးလူချမ်းသာတတ်ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာဖြင့်အထောက်အပံ့ပေးပါလိမ့်မယ်ကဲဒီဘဝချမ်းသာနဲ့ဘဝတမလုံးချမ်းသာကိုရဖို့ရန်အကျင့်နဲ့ဘာကိုကျင့်ရမလဲသူတဲ့ဘယ်မှာ7ပါဗျာ7ကဲကျင့်ပြီးပြီလားအဲ့ဒါဆိုနေပေါင်းသူတဲ့7ပါကိုအရင်ပြောပါဦးနံပါတ်1နောက်ကတရားကလည်းအာသာနီထွက်လာဒီဘက်ကဒီဘက်ကစလိုက်တဲ့ဒါနာတဲ့ဟုတ်ဘုံမလေးဆရာလေးကြီးသူတို့များအားလုံးကဒါနာဟမ်သူတို့ရဲ့ဆေပါအမြတ်တရားတဲ့ပြိတ္တရဲ့သိဖို့မလိုဘူးလားကဲဒါဆိုပြိတ္တရဲ့ဒုတိယကောဘယ်နှပန်းရှိကဲအဲ့ဒါဆိုရင်ဟောတရားလုံးပါဘူးဗျာတရားလုံးပါဘူးဒီကလေးပါမနောကလုံးပါဘူးဟုတ်သောသောဖြစ်ရတဲ့အခုဖြစ်တာကွာလားကွဲလားပြိဿယံဘာနာတိပါဒအာဒိနာဒါနာကာမေသူမေသာသာရဟောဤကာယနာနဲ့လွန်ကျူးနိုင်တဲ့အတွက်ကြောင့်လွန်ကျူးနိုင်ရင်ကာယဒုတိယလို့ခေါ်ပါပဲအဲ့ဒီအာရင်ကိုမလွန်ကျူးအောင်ရှောင်ကျင်လိုက်တော့ကာယသူတိယလို့ခေါ်ပါလေတခုကိုကျင့်လိုက်တာနဲ့ပြိဿယံတစ်ခုလုံးပြီးမသွားဘူးလားသူတရားကိုလိုချူတိုင်းရဲ့သူတရားတွေပါလည်းပဲမပါတော့ဘူးအေးသူတရားကိုရှောင်ကျင်လိုက်ရင်သူတရားတွေပါလည်းပဲပြည့်စုံသွားပါလိမ့်ဒါကြောင့်ပါဏာတိပါဒာသူအသက်သက်ခြင်းအဋ္ဌိဌာနာဒုစခိုးခြင်းကာမိတ်သူမိတ်သာသာရသူအိညာပြင်းမာခြင်းကာယကနဲ့လိုချူတော့ပါသူတဲ့ရှောင်ရပါလားကျင့်သုံးရပါလားဩဒါဆိုရှောင်လိုက်ရင်ဘာဖြစ်သွားလဲသူတို့မကြောက်ရင်ဒုမကောင်းသောစရိတဇယံဒါကြောင့်ပါဠိလိုဒုစရိတမြန်မာလိုပြန်လိုက်တော့ဒုရာသူကောင်းသောစရိတဇယံအကျင့်သူစရိတကောင်းသောဇယံအကျင့်ကဲပရိသတ်ရေဘာလို့လုပ်လဲသူဇယံဇေဘာကိုဘာလို့ရအောင်ချမ်းသာခြင်းနဲ့ဆင်းရဲခြင်းလားသာသာရည်တဲ့ဆိုရင်သူ့အတ္တမသဘာနဲ့သူ့သမခိုးပါနဲ့သူ့အိယာကိုမပြင်းမပါနဲ့ကာယဒုစေသုံးပါးကိုရှောင်ပြင်းပါကာယဒုစေသုံးပါးရှောင်ခြင်းဖြင့်ကာယဒုစေသုံးပါးဆိုတာပြည့်စုံသွားတာပါပဲဟောမုသာဝါဒလိင်ငယ်ပိတုနာဝါစာခုံးတိုက်တဲ့စကားကိုပြောတယ်သုသာဝါစာကျမ်းတဲ့စကားကို
ြောတယ်တံဖတ်ပလာဘဝါစာအနစ်မရှိအကျိုးမရှိတံဘူးမရှိတဲ့စကားကိုပြောတယ်နှုတ်နဲ့ပြောတဲ့အတွက်ကြောင့်ဘာဒုဇယံအဲ့ဒါလေးမပြောအောင်ရှောင်ကျင်လိုက်တော့ဘာဒုဇယံခဏပါသုပရိသတ်လိန်သလားเจเจလေးပြောသမ်းပါလိမ့်သလားမလိမ့်ပါဘူးဗျာ။ဩမလိမ့်ပါဘူးဗျာ။တော်လိုက်တာ။လိမ့်သလားလို့မေးရင်မလိမ့်ပါဘူးလို့ပြောတယ်။မလိမ့်ပါဘူးဆိုတာကိုကလိမ့်သလားလို့မေးရင်မလိမ့်ပါဘူးလို့ပြောတယ်။မလိမ့်ပါဘူးဆိုတာကဘာဖြစ်နေ။ဘုသူ့ကိုသွားတူနေတာလဲ။အမေးပြစ်သိပြီးလိုက်သလားသာသာလေးလိမ့်ဘသူမမိလိမ့်သားလေးသင်ပေးလိုက်လားသင်ပေးပါဗျာကျောင်းစာသင်တော့ဆရာသမားသင်ပေးလိုက်လားသင်ပေးပါဗျာဟောအမေလေးလည်းမသင်ဘူးဆရာသမားလည်းမသင်ပေးဘူးဘသူသင်ပေးလို့လိမ့်သားတက်နေတာရောပါဟမ်ညံညံညံလားရောရင်ပြန်ပြောရင်ပြန်ညံလားသိတယ်ဘုသူသင်ပေးတာလေလို့မင်းရင်ဝန်ကြီးပြတော်တော်ကောင်းတယ်။ဥပ္ပမလူမျိုးတော်တော်များများအလိမ့်လေးဝါသနာမပါဘူး။မှန်ပါပါဘုရား။အေးလိမ့်မကိုပဲလမ်းကြောင်းကတင့်တယ်လို့ဖြစ်နေတာ။အမှန်ပြောရင်လမ်းကြောင်းကမတင့်ဘူးဖြစ်နေတယ်ဟုတ်လား။အဲ့တော့လိန်နာကြီးကပြိတ္တရှင်ရှင်ရှင်ရဲ့အကျင့်ကြီးတစ်ခုလို့ဖြစ်သွားတယ်။ချက်ပြမကောင်းဘူးလား။မှန်ပါပါဘုရား။တော်တော်များများပြိတ္တရဲ့အချိန်နဲ့လိမ့်မကိုပဲအသိပြတာတည်းအများကြီးဖြစ်နေတယ်။ဟုတ်လား။အဲ့ဒါကြောင့်ဒုရီယာလည်းလိမ့်လေးမှပဲအသိပြတဲ့သင်္ခါလိမ့်လိုက်တာလိမ့်လိမ့်နဲ့ဝိဇ္ဇာရဲ့အထက်ကလိမ့်လိမ့်အောက်ကလိမ့်လိမ့်ဟုတ်လားအဝေးမစင်းတဲ့မပြုံးတဲ့ခမည်းတော်နဲ့ကျုံနေလည်းအခုမလိမ့်နေဘူးလားဟာဘယ်သူကထက်ကလဲပလင်ဘဝကျုံတာထက်ကပါဒါပဲပြောချင်တာမပြောနဲ့ဟုတ်လားအဲ့တော့လိမ့်နေတာဖြင့်ပြိဿတ်ရေမလိမ့်ဘူးဆိုတာကလိမ့်နေတယ်မလိမ့်ပါနဲ့လိမ့်ရင်ဒုစရိုက်လားဒုစရိုက်လားသူတရားအဲ့ဒါလေးရှောင်ကျင်လိုက်တော့ဘာဖြစ်လဲ။ဟောမုဒ္ဒဝါဒနေနေပိတုနာဝါစာနှစ်ယောက်ချင်းနေတာကိုအချင်းပြတ်ကိုရအတွက်ခုံတိုက်စကားလေးပြောတယ်။ပိဿကြီးပြောဘူးလားမပြောဘူးလား။ဟုတ်ပါတယ်ဗျာ။အေးဟုတ်တယ်ကျွန်လည်းပြောဘူးလေ။ပိဿကြီးတော်တော်များများမပြောဘူးလား။အေးမုဒ္ဒဝါဒလေဒုစရိုက်ပိတုနာဝါစာခေါ်လိုက်ရင်ဒုစရိုက်ဒီနှစ်ပါးကိုရှောင်လိုက်ရင်ဒုစရိုက်သုဒ္ဓဝါစာကျန်တန်းတဲ့စကားကိုပြောတယ်ကျန်တန်းတဲ့စကားကိုပြောပြီဆိုတော့ကဒုစရိုက်လားဒုစရိုက်ကျန်တန်းတဲ့စကားဆိုတော့ကကျုပ်ကဟောပြပြလို့သေးလားအခုတုတ်ထည့်နေရမလားတုတ်ထည့်လိုက်တာနဲ့ဒုစရိုက်ကအော် तू ကတရားထဲမှာနမူနာဟောပြတာလို့ဘယ်သူမှခွင့်မလို့မေးတတ်ရင်ထွက်သွားတာနဲ့ဒီနေ့နာဟုတို့ကျွန်내ဘုန်းကြီးပြင်ပြပါမယ်မင်းတို့ဘုန်းတော်တော့မပြင်ပါနဲ့မလီရုပ်ကလေးချောတော့ဟုတ်လားဟုတ်ကွာကိုဥပကိုဆွဲပြောလားဒီလောက်ကြီးပြန်ပြန်စကားကြီးပြောရသလားဟဲ့ဆိုတယ်ဟုတ်လားခွင်လို့လို့လားမခွင်လို့လို့လားခွင်လို့တော့ဟုတ်လားပြေးလိုက်ဘယ်သူပဲပြောပြောကြမ်းတမ်းတဲ့စကားဆိုရင်ဒီမြန်မာမဟုတ်ပါဘူးတကဘာလုံးကလက်ခံဘယ်မှာလက်မခံဘူးဒါကြောင့်ကျန်တဲ့စကားကိုပြောရင်လည်းသူများကလက်မခံသလိုကိုယ့်ကိုပြောရင်လည်းဘယ်သူမှလက်ခံမှာမဟုတ်ပါဘူးဟုတ်ရဲ့လားအေးဒါကြောင့်ကျန်တဲ့စကားတွေကိုရှောင်ဖို့မလိုဘူးလားတန်ဖတ်ပလာဘဝါစာတဏီကုန်ပြောနိုင်တဲ့ပြိဿယေအနစ်မရှိတန်ဖို့မရှိတဲ့စကားတွေဝါဒနာပါပါနဲ့ပြောတတ်ပါရင်မပြောဘူးလားယုံမှာလုံးမရှိဘူးဆိုရင်ယုံသူယုံသားတွေစုမိရင်ဘောကြောင့်ဒီကြောင့်ပြောမယ်ဟုတ်လားဈေးမှာဈေးအောင်မကောင်းလို့ဆိုရင်လက်ဘက်တို့တပွင့်နဲ့ခုနှစ်ဆိုင်လုံးပေါင်းပြီးတော့ပြောမယ်ပြောတဲ့စကားတွေအကုန်လုံးတော်တော်များများကကုသိုလ်စကားလားအကုသိုလ်စကားလားသူများကြောင့်လားကိုယ်ကြောင့်လားသာမန်တစ်ခါစီရှိလို့လည်းနောက်ဆုံးလည်းလက်ရည်သာကောက်နေကြဟုတ်လားခုတည်းကပဲကြီးရတယ်ပြိဿယကိုထိခဲ့တဲ့ကြောင့်လည်းပြောပြောနေကြတာပြောရင်ပြောရင်လည်းဘုန်းနဲ့ဥစ္စာကဆရာတော်ကလည်းတော့အကုန်လုံးရောင်းနေတာဒီဘက်မှာဘာမှ300မရှိတော့တွင်ရောင်းပ
ခမိုးရဲ့အဲ့လိုတော့လည်းမပြောရနဲ့ကိုချင်းစားပါအမေခွန်ကြီးကပါကိုချင်းစားအောင်ပါတော့ဩဒီလိုတော့မြေရှိတဲ့လူလည်းမြေရောက်တာဗောတဲ့ရေနဲ့ရှိတဲ့လူရေရေနဲ့ရောက်မှာဗောတဲ့ကျောရှိတဲ့လူကကျောရောက်မှာဗောတဲ့ခမိုးတော့လေရှိတော့လေရောက်တာပဲတဲ့ဟုတ်လားအသွားပြီဆိုတော့တကယ်တော့ရှိနေဟုတ်လားဟုတ်လားအဲ့တော့မင်းသားရေပြောလိုတာကတော်တော်များများစကားတွေဝိုင်းတွေကိုလေ့လာနိုင်ကုသိုလ်ရတဲ့စကားတွေများလားအကုသိုလ်ရတဲ့စကားတွေများလားအဲ့မြန်မာလူမျိုးရတယ်နော်အဟောဘုရားကောင်းတယ်ဘုန်းကြီးလည်းပဲတကယ်ချင်း၄ပါးလောက်ဆိုရင်လေဟာမင်းပါတယ်တို့တောင်းလို့ဟာဘလို့လုံးကောင်းဘုံတယောက်နဲ့ဒါမျိုးသိမလို့ဘယ်ကောင်ဘယ်ကောင်ဘာအဲ့ပေါ်ဘလို့ကောင်းမှာမင်းကောင်းဘလို့ဟာအဲ့လိုပဲပြောတာပဲလူချင်းရောပြိဿရေ၄၅ရောက်သုံးပြီဆိုလူများအကြောင်းပြောလားကိုယ်အကြောင်းပြောလားကောင်းကောင်းနေကြလားမကောင်းကောင်းနေကြလားဟေးတမိုးမရှိတဲ့စကားဆိုရင်သိပြောကြတာဟုတ်လားအဲ့ဒါမြန်မာနိုင်ငံကပါလို့တဲ့အရင်းကြီးရတယ်အင်္ဂလန်ရောက်ရောက်အမေရိကန်ရောက်ရောက်စင်ကာပူမလေးရှားဘဲရောက်ရောက်မြန်မာဟာမြန်မာပဲပြိတ္တာရေမြန်မာ၄၅ရောက်ပေါင်းပြီဆိုရင်နေသွားပြီပြောပြီဟုတ်လားအဲ့တော့ပြိတ္တာရေအဲ့အကြောင်းလေးတစ်ခုပြောပြမနစ်ကဂျွန်ဇူလိုင်ထဲမှာဦးစင်းကအမေရိကန်မှာရောက်နေတာအဲ့တော့ဇူလိုင်လထဲမှာပြိတ္တာမြန်မာနိုင်ငံကထင်ရှားတဲ့အကယ်ဒမီမင်းသားလေးတယောက်တည်တယ်ဘယ်လိုလဲသေးပါသေးပါဟောတန်တည်နေသေးပါဆရာလေးကပုံတော့တည်နေဟုတ်လားဆရာလေးလည်းသိတယ်ဟုတ်လားအဲ့တော့ပြိတ္တာရေတွေးသေးတာကိုခမည်းတော်ကသိတယ်ကျုပ်တို့ကခွေရောက်တော့မြန်မာနိုင်ငံနဲ့တခြားကိစ္စတွေနဲ့အဆက်အသွယ်ပြန်နေမသိတယ်မသိတော့ကျုပ်ကလည်းဒီဘုမကတညို့တညို့စနေစနေကုန်တွေပဲသွားဟောပြီးတော့ကျန်နေရဲ့ဆိုရင်9ရက်နာဘယ်သူကလည်းနာမည်တော်မရှိဟောမယ့်ဘုန်းကြီးနဲ့ဟောကြမှလို့အဲနောက်စနေတနေ့နဲ့ချိန်ပြီးတော့နောက်တညို့ကိုကိုးဆိုတော့ဆံပရန်းနေပြောဦးတဲ့နေရောက်ကိုကူးတော့မယ်ဆိုတော့ရဟမကြီးကိုဖုန်းနဲ့ဆက်တယ်ဦးလေးရဟမကြီးက60တနေ့ရှိတယ်အဲ့တော့ဦးစင်းဖုန်းဆက်တယ်ဟယ်လိုမေတော်ကြီးဦးစင်းပါဆိုဦးစင်းပါလို့ပဲပြောလို့ရှိတယ်သူကလေအမလီတယ်လီဖုန်းထဲမှာအကျဉ်းကိုအမလီဦးစင်းရေခုနဆက်သလားအမလီဦးစင်းရေခုနဆက်သလားဆိုဟောသူကစိတ်ထဲမှာဟောငါရမ်းပါရတယ်ဗမာပြည်တော်ကဒီလောက်မလုံးအမေရိကန်ရောက်ကမှတော့တော်တော်တန်ရုံနဲ့ကြီးတာပဲကိုယ့်အကူထင်းထင်းကြီးနေတာဟုတ်လားထင်းထင်းကြီးပြီးတော့ဟောမေတော်ကြီးကဘာလို့လုံးငိုရတာလဲလို့ပြန်လာတော့မှဟိုတည့်နေ့နေ့ပြန်လာမှမဟုတ်လို့ဆက်တာလေအမလီပြောနေတဲ့စကားလေးရှင်ထဲမှာအပြည့်ဖျားပြောနေတဲ့စကားလေးရှင်ထဲမှာအပြည့်ဆိုဟုတ်လားဟောအဲ့ဒီလေကိုယ့်ကိုယ်ကိုထင်းကြီးတော့မကိုယ့်လွမ်းတဲ့အကြောင်းတွေငါဘုန်းကြီးတွေရရဲ့လွမ်းတယ်ကဲကဲပြောစရာရှိတယ်ပြောဗျာနားထောင်တာပေါ့လို့ပြောလိုက်တာအောင်မလေးလမ်းလေးဖွင့်ပြီးတော့အားရပါ့အမလေးဦးစင်းရဲ့ဒွေလေးတည်ပြီးဒွေလေးတည်ပြီးသူ့လိုတကားလေးအားရပါနဲ့ကိုယ်ကိုယ်လည်းကြားလာတော့ဒွေလေးတည်ပြီးပဲကြားလာဒါမလို့အဆက်သက်ကမရှိဘူးလေကိုယ်ပဲအကြမ်းပန်းတာကိုမှားတဲ့တည်ပြီးတော့ဘာတွေးလဲဆိုအိမ်မှာလည်းကက်မီယာခွေးလေးနှစ်ကောင်မွေးတာသူခွေးသိနေတာဟုတ်လားခွေးသိလို့ကိုယ်လည်းအမလေးမေတော်ကြီးရဲ့ခွေးသိတာများဒီလောက်ငုံနေရတယ်သူကဘာများပြောမှလဲအောင်မေးတယ်ကိုကငေါ့လိုက်တယ်အမလေးဒွေးတာဆိုခွေးရပြောရတယ်ဒီဘုန်းကြီးနဲ့အမေရိကန်ရဲ့မှအကမီဒါကမီမခေါ်ရဟာအတန်ကိုစုံးနေမှာလားဟုတ်ရအခုတော့ခေါ်ထဲလိုက်ပြီးဒွေးပါလို့ခင်းလို့ကြားမှာဒီဘုန်းကြီးလည်းအမေရိကန်ရောက်မှနာကမ်းပြီတော့တယ်မအောင်ဟုတ်လားဒွေးဒွေးအော်ဒွေးဆိုမင်းသားဟုတ်တယ်ဟုတ်ပါဟုတ်ပါမင်းသားအမလေးကမှ50ကျော်လို့သိပြီဦးသိရဲ့ဟုတ်ဗျာ60တက်က50ကျော်တိလို့ထိုင်းငူနေတာအဲ့ဒါကြောင့်ရမ်းပါအဲ့ဒါကြောင့်ပါဟုတ်ဘုန်းကြီးဆိုတော်တရားပဲဟောမှာတက်ဟောမှာကဲမေတော်ကြီးရေလို့အဲ့လိုကြီးတဲ့ခံစားမနေပါနဲ့သူလည်းခန္ဓာငါးပါးယုံနာဓမ္မဒီနေ့စွန့်ရမှာပဲကိုယ်လည်းပဲဒီနေ့စွန့်ရမှာပဲဘာဖြစ်လဲသူကလည်းအမလေးဆိုတော့ဘုရောဟောမှာလည်းသိတာမဟုတ်ဘူးအခုမှ40ကျော်လေးတမဲကြီးတော့ရှိနေတယ်အမလေးသေးရှင်းမှပြောရမ်းတယ်လီဖုန်းထဲမှာရုပ်ကိုသက်တည်ဆိုပြီးတော့ငိုးနေတာဟုတ်လားအဲ့ဒါကြောင့်ကဲတိတ်တော့တိတ်တော့မတိတ်နိုင်ဘူးအိမ်ထဲမှာသူလက်မထိုးပြီးပြီးတဲ့တက်ပုံကထုတ်လို့ကိုမရနိုင်ဘူးဟာရှင်နေအကြောင်းလေးပွင့်ပြီးတော့ဟောလိုက်တာငိုလိုက်တာပြောအောင်ဘုရောခံစားရမယ်ဘုရားဒါပဲကျွလည်းပြီးသွားပြီပေါ့လေကျုပ်ကလည်းယူရအောင်တရားဟောတာစနေနေ့နေ့တွေတရားဟောတာစနေနေ့တွေတရားဟောလာပေမဲ့လည်းအိမ်မှာလူပိုလူရှန်နေပေါ့ဘုန်းကြီးဘွားကြီးရပဲများတာပါလူလက်ပိုက်တွေကနည်းပါလေလူငယ်တွေကနည်းပါလေဒါလည်းတော့ဘွားကြီးတွေ16ခေါင်းတော့အဖိုးကြီးဘွားကြီး16ခေါင်းတော့အပြင်းမှာကျုပ်ကလည်းအခန်းထဲမှာမတော်ဘူးတရားဟောကြည့်ကြမှာတော့ကျုပ်မတော်ခင်ဆရာတော်ကြီးကပြင်းမှာဆိုလို့ဆိုပြီးတော့ BCTV ကိုတရားဝင်ကိုထည့်ပေးတာအော်သူတို့အပြင်မှာတရားနာနေတယ်ပဲကိုယ်လည်းထင်တာပေါ့အခန်းထဲကကြားနေရတာဟုတ်အဲ့ဒါဥစဉ်နဲ့ထွက်လာရောမိတ်တယ်ရင်ဒီမှာတရားဟောတဲ့မေဇိမတ်ကိုရတယ်ဘီစီစီတွေကဟောလို့ကောင်းတော့မယ်သူတို့လည်းခွင့်ဆိုင်ပြီးဆွေးနွေးနေရကိုကအမှားပြင်းမှန်းတယ်ကဲကဲကဲမရှင်းတာရှင်းကျုပ်ကိုမေးပါလို့ဒီတရားတော့မခက်ပါဘူးအဲ့လိုကြီးခွင့်ဆိုင်ဆွေးနွေးပြနေမှာကဲဘာတရားကြီးဆွေးနွေးနေတာတော့ဟုတ်လားမလေးတဲ့ကိုတို့တရားဘာဖွင့်နေမှလို့မသိဘူးကဲဟာလေဘာလို့မလေးတဲ့ဒီမှာမတရားပြောကြတယ်ဒွေးဟုတ်ပဲတဲ့ကဆေးလျှော့ဖြစ်လို့သိတာတော့သူကသူနှလုံးရောဂါနဲ့ဒီတာကိုပြောလို့မခံစားနိုင်လို့အကုန်လုံးထိုင်ပြောနေတော့ပြောနေလိုက်တာ60ကျော်နဲ့80ကျော်လေးဟုတ်လားအဲ့တော့
အဲအောဖို့ကောင်းတာ20အစိတ်တွေပြောရင်လည်းပဲသူများအကြောင်းပဲမင်းသားမင်းသမီးကြောင့်ကျန်ဘုန်းကြီးကြောင့်လည်းပါရင်ပါမှာဟုတ်လားအခုအခွားကြီးတွေပြောတော့ဘုရားကြောင့်ကုသိုလ်ရတာအကုသိုလ်ရတာအဲ့ဒါကိုပွားစီပွားစီနေနေမနာလို့ပြောနေသူတွေရှိသေးတယ်သူကသူသိတာတော့ဖြောင်းဖြောင်းမသိရဘူးတခါတည်းသူကသူနှလုံးလုံးကလည်းသိတာကိုဆေးလျှော့ပြည့်နေလျှောက်ပြောနေတာအကုသိုလ်တွေသိချင်ပါသိဟောကုသိုလ်တွေပါသွားတာအကုသိုလ်တွေပါသွားတာအေးဒါကြောင့်တနေ့တနေ့ပြောလိုက်ရင်တမိုးမရှိတဲ့စကားတွေနဲ့အချိန်မကုန်ဘူးလားဒီဒါကြောင့်ပရိသတ်ရေအေသံဘပလာဘဝသာအကျိုးမရှိအနည်းမရှိတန်ဖို့မရှိတဲ့စကားတွေပြောနေရင်ကုသိုလ်တွေများသလားအကုသိုလ်တွေများသလားဒီအကုသိုလ်တွေများတဲ့အတွက်ကြောင့်ပြောရင်ဒုတိယဖြစ်ပါတယ်မပြောရင်ရှောင်ကျင်လိုက်တော့ဒုတိယဖြစ်ပါတယ်ယသဘုရားကဒီဘဝတော့ဘဝချမ်းသာခြင်းဒုတိယကိုခြင်းရမှာလားဒုတိယကိုလွန်ကျူးရမှာလားအလုံးစုံတော်များများချမ်းတော်ချမ်းသာခြင်းနဲ့ဘာလေးနဲ့များဒီဘုရားကိုသိဖို့မလေးစင်စင်မကြီးဦးဆင်းလိုက်တာမကြီးနဲ့အဲ့ဒါကိုယ့်အပေါ်မှာဒုတိယရှိတော်များနေတာကိုဒီပေါ်သတိရလိုက်ဟုတ်လားအဲ့တော့ဒုတိယဘယ်နှပါပြီးသွားရင်4ပါးပါ5ပါးပါ5ပါပါမောလိုက်ပါပြီကာယဒုတိယ3ပါးဝစီဒုတိယ4ပါးပေါင်းလိုက်တော့5ပါးအဲ့မလေးစင်ချာချောင်းအောင်လို့သမ်းပါဟုတ်လားအခုပရိသတ်ရဲ့ဘယ်နှပါကြံအမိသာရေဇာမာဒရေမိသာဒိဋ္ဌိရေပေါင်းလိုက်တော့ဘယ်နှပါး3ပါး။ဩော်မနောဒုတိယ3ပါးအဘိသာဒုတိယကဘာမှမပြောဘူးလား3ပါး။ဒီကမှပြောတယ်ညှို့ချတာမိဘူး။မပြောဘူးလားဆိုပြောပါတယ်ဗျာ။ဘယ်ကမှပြောတယ်ဆိုပြုံးသိတုံးလေးဟမ်သူတကားကိုပြိတ္တရေယာတုစည်းစိမ်ဥစ္စာပညာကိုယ်တည်းသာသွားပြီဆိုရင်မလီသူတို့တွေမချင်းမောင်းမလီမင်းမင်းမောင်းငါတွေ့မတိုင်ဘူးမှာမတူဖြစ်အောင်ဟာလားပြိတ္တသူများကိုယ်တည်းသာနေတဲ့ယာတုစည်းစိမ်ဥစ္စာပညာကိုမနာလို့မရှိသိဖြစ်ပြီးတော့ပြက်စီးဖို့စဉ်းစားနေတာကြံ့စီနေတာဒီဟာလေပြိတ္တပြာပါဒအားတဲ့အားတဲ့သူများကိုပဲညင်စေဖို့သက်ပြက်ဖို့ပဲစဉ်းစားနေတာပါလေဟောမြန်မာသားမိစ္ဆာဒိဋ္ဌိဆိုတာကျတော့ဒုတိယတိပါလေမိစ္ဆာဒိဋ္ဌိဆိုတာအယူမှားတာတမ္မာဒိဋ္ဌိဆိုတာဘယ်ဒုတိယကတမ္မာဒိဋ္ဌိကမိစ္ဆာဒိဋ္ဌိလဲဟောတမ္မာဒိဋ္ဌိအာဒုညာဒါဆိုရင်တမ္မာဒိဋ္ဌိဗုဒ္ဓဘာသာရေးအတွက်ကိုဝေယအာထာယသရဏဂုံဤဘဏ္ဍပါရှိနေတော်ပြန်ပြီတဲ့ကြောကြရအောင်နံပါတ်1ပါဠိနည်းလို့ဆိုအောင်ဘောဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဟံဖရာရေဖရာရေဘာသာရေသရဏံကိုးဝေရာကိုရေဂစ္ဆာမိယုံကြည်ပါလေအတိမတ်ပြုပါ recognize အတိမတ်ပြုပါလေတခြားဘာမှမရှိဘူးလေဟုတ်လားအဲ့တော့ဘုရားမာသာရေအတွက်သရဏကိုးကွယ်ရာကမဏံဂုံအဖြစ်နဲ့ကိုးကွယ်ရာသရဏဂုံနီးဘယ်နှပါးရှိလဲ၃ပါးပါဘုရားဘာရင်ပါလဲ၃ပါးဘုရားတရားသံဃာဒါဆိုရင်သံဃာတော်ရှင်မြတ်တွေကိုတို့ပေတဲ့မကိုးကွယ်ဘူးလားမကိုးကွယ်ပါဘူးတရားတော်ကိုအာရပါရနဲ့နာကြပူဇော်ကျင့်ပွားလို့ပူဇော်မနေဘူးလားမနေပါဘူးဟောမြတ်စွာဘုရားဆိုရင်ဆွေမျိုးတွေမတော်မြင်လဲမမြင်ဘူးပဲမယ်အိမ်တိုင်းအိမ်တွေမှာဘုရားကြောင်းဆောင်တဲ့မြတ်စွာဘုရားရဲ့ကိုယ်စားကိုယ်နဲ့ပူဇော်လို့နေလိုက်တာပူဇော်မနေဘူးလားမနေပါဘူးဘုရားတရားတော်ကိုတာဝတိတိဘုရားဘာသာတို့မှာဘယ်နှပါးပဲရှိတယ်၃ပါးပါဘုရား၃ပါးမလေးကဥဇဝနာမပြောခဲ့ဘူးလားပြောပါကဲတရဏဂုံ၃ပါးပဲရှိတဲ့ဘုရားဘာသာတို့ရင်ဘာသာရေးအဆောင်ဘုအိမ်နေရာကမှာဘုန်းကြီးရောက်မှာအကုန်လုံးပါမလေးကရင်ဘုရားကြောင်းဆောင်ဆိုလို့ရှိရင်ဗတ်မဲ့ဖြစ်တဲ့ဗတ်တော်မရှိတော့တဲ့မြတ်စွာဘုရားကိုယုံပွားခြင်းနဲ့ကိုးကွယ်အိမ်မှာဘုရားကြောက်တော်တယ်မှာဘုရားတဆူရှင်းမပြည့်စုံဘူးလားပြည့်ပါပါဘုရားတရားဆိုတာကအကောင်းတည်းခေါ်လို့ရတယ်ပြည့်ပါပါအရောင်းကပြိဿရေမြတ်စွာဘုရားဟောတဲ့ပြိဿသုံးပုံဇောင်းတဲ့ဗီဒီယိုထဲမှာထည့်ပြီးတော့ဓမ္မပူဇာနေနဲ့ပူဇော်ရင်မရဘူးလားပြည့်ပါပါတန်ခါဆိုတာလက်ရှိနေနဲ့ပူဇော်လို့မရဘူးလားပြည့်ပါပါကိုကြီးညိုလေးသားရင်ရုပ်ကိုကားချက်နဲ့ပူဇော်လို့မရဘူးလားပြည့်ပါပါအိမ်ပေါ်မှာဖျားရှိမယ်တရားသာဟုတ်ရှိမယ်ဘုန်းကြီးပုံရှိမယ်အပြည့်စုံဘုန်းလားပြည့်ပါပါဘုရားအဲ့ဒါဆိုရင်ဘာအိမ်လဲသမာဓိတိတို့ရဲ့ဘုဒ္ဓဘာသာသမာဓိတိတို့ရဲ့အိမ်နဲ့
သာသနာဗုဒ္ဓဘာသာသံဃာဒီတူတွေရဲ့အိမ်ပေါ်မှာကိုယ်ပွဲရတဲ့နဂုံကြီးဖယားချင်းရဲ့ကိုယ်တော်ယုံဝါတော်ရှိမဲ့တရားတော်ရဲ့ကိုသာတရားဆောင်ပြီးတရားသာမင်းရဲ့ရှိမဲ့သံဃာတော်ရဲ့ကိုသာသံဃာတော်ရှင်မြတ်တို့ရဲ့ဘုံတော်မြတ်တွေကိုရှိလိမ့်မယ်အဲ့ဒါဆိုရင်ပြည့်စုံပြီတဲ့သာသနာကိုယ်ကိုစိတ်နဲ့ပြန်ပြီးတော့ကြည်လိုက်ကြသမ္မာဖယားတရားသံဃာလည်းကုန်ပြီလားနောက်ထပ်ပါရင်မြင်လိမ့်မယ်ညံညံဟုတ်လားမပြောဘူးတဲ့တက်လိုက်ဘယ်တော့မှမပြောဟုတ်လားကျေပရိသတ်စဉ်းစားတော့ဘုရားဘာသာသမ္မာဒိဋ္ဌိတို့ရဲ့ကိုယ်ပွဲရာအဖြစ်ဒီ7မျိုးပဲရှိတယ်ဟုတ်ပါဘူးဗျာသမဏေညာဥဇောလာဟောပြီးတော့ကျုပ်ဒီတော့ပဲပြောမယ်ကိုယ်ပွဲရာအဖြစ်ဘုရားတရားသံဃာပဲရှိတဲ့ဆိုရင်ဘုရားကျောင်းဆောင်ထဲမှာဘုရားရှိမယ်တရားသာဝရှိရင်ရှိမယ်သံဃာတော်မြတ်ရဲ့ကိုယ်သာပုံရင်ရှိရင်ရှိမယ်ဒီတဲ့ပူဇော်လို့သာအိမ်ပေါ်မှာပိုနေတာလို့နေတာပိုနေတာပါဒီပိုနေတယ်ပရိသတ်ဘေဗံမီနည်းမျက်ဆောင်လေးတစ်ချက်လောက်ထိုးကြည့်လိုက်တော့ပိတ်ကြည့်နေတဲ့ဘာရီကဩနီးကိုလေရွှေချပြီးတော့တောင်းအောင်ဖို့ကောင်းတယ်မိမလာလို့မှစောင့်နေရပါလေဆိုမိလိုက်ပိုမိလိုက်မိကလို့ပဲမိလာပြီမိလာပြီဟိုလက်ကရင်ဆွေးလက်တာရင်ဘာလို့လဲဆိုမိကြောက်လို့မလေးရမိကြောက်တယ်လို့ပို့ထားကြမှာဟုတ်လားမိမလာတဲ့နေရာတွေအများကြီးပါဟုတ်လားအဲ့တော့ဘိဇာရဲ့စဉ်းစားအိမ်ပေါ်မှာကိုယ်ပွေရတယ်တချို့တော်တော်ဆုံးနေတယ်တချို့အိမ်သွားရင်ဝမ်းနဲ့ကြောက်ပေါင်းလိုက်တာအော်ကိုကဘုရားကျောင်းတော်မှာလက်ဦးချမယ်ဒုက္ခပဲအာဘုရားဦးချမှာလားဘာဦးချမှာလဲမသိဘူးလားအဲ့တော့ကိုကတော့ဦးမကြတာသူတို့ကလေဘုရားတောက်တော်ရဲ့ဘုရားတောက်တော်ရဲ့အဲ့ဒီကမာကြီးကနေကိုယ့်ရှိတဲ့မြင်နေရတယ်ရေတံမှုနဲ့ဘုရားတောက်တော်ရဲ့ကိုယ်ကလည်းလည်းလိုက်တယ်ပြီးတော့ကလက်တွေပဲခွက်တွေထဲဟုတ်လားရေလိုရတဲ့အလဲပါလေးဟုတ်လားကိုကပလင်းထူးထူးထောင်ထောင်နဲ့ပါလေးဟောဆုံးနေတယ်ဒီလူပါးများကိုွယ်မယ်ဟုတ်လားဘုရားတရားသံဃာလည်းပြီးရောဆိုတော့ဆိုတော့ဘုရားတရားသံဃာတော့ကြာကြာနဲ့ဥချတယ်ပြီးရောခိုးဘက်ကြတော့လည်းအဲနည်းနည်းနည်းလိုက်တော့လိုက်တာဒါလည်းရတယ်ဗျာလူဟုတ်လားအဲဒီတော့သင်္ကန်းတော့ဓမ္မကြီးတို့ဘုရားတရားကိစ္စမီးဓမ္မတရားကိစ္စသံဃာတရားကိစ္စမီးရတော့ဓမ္မကြီးတို့ရပြီသားဆိုတော့ဆိုလို့ရတယ်လို့ဟိုဘက်ကဟိုကိုကြီးကျော်တို့မင်းလေးတို့ဟိုအမေရင်ရင်တို့အမေမော်တော်တို့ကျတော့ဘလို့ဆိုတော့ဟုတ်လားအဲဒီတော့ဖုန်းဝင်တယ်အဲရှောင်းမပြောပါနဲ့ကျန်းစခန်းကြီးပြောသားပါနဲ့ဒီမှာရှောင်းမပြောနဲ့လေဟောကြောက်တာပြောတဲ့ဘုန်းကြီးကမကြောက်ဘူးသူကကြောက်တယ်ဟုတ်လားအဲကျိုးတယ်နောက်ကြရင်တော့ပရဏဂုံခုနှစ်ပါးလောက်သင်ပေးခဲ့တယ်လို့ဖရာတရားသံဃာပြင်မနယ်လေးသရဏံကိစ္စာမိပါဗျာကိုကြီးကျော်သရဏံကိစ္စာမိပါဗျာအမေရင်လို့မောတော်လို့လည်းသရဏံကိစ္စာမိပါဗျာအကုန်လုံးကဆိုလိုက်တော့ဟုတ်လားဖရာသရဏဂုံလေးများနေပြီဆိုတော့ဘုန်းရင်ဒီဘောလေးတစ်တည်းလုံးခဲ့တော့လည်းဒီလိုတော့မပင်ရဘူးအော်တော်လေးနဲ့ဘုရားတော်မိဘနှစ်ပါးမမတင်နဲ့ဘုရားအိမ်ပေါ်ရောက်ချင်မှရောက်မှာဟုတ်လားအဲ့တော့ပြိတ္တစဉ်းစားပါသံဃာဒိဋ္ဌိဗုဒ္ဓဘာသာဝင်တယောက်အနေနဲ့အပူတွေကိုကိုးကွယ်လာပြီဆိုတဲ့ကတရဏဂုံမပြတ်ပင်မဲ့စောစောပြောဆိုနည်းနည်းတော့ရန်ရွယ်မသွားဘူးလားရန်ရွယ်သွားရင်ရန်ရွယ်သွားရင်ပြိတ္တမေတ္တာဒိဋ္ဌိနှမ်းချောင်းနဲ့နေလားသံဃာဒိဋ္ဌိနှမ်းချောင်းနဲ့နေလားအေးမချမ်းသာတာလည်းမပြောနဲ့လေကိုကိုးကွယ်နေတာကတိကျစင်မှန်တာမှမဟုတ်ဘဲဟုတ်လားအခုကလည်းအအောင်ဟုတ်ကောင်းတယ်ဘုရားတဆုတယ်ဘုရားမပြီးသေးဘူးဘိုးတော်ကြီးအရင်ရောက်ဟုတ်လားအဲ့ဘိုးတော်ကြီးသောသောတော့ဘယ်နှအနေနဲ့ပြီးဘုရားပြီးတော့သွားအရင်ရောက်ဟုတ်လားအဲ့ကြိုက်တူးမအောင်မရှိဘူးလားရှိပါတယ်ခလည်းတော့ကတော့ပြီးပြီဟမ်ဟေးဘာကတော့တာမကတော့တာသူတို့မပြောဘူးတော့အပြစ်ပြောတာလည်းမဟုတ်ဘူးစဉ်းစားပေါ့ဘာဖြစ်လို့လဲဆိုဒုစရိုက်ခြေပါးထဲမှာမိစ္ဆာဒိဋ္ဌိကဘာကြောင့်ပါနေလဲဆိုရင်ဒီဘဝနောက်ဘဝဆင်းရဲကြောင်းဖြစ်လို့ပါမနေဘူးလားပါပါပါဘုရားကဲဒုက္ခရဲ့ချမ်းသာရင်းနာကဆင်းရဲနေတာပါပါပါဘုရားဒီဘဝကိုစဉ်းစားငါချမ်းသာရင်းနာကတော့ငါကိုယ်ငါသိတယ်ငါအိမ်ပေါ်မှာပါရှိတဲ့ဆိုရင်ငါကိုယ်တိုင်းသိတယ်ဘုန်းကြီးမသိဘူးပရိသတ်ရဲ့ဘယ်လိုသိတာလဲဘုရားဒီဒါကြောင့်သမာဓိဋ္ဌိသဗ္ဗာသာတို့ရဲ့ဉာဏ်တယ်မှာကိုယ်ဝေယသရဏဂုံဒီသုံးပါးသာရှိတယ်ဆိုရင်အာလောကိုယ့်ရဲ့ကိုယ်ပွေရာတွေရောင်းမြန်ဖြစ်နေကိုယ်ပဲတဲ့ပါနေဒုစရိုက်တဲ့ပါနေလားဒုစရိုက်တဲ့ပါနေလားစဉ်းစားဖို့မကောင်းဘူးစဉ်းစားဖို့ကောင်းတယ်ဟုတ်လားဒီဘဝမှာလည်းသိရင်သာလို့ဘဝတစ်ပတ်လုံးကိုကြည့်နိုင်ရင်လည်းအပင်၄ပါးကိုရောက်နိုင်တယ်ဒါကြောင့်ပြိဿရဲ့ကိုယ်ကိုယ်ကိုစဉ်းစားပါဒီတော့ဒီဘဝချမ်းသာဘဝတမလွန်ချမ်းသာဖို့ဆိုရင်သူ့ရဲ့ခဏပါခြင်းအဲ့ဒီသူ့ရဲ့ခြင်းပါလေးခြင်းမကောင်းတာပါလားအကုန်လုံးအနစ်ကျတဲ့၅ပါးသီလတွေနဲ့ဘုရားကစိတ်ပိုင်းဆိုင်ရာလေးကိုကျင့်ကြံဖို့ပဲရှိပါတယ်
ဟုတ်တယ်မလားဒါကြောင့်ဒီဘဝလည်းချမ်းသာခြင်းနဲ့ဘဝသမတော်လည်းတကယ်ချမ်းသာခြင်းနဲ့ဆိုရင်ချမ်းသာစရာဒီနေ့လေးကိုဘယ်မှချမ်းမနေပါနဲ့ဟောဒီတို့တရားသင်္ဘောကိုပဲတကယ်ကြည့်ကြံဘဝများပြီးတော့ပညာဤနေကြိုးစားကြည့်ပါအောင်လိမ့်မယ်စီဝါဤနေကြိုးစားကြည့်ပါလွတ်တတ်လိမ့်မယ်နိုင်ငံဤနေကြိုးစားကြည့်ပါအောင်မြင်လိမ့်မယ်ရာထူးကုန်လိမ့်တို့ခြင်းလားရလိမ့်မယ်ဒါကြောင့်ဒီဘဝချမ်းသာဘဝတမလုံးချမ်းသာဖို့ဆိုရင်တော့သူတရား7ပါးအမျက်တရားမပါဘဲနဲ့ဘယ်တော့မှမရပါဆက်ပါမလားမရပါဘူးခုနကပြောတဲ့မိစ္ဆာဒိဋ္ဌိသမ္မာဒိဋ္ဌိမှာဦးဇင်းတို့ဘုန်းကြီးတွေပဲရှိနေအခုလူတော်တော်များများတဲ့ဘုန်းကြီးတွေလည်းဆိုရင်ဘုန်းကြီးတွေမှာစိတ်ပိုင်းဆိုင်ရာလည်းကိုမချမ်းသာဘူးလားမချမ်းသာပါဘူး။ရုပ်ပိုင်းဆိုင်ရာတော့မချမ်းသာဘူး။မချမ်းသာပါဘူး။လက်ကိုွယ်တဲ့ဘုန်းကြီးရှိလား။ကိုကိုကောမယုံတဲ့ဘုန်းကြီးဆိုတော့ကိုကိုရင်ကိုကိုဟုတ်လား။တကယ်199ဆိုသိကဘုဖို့တိလကိုယုံတဲ့ဘုန်းကြီးကတော့ဘာမှကိုကိုွယ်စရာမလိုဟုတ်လားမဟုတ်လား။အဲ့တော့ဘုန်းကြီးတွေဘာနဲ့မှဘာဘိုးတော်မှမကိုကိုွယ်ပဲနဲ့စိတ်ချမ်းသာရုပ်ချမ်းသာရှိနေတယ်ဆိုတာဒါရှင်းရှင်းကြီးပဲ။ဒါကိုကိုကိုွယ်မှချမ်းသာမယ်ထင်တဲ့အတွေ့အကြုံကမှားမနေဘူးလား။ခုနပြောတဲ့ knowledge ဖြစ်မနေဘူးလားသာပရိသတ်ကြီးကိုယ်မှပညာမဲ့ဖြစ်နေတယ်စဉ်းစားဟုတ်လားဒါကြောင့်အောင်တော်သိတော်ရင်လည်းမေးချောက်တာရတဲ့ဩအားလဝကပိတုမေဓမ္မောသုသိဏောသုခဘာဝတိသုသိဏောကောင်းကောင်းဤကြည်ကြံပွားများတဲ့ဓမ္မောသုဇေသေဘာအမျက်တရားတိသောမေသင်တို့အတွက်ဒုက္ခလေးဘဝချမ်းသာနဲ့ဘဝသမလုံးချမ်းသာကိုအာဝတိမရရအောင်ပို့ဆောင်လို့ရွတ်ဆောင်လို့ပေးပါမည်။ဒီနေ့တော့ဘဂဝါဘုရား၆ပါးသခင်ပြရှင်ဘုရားမြတ်ကြီးသည်အာလဝကယထာပညာအာလဝကပြီးလို့မင်းမိရောက်တဲ့ဒုတိယမေဂုံကိုယာကစီသုံးဆိုင်မရှိဟောတိုင်းမှသွားဖြစ်ကြတော်မူလိုက်ပါပေသည်ဘေဒိဒီဘဝချမ်းသာဖို့ရဘဝတမလုံးချမ်းသာဖို့ရတော့ဘယ်ကျင့်ကိုကျင့်မလဲလို့မေးတော့ဘုရားရှင်ကဘာလို့ဖြေကျင့်ပါလားကျင့်သဘောမယ်မကျင့်တော့ဘူးဟုတ်လားဒါပေမဲ့အာနာဂတ်ရဲ့တတိယမိဂုံပြောမယ်ကြည့်နေတာဒီဘက်ကတည်းကမကြီးရမဖြေဘူးလေ။အဲ့တော့ဘုရားဦးထွက်လာတော့အင်းရမှလိုက်တာအဲ့ဘုန်းကြီးနဲ့တရားဝတ်ပြန်ပြီးမင်းမဖြေတဲ့လို့မှလိုက်တာ။ဟမ်။ခေါရမတွေဝါဝစင်တော်မြတ်ဖေဟာခေါရီလောကရဲ့မရှိနေတဲ့အရသာမျိုးတော်အဘုံဘုံလေးမှဖြင့်ဖေရသာသည်အကောင်းဆုံးအမျက်ဆုံးဖြစ်ပါသနည်းမြတ်စွာဘုရား။ဘေးလိုက်ဓာလီကတော့အမှန်ကြည့်ရင်သိပါတယ်။ကဲအကောင်းဆုံးအမျက်ဆုံးအရသာကဲခင်ဗျားတို့ဘာရလဲ။တရားရ။ဟုတ်။တရားရ။အော်တော်လိုက်တာ။ဒါဆိုရင်ဒီညမအိတ်နဲ့တော့လေ။တကားပိတ်ပြီးတော့တရားဟောပြီးတရားထိုင်ကြရအောင်။ဒီလောက်ကောင်းတဲ့အရသာအမလီအင်ရောရကြမှာရမှာ။ဘာရတာအကောင်းဆုံးလဲ။တရားရ။တရားရ။မကောင်းဘူးလားမကောင်းပါဘူးခင်ဗျာလုပ်ကြည့်ပါဦးဒါဆိုရင်တကားပြိမ့်မလားရှင်ဘုရားရဲ့တတိယတော့လုံနိုင်မှာလေရှင်ဘုရားကိုသနာလို့ဟုတ်လားဒီလိုပဲပြောမှအမှန်တော့ရှော့ရှော့ပေါ်ပေါ်သူတို့ဟုတ်လားအောင်တော်ပြီးလို့ရင်လည်းမိကြောက်လာပါလေဘုအားလာဝကပြီးလို့မင်းသစ္စာဟောဒီပတကလေးနဲ့မှန်ကန်စွာပြောလိုက်ရတဲ့သစ္စာစကားအရသာသည်ဟောဤသင်္သေဧကအမံအဖြင့်ရသနာဟောဤလောကမှာရှိနေတဲ့ရာသာမျိုးစုံနဲ့မှာတော့သာဓုအကောင်းဆုံးအမြတ်ဆုံးဖြစ်ပါပေ၏။ယသောဘုရားဖြစ်တဲ့ဖြစ်နေဒုပရိသတ်ရဲ့အဖြစ်ဒုရလတိုက်ကြည့်ပါ။ဟဲ့အာလဝကတဲ့ဟောဤလောကရဲ့မှာရှိနေတဲ့အကောင်းဆုံးဆိုတဲ့ရာသာတွေထဲမှာတော့တကယ်အကောင်းဆုံးအမြတ်ဆုံးရာသာဆိုတာကဟောဤပတ္တကလေးနဲ့မှန်ကန်စွာပြောဆုံးနိုင်ရတဲ့မှန်ကန်တဲ့သစ္စာစကားကိုပြောရတဲ့အရာသာသည်အကောင်းဆုံးအမြတ်ဆုံးဖြစ်ပါပေ၏။ဒါနဲ့လေမှန်ကန်တဲ့သစ္စာစကားကိုပြောရတာဟာအကောင်းဆုံးအမြတ်ဆုံးအရာသာပဲ။တို့လည်းသမင်းသားတော့ဗန္ဒေသာ
ဟုတ်လားကိုယ့်အကောစဉ်းစားတယ်ဘာလဲစမ်းမလို့ဒီလိုဘာလဲရတာခံတယ်ပဇက်နဲ့စားတယ်ဘာလဲရတာခံတယ်ဟုတ်ပြီဒီလိုက်ပါတော့အရင်ကလူကြီးတွေဟုတ်လားဩသမင်းစားတာတော့ပဇက်နဲ့စားတာမေ့ဟုတ်လားဟမ်ဘာလဲရတာခံတယ်စကားပြောတော့ဘာလဲပြောဘာလဲလှုပ်ရှားတယ်အတူတူပဲဒီနှစ်ခုလုံးနဲ့ပဲလုပ်ရတာအစာစားရင်လည်းပါးစပ်နဲ့စားမယ်သွားနဲ့ဝါမယ်ရှာနဲ့ရတာခံမယ်စကားပြောရင်လည်းပါးစပ်နဲ့ပြောမယ်ရှာနဲ့လှုပ်ရှားမယ်ပြိဿရေရက်သွားပြရတာအစာကောင်းကိုအကောင်းဆုံးရတာလို့ရွေးခဲ့သလားစကားကောင်းကိုအကောင်းဆုံးရတာရွေးခဲ့ကဲကျွတ်ထင်တာနဲ့လွဲမနေဘူးလားပြိဿရေအကောင်းဆုံးအစာစားရင်ဘလောက်ပင်ကောင်းပါလေလို့သွန်သွန်ဟောဒီပဇက်ကလေးနဲ့တုံရှာဟောဒီရှာလေးနဲ့တံဘုဒ္ဓတို့ပြောလိုက်တဲ့မှန်ကန်တဲ့သစ္စာကလေးကိုပြောလိုက်တဲ့အရာသာဒီဖေရတာလည်းမမတူတဲ့တကယ်အကောင်းဆုံးအမြတ်ဆုံးအရာသာပါပဲပြောဘူးလားသစ္စာစကားလေးပြောဘူးလားဘယ်တော့ကပြောခဲ့တာဟမ်ဘယ်တော့ကပြောခဲ့တာလဲပြောပြပါအောင်နားထောင်ရဲ့ဟမ်သစ္စာစကားတွေပြောတော့ပြောခဲ့ပါလေဘယ်တော့ပြောခဲ့တာလဲမင်းရင်ပြုံးမဲ့ပြမယ်တရားသတ်မလိုက်မဖြစ်ဘူးဘယ်လိုသစ္စာစကားပြောတဲ့အရာသာကောင်းဆုံးသစ္စာစကားဆိုတာကောင်းတာပဲဖြစ်ဖြစ်မကောင်းတာပဲဖြစ်ဖြစ်မှန်ဖို့လိုတယ်ဟာလို့လဲကောင်းတဲ့စကားပဲဖြစ်ဖြစ်မကောင်းတဲ့စကားပဲဖြစ်ဖြစ်မှန်တဲ့စကားဒီသစ္စာစကားကဲဘာစကားဒီသစ္စာစကားလဲဘဒုပရိသသောသောမဖြစ်နိုင်လို့ကျောင်းကအမှန်ဖြစ်နေပြီပြောလိုက်ပါကျွတ်ငင်းကပလောင်ကွင်းလေးကြီးကြောင်းရောက်လာဆရာကြီးကကလေးလေးဟာကွင်းလေးကြီးအစ်စ်ကလေးလေးပါလာတယ်ဒါတော့မင်းတို့ဓမ္မစကားပြောတတ်တာကျော်တတ်တယ်ဟာဆရာကြီးအေးအေးပြောတဲ့နာမောင်းတယ်မင်းတို့ညဘယ်မှာအိတ်ခဲ့တယ်ဆရာကြီးကဘယ်ကြောင်းလဲဘယ်ရက်ွက်လဲမင်းတို့ညဖြာပေါ်မှာအိတ်ခဲ့တယ်မင်းတို့ဟေးဟာဆရာကြီးဒီကောင်ကြီးကအမှန်ပြောတာကွာဒီကောင်ကြီးသစ္စာဆိုခိုင်းရပြီဟာဒါကြောင့်လည်းကသားခဲ့ရတယ်လည်းသားခဲ့တယ်။ဘာလို့သားခဲ့လဲ။လက်နဲ့သားခဲ့တယ်ဟုတ်လား။ဟမ်။ဒါပရိသတ်မှန်မှန်ပါမှဒါအမှန်စကားပဲ။သစ္စာစကားပဲ။မမှန်ဘူးလား။မှန်ပါဗျာ။ဒါကြောင့်သစ္စာစကားဆိုတာမှန်ဖို့ပဲလို့လေ။ကောင်းတဲ့စကားဖြစ်ဖြစ်မယ်မကောင်းတဲ့စကားဖြစ်ဖြစ်မယ်။ဒါဒီအရေးမကြီးဘူး။မှန်ဖို့တော့မလိုဘူးလား။မှန်ပါဗျာ။ကဲပရိသတ်ရေ။ရသော်ဘုရားဒီသစ္စာစကားကိုကြိုက်သလားမူသားစကားကိုကြိုက်လား။မှန်ပါဗျာ။အေးသောသောပြောလို့ပဲလောကလူသားတော်တော်များများကသစ္စာစကားကိုကြိုက်တယ်လားလိင်နာကိုကြိုက်တယ်အခုတလောကလုံးဘာတွေပြောနေလဲအော်ကျုပ်ကဘုရားကျုပ်တို့ဆွဲပြတယ်ဗျာနဲ့ဟဲ့ကဲပြိဿရသစ္စာစကားကိုဖျားကြိုက်ပြီမဲ့လောကလူသားတော်တော်များများကမူသားစကားတွေပဲကြိုက်နေတဲ့အခါမှာလူတော်တော်များများအမှန်ပြောတဲ့လူတွေနဲ့တည့်ရလားကဲဒုမရိတအမှန်ပြောရင်အော်မပြောရင်အရှင်ဘုရားရောက်လို့ပြေးကြည့်ပါလားငြင်းငြင်းငြင်းတူတူပဲလေဟုတ်လားဟုတ်လားအကုန်လုံးဝါကြမယ်လူကြီးကြီးဟုတ်လားသစ္စာစကားမှန်တော့သိပေမဲ့ပြောရင်ဘူးဟုတ်လားပြောကောင်းဘူးဟုတ်လားဟမ်အဲ့တော့မင်းတိုင်းမပြောရင်ရမပြောကောင်းတော့ဘုရားကြိုက်တာတော့သစ္စာစကားပဲလောကကြိုက်ကြိုက်မကြိုက်ကြိုက်ဘုရားဘာကိုကြိုက်အေးဒါကြောင့်ဟိုတော့ကြားဖို့လည်းမို့လားကျော်တရားမှာလူတယောက်ကဟေးတို့ကဘုရားကြိုက်ပဲသစ္စာစကားပဲပြောမယ်အများကြိုက်မပြောနိုင်ဘူးဆိုရင်အမှန်ကြီးကြီးပြောလိုက်တာတရားလုံးကလူတွေနဲ့မတည့်တော့ဟာဒီကောင်တရားလုံးခလန့်တိုက်နေတဲ့ကောင်အလုံးရှုပ်တဲ့ကောင်ဆိုကျော်သူကြီးရတယ်ကျော်ပြန်ထုတ်ပြီးတော့တဲတလုံးနဲ့သာရေဦးတလုံးပဲပေါ့သမင်းပို့ရင်တော့ပို့အဲ့တော့သူ့ရွာထဲမဝင်တာဘာဖြစ်လို့လဲဆိုအမှန်ပြောလို့ဟုတ်လားအမှန်ပြောရင်ဘာလို့ခံရလဲဟုတ်လားအဲ့ဒါအမှန်ပြောလို့ဆိုရောပြန်ထုတ်တာဒါနေ့ကျတော့လူတယောက်ကနေပူကျဲကျဲကြီးနဲ့ခီးထွက်တဲချင်းလဲရအောင်ဟောဒီတဲမှာလူရှိလားမရှိဘူးကြီးနိုင်တယ်ဒီဥစ္စာလေးနဲ့တွေ့အဲ့ဒီဝင်လာတဲ့ခီးတွေကမျက်တိတစ်ပတ်ကပြတ်တယ်မျက်တိတစ်ပတ်ပိတ်မပါအဲ့တော့အဲ့ဒီထိုင်နေတဲ့လူအမှန်ပြောတဲ့လူတွေကအာကိုကြီးပေါ့ဒီဥစ္စာလေးကကျွန်တော်ရင်တော့ကျွန်တော်တော့လို့မရဘူးဘုလိုအမှန်ပြောတဲ့တောက်ပါဗျာအဲ့ဒါလူတွေတောက်ဖို့ခတ်ထားတဲ့ယူပါဟုတ်လားတနာတဲ့သူအမှန်ပြောတာဒီလိုတဲ့ကတောက်ပါဗျာလို့ပြီးကြတယ်လူတွေတောက်ဖို့ခတ်ထားတဲ့ယူတော့ငါမှားလို့ပြောတာအဲ့တော့တောက်လဲတောက်ပြီးဟာအေးဆိုတယ်ယေရှုတင်လိုက်တာမဟုတ်ဘူးဘုရားသခင်ကြီးလို့ကျွန်တော်တောက်ရမပြောရင်ဆိုရင်လေဒီဘောင်ကဒီနေ့ထဲမှာတယောက်ချင်းဘာလာလို့လဲဘာလို့မလဲဗျာတယောက်လုံးကလူတွေကျုပ်ကိုအမှန်ပြောလို့ဆိုပြီးတော့သူတို့နဲ့မတည့်လို့ကျုပ်ကိုရွာပြင်းတင်းနဲ့ပို့ထားတာတင်းနဲ့ထုတ်တာ
ုသူကသိတယ်မဟုတ်ဘူးတတော်ဆိုးတယ်ကွာလားနေဘုရားကသစ္စာစကားကိုအရသာလို့ပြောတာကပဲဘုရားစကားလည်းခင်ဗျားပြောတော့ဒီမှာလုံးဝကသူတို့မှားနေပြီအေးခင်ဗျားတို့စာကြက်တဲ့လူတွေတို့တော့လည်းကျုပ်အစဉ်ပြေတာမို့သူတို့စာမတတ်တော့လည်းကျုပ်ကအမှန်ပြောတာနားမလည်ဘူးမဲအပြီးယူတဲ့အဲ့ဒါစကားကြီးကောင်းပြီးတော့ဟိုကပြန်ရင်းပြန်နဲ့မေ့သွားပြီသူ့အုပ်ချုပ်တွေကရေဦးစင်ချိန်ပြီးတော့ပြန်မယူဘဲနဲ့ပြန်မေ့တယ်တော်တော်လန်းလန်းရောက်ကမဟုတ်အမှန်ပြောတဲ့လူဟာဒီလိုတော့သူ့အုပ်ချုပ်ပြန်ခဲ့ပြီလို့ပြောတယ်ဒါလည်းအုပ်ချုပ်ကပြန်ယူတယ်ပြောတဲ့ပြန်ဆိုအမှန်ပြောတဲ့လူဆိုလန်းခေါ်တယ်ဘယ်လိုခေါ်လဲဟေးဟေးတောက်ကန်တောက်ကန်လန်းလန်းမင်းအုပ်ချုပ်ဒီမှာကျနေတာလားယောအမှန်ပြောတဲ့လူတော်ပြိတိုက်ခေါ်ထဲလိုက်တာပက်ပက်ဆက်ဆက်မခေါ်နိုင်ဘူးလားဘုလိုကမျက်စိတစ်ပတ်ပြရတယ်တောက်ကန်မင်းအုပ်ချုပ်ကျနေတာယောဘုလိုကအမှန်ပြောတော့မခံနိုင်တော့ဘောဒီလိုရက်စိုက်တာကတောက်ကန်ကလားအနာလည်းပြန်လာတယ်အုပ်ချုပ်လည်းယူတော့ကျွားပြင်းမို့တော့တဲ့ဒီမှုကိုပေါ့တယ်အဲ့တော့အမှန်စကားဆိုတာပြိတ္တရေအစလုံးကတော့ပြောနေတယ်ကိုယ်တည်းနဲ့ပြောလို့ချင်းမရတော့ဘူးဟုတ်လားအဲကြောင့်မြတ်စွာဘုရားတော့အမှန်ပဲကြိုက်တယ်ဘာပဲကြိုက်တယ်အမှန်ပဲကြိုက်တယ်ဒါကြောင့်ပြိတ္တရေမြတ်စွာဘုရားရဲ့ဇတိပတ်တော်တော်များများကိုရှာကြည့်သစ္စာစကားကိုပြောပြီးတော့မှအသိပိလာလွတ်ခဲ့တာတွေသစ္စာစကားကိုပြောပြီးမှရေပိလာလွတ်ခဲ့တာတွေသစ္စာစကားကိုဆိုပြီးမှမိပိလာလွတ်ခဲ့တာတွေအများကြီးပဲဟုတ်လားအဲ့ဒါမှဒုတိယနာပိဋကတွေအတော်တော်များများသိပါလေအခုလိုတွေ့ရသည်ရောက်ပြီဆိုရင်ဘုန်းကြီးတွေကိုပြည့်နေပြီးတော့ဗာပရိရေးကြတယ်ဘုရားဘုရားတော့ဘာဖြစ်လို့လဲမိမလောင်အောင်မိမင်းအန္တရာယ်မကြရအောင်ဆိုပြီးတော့ဝတ္တသုပိဋကကိုဒုတိယဘုရားပါလာရင်မရဘူးလားဘုရားအေးဘာကြောင့်ညွတ်တာလဲဆိုရင်အဲ့ဒီဘုရားကုတ်ကမြတ်စွာဘုရားတော်ဘုံမင်းဘဝတော်ကသစ္စာဆုံးခဲ့တဲ့လုပ်တယ်ဗန္တိပက္ခအပါဒနာသန္တိပါဒံအဝကနာမာတာပိတာသနိခန္တာသာတဝေဒပတိကမံဖယားတော်သစ္စာဆိုလိုက်ခြင်းတန္တိပက္ခအပါဒနာငါမတောင်းပန်းလက်ပတ်တော်ပါတယ်ဒါပေမဲ့ငါမပြန်နိုင်သေးဘူးဖယားတော်လေးဗန္တိတော်သစ္စာဆိုတာလဲဆိုရင်တောမီးကြီးကတော့လည်းတဟုံးနဲ့လောင်းလာဒီကတမားလည်းတော်ပြီပြီတို့အောင်ဆိုပြီးတော့သူ့ကိုထားပြီးတော့ပြေးသွားတယ်။သူကတောင်းပန်လဲပေါက်နေတယ်သို့တော့အာမကောင်းလို့မပြန်နိုင်သေးဘူး။ခြေတော့ကလည်းပါတယ်မထောင်းနိုင်ဘူးမထောင်းနိုင်ဘူးဘယ်လိုမှသွားလို့မရဘူး။ပြီးတော့ဘုရားလောင်းကအဲ့တော်ပြီကိုတိတ်တိတ်ကြည့်ပြီးတော့တိရစ္ဆာန်ဆိုတယ်လို့ပဲဘုရားလောင်းကသစ္စာစကားဆိုလိုက်တယ်။တန်ဒီတကအဘာဒနာငါးပါးတောင်းပန်နှစ်ပတ်တော့ပါပါတယ်။ဒါပေမဲ့ငါမပြန်နိုင်သေးဘူး။တန်ဒီပါဒအဝဇနာငါးပါးခြေတော့လည်းကြောင်းတော့ပါဒါပေမဲ့ငါမထောက်နိုင်မလန့်နိုင်သေးဘူးမာတာပိတာသနိခန္တာငါမှမိဘနှမလည်းရှိတာမှန်ပါလေဒါပေမဲ့အခုတော်မီကိုကြောက်လို့ငါကိုပြစ်လို့ပြေကုန်ကြပါပြီသစ္စာစကားဘယ်နှခေါငါမှအတော်မှန်ပါပါလေဒါပေမဲ့ငါမပြန်နိုင်သေးဘူးငါမှခြေတော်နှစ်ပတ်ရှိပါလေဒါပေမဲ့ငါမထောက်နိုင်မလန့်နိုင်သေးဘူးငါမှမိဘနှမရှိပါလေဒါပေမဲ့တော်မီကိုကြောက်လို့ငါကိုပြစ်လို့ပြေကုန်ကြပါပြီအေဒီနာသစ္စာဝိနာဤမန္တနဲ့သစ္စာကလည်းသုံးကုန်ကိုပြောရတဲ့အတွက်ကြောင့်သာတဝိဒတော်မီပဋိက္ခမငါစီမလာနဲ့အဝိဒာနဲ့ဖယ်သွားစမ်းပါတော်မီကိုသိတဲ့သိပြီးတော့သစ္စာဆိုလိုက်တာသိတဲ့ရင်နောင်လာတဲ့တော်မီဟာတဟုံးလောင်ရင်ကနေဆရာတော်ငုံမင်းစီမလာတော့ပဲနဲ့16ပဲအကွာကနေပြန်သွားတယ်ဝေးသွားတယ်ကဲလွတ်မသွားဘူးလားသွားပါပါဘုရားတကယ်မှန်တဲ့သစ္စာစကားကိုပြောရင်ပရိသတ်တကောင်ကမှသစ္စာစကားဆိုလိုက်တော့လွတ်မသွားဘူးလားသွားပါပါလွတ်သွားတယ်ဒါကြောင့်အားလုံးတို့ဓမ္မဆွေတော်ပြောတော်နေသစ္စာစကားကိုပြောရင်မိမိရဲ့ဘဝအခက်ခဲနေကြုံလာရင်အဲ့ဒီသစ္စာစကားလေးကထောက်တတ်မပြီးဘူးလားပြေးတယ်မဟာကပိနမင်းကြီးနဲ့ဒီတိုင်းပဲမြတ်စွာဘုရားဆိုတဲ့အတန်ကြာတာနဲ့တရားသိနဲ့ထွက်လာလိုက်ဘာမှမပါဘူးနေလည်းမပါဘူးသမာနဲ့မပေါ့မြင်းလည်းမပါဘူးသူ့ရဲ့ဘာမှမပါဘူးဒါကြောင့်ကြည်ကြီးသုံးစင်းကိုတွေ့လိုက်တယ်မြတ်စွာဘုရားကြောင့်ကိုသစ္စာဆိုပြီးတော့ကူးလိုက်တယ်ကြားသွားတယ်ဒုတိယတရားကြောင့်သစ္စာဆိုလိုက်တယ်တတိယသံဃာကြောင့်သစ္စာဆိုလိုက်တယ်ဘုရားတရားသံဃာပေါ်မှာသစ္စာစကားသုံးလုံးဆိုပြီးတော့ကူးလိုက်တယ်ဟာကြည်ကြီးသုံးစင်းကိုကူးနိုင်သွားတယ်ကဲဘယ်နဲ့သစ္စာကြီးရေကိုရောမနိုင်ဘူးလားမနိုင်ပါဘူးအထိတ်နဲ့နိုင်တာရှိသေးတယ်ဒုပရိသတ်ဟောထားတဲ့တရားတွေမှာတချို့ပါနေတယ်ကာဏဒီပါယနာဇတ်တော်ယတိကြီးယတိကြီးရဲ့အကြောင်းတော်ကိုဆွမ်းသွားဖို့တယ်ကျောင်းတကလင်မယားကကလေးလေးခေါ်သွားတော့တာလီကကျောင်းသူလေးနေပြီးတော့ကျောင်းအောင်မှာကစားတယ်ကျောင်းသူလေးကဘယ်ကြသွားလဲဆိုရင်ကျွေးနေဝင်မှာ
ကလေးတော့သူ့ကြောင့်လို့နေပြောတော့အတင်းလိုက်တော့အထဲမှာမွေးတကောင်အောင်းနေတော့ကြိုက်နေတယ်နော်အသိပြင်းတဲ့ဘုရားတကူလုံးကလေးလေးအသိတွေပြာနှမ်းပါအစ်စ်တွေလည်းပြန်လာတော့တခါဒီကလေးဘလို့မှအသက်မရှင်နိုင်တော့ဘူးရှိခုလို့လည်းမမီတော့ဘူးကလားလည်းသိရရစ်စ်ရဲ့ကြောင်းတကာရဲ့ကြောင်းအမှပြန်လောင်ခတ်ပြန်ခေးကလေးကိုရှိခုဖို့တော့ချင်းနေမမီတော့ဘူးတို့တွေသစ္စာဆုံးမှပဲသစ္စာသွားအားနဲ့ဒီကလေးရဲ့အစိတ်ကိုချမှရတော့ပြီသစ္စာဆူကြရအောင်တော့ကြောင်းတကာနဲ့ကြောင်းအမှခေးဆရာရစ်စ်ရဲ့အကြီးဆုံးအမျက်ဆုံးဆိုဆရာရစ်စ်အရင်ဆုံးဆိုပါတောင်းဝန်လည်းပေးလိုက်ရသစ္စာစကားဆိုရယ်ပြိတ္တိမှန်တဲ့စကားလားမှားတဲ့စကားလားမှန်ပါပါပါကောင်းသောမကောင်းသောမှန်မှုမလို့ဘူးမှန်ပါပါပြောရတဲ့ရကလေးရဲ့ခေါင်းကန်နေပြီးတော့သစ္စာဆိုတယ်ရေလုံးသည်ကြောက်တာကြောက်မှားရရဲ့ကဲ့ရဲ့မှာကိုလည်းကြောက်ပါလေအရင်ထဲကလူတွေလည်းကဲ့ရဲ့မှာကိုလည်းကြောက်ပါလေကဲ့ရဲ့မှာကိုကြောက်လို့သာရတိဘွားမှာနေနေရပါလေတကယ်တမ်းကျတော့မပြောတာနှစ်ပေါင်း90ကြာခဲ့ပါပြီဤသစ္စာသကားမှန်ခဲ့သောမွေစိတ်ချပါစေ။ဟုတ်တယ်ကဲ့ကလေးရဲ့အစိတ်ကမိတဲ့ရေပက်ရောက်သွားတယ်။ဟုတ်လား။အဲ့ကြမှာပဲယသိမပြောဘဲနေနေတယ်ပေါ်လာတာဟုတ်လား။ကျောင်းလူကကြီးကအော်သူကတော့ဆုံးနေပုံနဲ့သူကမပြောဘဲနဲ့နေနေတာ။အမှန်ပြောလိုက်တော့ပြိတ္တရဲ့ရှင်ရင်မျက်ဆောင်မထုံးဘူးလေ။အဲ့တော့ကျောင်းလူကကြီးအလဲရောက်ကဲကျောင်းလူကကြီးသစ္စာဆိုပါလို့ကျောင်းလူကလည်းသူမှန်တာဆိုတော့မှကဲဆိုမယ်ကလေးလေးရဲ့ရေပက်လေးလက်နဲ့ထောက်ကျွန်တော်မျိုးဒီမိဘရေဘိုးဘွားစင်တဲ့ကလေးကကိုယ်ွယ်လာလို့သာခရီးရသေးကြီးကိုကိုယ်ွယ်လို့နေရပါနဲ့တကယ်တမ်းကျတော့နည်းနည်းလေးမှမကြည်ညိုရအမှန်ပါဤသစ္စာသကားမှန်ခဲ့သောမွေစိတ်ကြပါစေဆော်ထဲလိုက်တာအစိတ်ကဒူးကောင်းရောင်းဓာပရိသတ်ကသတ်တော်တကယ်ရှိနောက်ဆုံးကျတော့ဘသူ့နဲ့ကျောင်းမကြီးနဲ့ကျောင်းမကြီးကသူ့သားလေးဒူးကောင်းလေးကန်ပြီးတော့အော်ငါလည်းဆိုအောင်ကျောင်းတကကြီးပြောတယ်ရှင်လေးတည်းနဲ့ခုနခဏသွားပါလား။ဟုတ်လေ။သူ့ဆိုတော့တော့ဆိုကဲပြောမသွားဘူး။နေရာနဲ့ဆိုရင်ဆိုမဆိုရင်လည်းတော့ကဲတာဆိုဆိုရုံရှိတာပဲ။ဒူကောင်းလေးစမ်းပြီးတော့ကျွန်တော်မျိုးမှဒီမိဘနှမပိသာလို့သာဟောဒီကျောင်းတကကြီးကိုပေါင်းသင်းလို့နေရပါတယ်။တကယ်တမ်းကျတော့မင်္ဂလာဆောင်တဲ့နေရာစားပြီးတော့ဒီကနေ့အသည့်နင်းနေလေးမှမချေရောအမှန်ပါ။ဤသစ္စာတကမှန်ခဲ့သောဝိသိကြပါစေ။ဆော်ထဲလိုက်တာအစ်ကကုတ်မွားနေတယ်အဲ့တော့မင်းသားသစ္စာသုံးဖို့ဆိုလိုက်တာအစိတ်တော့ပုံသွားတယ်တရားနဲ့တရားအမှန်တွေပေါ်မသွားဘူးလားဟုတ်ပါဘူးအေးမယွင်ခန်းနေရတရားနဲ့တရားဆိုကြည့်ရမယ်ဟုတ်လားဟမ်သစ္စာစကားသည်မှန်မှုမလို့ဟုတ်ပါဘူးဆိုတော့ကောင်းတဲ့စကားလေးနဲ့အမှန်ဆိုရရင်ပို့ပြီးတော့စိတ်မကြည်နိုင်ဘူးဟုတ်ပါဘူးဟုတ်ကဲ့ဒုတိယနာပင်သားကြီးအခုဘယ်ဟိုရောက်နေလဲတတိယဘုရားကြီးရောက်နေတယ်ဒီဘုရားကြီးမှာကိုရောက်တဲ့အချိန်ဥမာပဋ္ဌာန်းတရားဆိုတဲ့ပဋ္ဌာန်းတရားနဲ့ပူဇော်ခဲ့တယ်။ပေတရားဆိုတဲ့ပေတရားနဲ့ပူဇော်ခဲ့တယ်။ပူဇော်ခြင်းဟာလည်းဘုရားကိုယုံကြည်တဲ့စိတ်လေးနဲ့ဖြစ်နေတယ်။ကြာကြာနာနာပူဇော်ပြီးရင်ဒါလေးကကိုကြိုက်ကြီးရောက်တဲ့အချိန်မှာအမှတ်တရားလေးဖြစ်မသွားဘူး။ဖြစ်သွားပါဘူး။ဒါဦးဇင်းဆိုရင်ဒါအဋ္ဌံပြတ်နေတာတော်တော်ကြာပြီ။သောသောမှာအဋ္ဌံဝင်ပြီးတော့ဒီနေ့စအဋ္ဌံဝင်လိုက်တာလေ။အာရွတ်လို့ပူဇော်လို့ကောင်းလိုက်တာ။ဟုတ်လားအဲ့တော့ဒီကနေ့ရွတ်သွားတဲ့ဒီကနေ့လှူခဲ့တဲ့ကုသိုလ်တွေကိုယ့်ဘဝမှာမှတ်တမ်းဖြစ်မသွားဘူး။ဒါနောက်တစ်ချိန်ဘဝအပြည့်အစုံအခက်ခဲခြင်းကျင်းလို့ဒီယမနှစ်ဦးရူလာပြည်ကျော်ငားရင်းနေတာကြက်ဒီယိုစီတော်မြတ်ကြီးမှာရွှေတင်ရန်ကတ်ခဲ့ပါသည်။စီတော်မြတ်ကြီးရဲ့ဂုံကိုအာယုံပြုပြီးတော့ပဋ္ဌာန်းတရားပြင်တရားနဲ့ရွတ်ဘဝပူဇော်ခဲ့ပါသည်။ကိုယ်ပူဇော်ရတဲ့အောင်လေဤစကားဒီမှန်ကန်သောသစ္စာစကားဖြစ်ပါသည်။ဤမှန်ကန်သောသစ္စာစကားကြောင့်ကျွန်တော်ရဲ့ဒီအခက်ခဲတွေလွတ်မြောက်ပါစေလို့သစ္စာဆိုရင်ရောမရဘူးလား။မှန်ပါဗျာ။ကြားပြီ။ဒါတော့မကောင်းတာကိုဆိုရင်တော့မှစွန့်နေဆိုရင်ကောင်းတဲ့အဲ့ဒီကုသိုလ်လေးကိုကသစ္စာဆိုလို့ရအောင်လေချက်ချက်မြတ်မြတ်ကျူးကျူးစင်စင်လေးလှုပ်ထားရင်ဘဝမှာအောင်မန်းနေမရနိုင်ဘူးလား။မှန်ပါဗျာ။ကျမ်းနိုင်ရင်ဒါကြောင့်သိတဲ့ရေအများကြတဲ့လောကကြီးကနေနေတဲ့စကားတွေကနေပြီးတော့ဖျားကျင်တဲ့သစ္စာစကားလေးကိုပြောနိုင်အောင်ကြိုးစားတတ်တာပြီဆိုရင်ဘဝရဲ့အကောင်းဆုံးအရာကိုခံစားရင်လေဘဝရဲ့အခက်အခဲမျိုးစုံကိုလည်းတို့ပြင်းတဲ့လွတ်မြောက်အောင်ယုံထွက်နိုင်ပါလိမ့်မယ်ထွက်နိုင်မလားအမှန်တိုင်းပဲပြည့်တတ်တာမပြောချင်ပါဘူးပြောပြမယ်အကိုအကြောင်းကိုဆိုတော့ကြွားတဲ့ချိန်မှာအိုးလေးဆိုတော့သနာပြတ်သွားတယ်တကြံတစ်ပင်လုံးဘီခွက်ရှာဟာလူပြိတဲ့ရေဒီမင်းကြီးမကညာသာဖြူညွှန်းတော့အခုကမဲသေးသွားတယ်ဟုတ်လားအသားတွေကိုမဲပြီးတော့သွားတာနေလည်းမကြောက်တော့ဟာရှာဆက်ကွာလုတ်ချင်နေပြီတော့ရှာလိုက်တာပြိတဲ့ဘယ်လိုမှသိကြမလို့ဟောမကြပဲနဲ့ဒီရှာရင်ရှာရင်တခါကြီးတယောက်ကလည်းဆက်တယ်ဆက်တယ်ရပါမယ်
ไอ้กูย่าไล่ได้นี่อ่ะที่เย็นหมดแต่แท้ตอกก็เลยช้องนี่เนี่ยกูรู้ขึ้นแล้วแต่ทางนี้กูมีเนี่ยเนี่ยตัวใช้มีเนี่ยเนี่ยตัวเนี่ยกูอ่ะญาติหลุนาเดียวที่แท้มาเป็นคริสต์ดูพี่เนี่ยที่มาเป็นตอเรียสคันเนี่ยพ่นพี่แล้วเอเอญาญาสิกโยกก็น้าโหชาดาโดรนี่ฮะปริศนานี่อัตตนี่ยောက်ได้ที่sorry ดุติยาแก่นี่ยောက်ได้ที่ไม่ตื้อတော့เล็ดช่อไล่โอเคติสาเลยซูไล่ไม่ตื้อไหนတော့ทีนี้ดิတကယ်ကိုစေတနာဖြူဖြူစင်စင်နဲ့ဒီမျက်စိအလှူကိုလှူခြင်းလို့လှုပ်ခြင်းဖြစ်ပါလေ။ဘာကြောချမ်းမှုဘာကုန်လျက်ပုံပါနဲ့မျောလင်းရင်းရောက်မဟုတ်ပါ။ဒီသစ္စာစကားမှန်ခဲ့တော့ကျွန်တော်လိုချင်နေတဲ့ဟောဒီရေကအမြန်ဆုံးဝယ်လို့ရပါသေး။အမြန်ဆုံးတွူးလို့ရပါသေး။တင်းင်းနဲ့ရပါသေးဆိုဆူတောင်းလိုက်တာ။တအားဖို့ကောင်းတဲ့သစ္စာအဲ့အကျင့်นี่တဏှာကြီးဘယ်မှာတရားဟောဒုတိယအကျင့်นี่အဲ့ဘယ်မှာဟောလဲဆိုဟိုးရှင်းမယ်။ကံဥစည်တော်ရောက်မှဟောပြီးပြန်လာတော့အမလေးကြောင်းလာတဲ့ဆရာတော်နဲ့တယ်လီဖုန်းဝင်လာတယ်နဲ့ဆရာတော်နဲ့ပြောပြရတယ်ဆိုနံပါတ်ပြန်နှိပ်ပေးပါနှိပ်ပေးတယ်ဖုန်းဖုန်းရေးတယ်တပည့်တော်ကမြေတစ်ပတ်ရှိတယ်ဖုန်းဖုန်းမနက်ကလိုက်ကြည့်ပေးပါတဲ့ဖုန်းဖုန်းကြိုက်တယ်ဆိုရင်တပည့်တော်လှူမလို့ဗျာဟောအဲ့ဒါနဲ့ကိုလည်းသူတို့နားပြောလိုက်တော့အဲ့နေရာကြီးကိုကြိုက်မယ်မထင်ဘူးသွားကြည့်လိုက်တော့မလေးတိုင်းအလုံးအကုန်လုံးအစင်နဲ့ကိုလိုချင်တဲ့ပုံစံနဲ့ပေါက်နေတော့ကျုပ်ကတော့ခင်ဗျားတို့လှူမယ်ဆိုရင်လက်ကအာလှူမယ်ဆိုသစ္စာတရားနဲ့ကိုလှူလိုက်တော့မှာဗျာချက်ချင်းရဆိုတာကကိုယ့်ရဲ့စိတ်ကမှရှိနေတဲ့အတိုင်းကိုယ့်ရဲ့ပါးစပ်ကထွက်တာတော့မှတ်မသိဘူး။ဒါကြောင့်ချက်ချင်းကြိုးပေးတယ်။အဲ့ဒါလက်တွေ့လက်တွေ့ဒါကြောင့်အော်ဘုရားရဲ့သစ္စာစကားတွေကတကယ်ချက်ချင်းကိုကြိုးပေးတာပဲ။ဟုတ်လား။အဲ့တော့ဘဝရဲ့ထွက်ပေါက်တွေကိုရှာရင်သစ္စာစကားတွေပြောတဲ့အကျင့်တွေရှင်းဖို့မလိုဘူးလား။မှန်ပါဗျာ။ဟေးဟုတ်ပြီလား။အောင်တော်သိလို့ရင်လည်းမေးချောက်လာတဲ့ဘုရားနာဝကပြီလို့ပဲသစ္စာဟောဒီပါးစပ်ကလေးကအမှန်ပြောနိုင်တဲ့သစ္စာစကားပြောလိုက်တဲ့ရတာသည်သာသာနာဟောဒီလောကယမရှိနေတဲ့ရတာမျိုးစုံတဲ့မှာတော့ဟဝေသင်္သေဧကံအမာဖြင့်သာဓုတရံအကောင်းဆုံးအမျက်ဆုံးအရတာဖြစ်ပါစေ၏ဒီဒီသောဘဂဝါဘုရောတပသခင်ပြားခြင်းကိုရောမြတ်ကြီးသည်အာလဝကယခပြင်းမြန်အာလောကမိလို့မင်းမိချောင်းတဲ့တတိယမိကုံကိုယကသိသုံးတိုင်းမရှိဟောတိုင်းမှသွားဖြေကြတော်မူလိုက်ပါပေသတည်းဘေဒိုင်အကောင်းဆုံးအမြတ်ဆုံးအရသာဆိုရပါရတာပါလေသစ္စာစကားကိုပြောရတဲ့အရသာကဲဒါဆိုရင်အလောကမိကြတဲ့မိကုံကဘယ်နှချက်ဖျက်ချီရပါနဲ့ချက်ပြီးသွားရင်ဘယ်နဲ့ချက်ပဲကြံမပြောဘူးလားပြောလိုက်တာတော်တော်လေးညောင်းနေပြီသိတယ်ယောက်ကခင်ဗျားတို့ကိုဒီညာလေးပဲဟောပြီးဘုရားလေးအောက်ကိုပြန်ဆင်းရမှာဩဘာပဲပြောလို့ဒုသိတဲ့ဖျက်ဖို့ရောက်တော့ချင်ရတော့အိမ်မနေရတဲ့ဆိုင်သရတရားထက်တယ်မှာပါအပင်မန်းဆံဟောပေးနေတာသို့တော့နှစ်နာရီမပြည့်သေးဘူးတရားသားနှစ်နာရီပြည့်ဖို့နည်းနည်းပဲလိုတော့တယ်5မိနစ်လောက်ဟောအောင်မရမလားဒီသားပဲလည်းပေါ်မှာပါဟုတ်လားကဲဒါဆိုရင်ဉာဏ်ဉာဏ်ပြီးကျင်အာလောကရဲ့နောက်ဆုံးမိကုံးကဘာလဲခောရမံဝေဝအိုရှင်တော်မြတ်ဖရာခေါ်ရင်လောကရဲ့မာသခြင်းဝေရနေတဲ့တပည့်တော်တို့အာလုံးသည်ဘယ်လုံးမျိုးအသက်ရှင်ကြမယ်ဆိုရင်ဖြင့်အကောင်းဆုံးအမျက်ဆုံးသက်ရှင်ခြင်းဖြစ်ပါသလဲမြတ်စွာဘုရားဒိဋ္ဌိအကောင်းဆုံးအမျက်ဆုံးဖြစ်ဖို့ဘယ်လိုသက်ရှင်မလဲအရှင်မယပြည့်ကြီးမြ мян ဟောအရှင်မယလည်းမြ мян ပြန်တပိတော်လို့လည်းပြန်မှန်းပြီးအိတ်ရှင်မီစိတ်ထဲမှာဖြေနေလားမသိဘူးပညာဇီဝိဇီဝိဓမ္မာဟုသစ္စာဩအာလောကဘီလုံးမင်းဟောဒီလောကယေမှာလူလာတယောက်ဘဝရလာကြတဲ့ပုဂ္ဂိုလ်အာလုံးတို့သည်မိမိရကြတဲ့ယုံတရားနံတရားရဲ့အပေါ်မှာမမြဲဘူးဆိုတဲ့အနိစ္စကိုဉာဏ်နဲ့တွေ့အောင်ရှင်ရဆိုတဲ့ဒုက္ခကိုဉာဏ်နဲ့သိအောင်သာမပိုင်မှုဆိုတဲ့အနတ္တသဘောကိုရှင်းကလေးလေးကလေးဝိပဿနာဉာဏ်နဲ့မြင်အောင်ရအောင်ကျင့်ကြံလိုက်တဲ့ဝိပဿနာဉာဏ်ပညာမဉာဏ်ဘုံဉာဏ်ပညာတရားလေးနဲ့ပြအသက်ရှင်လိုက်ပြီဆိုရင်အေးအဲ့ဒီအပညာလေးနဲ့အသက်ရှင်ခြင်းကတကယ်ကောင်းတဲ့ဉာဏ်တဲ့အသက်ရှင်ခြင်းပါဒ
ဒီဘဝကြီးထဲမှာအသက်ရှင်ဝင်ရနေပြီမယ်အိမ်လိုက်စားလိုက်ကြောလိုက်ပါလိုက်ကာမဂုဏ်ခံစားလိုက်နဲ့အသက်ရှင်နေလို့ကတော့နှစ်ပေါင်း၁၀၀ကြာပါစီကွာတဲ့ကောင်းတဲ့မြတ်တဲ့အသက်ရှင်ခြင်းမဖြစ်သေးဘူးလေဟုတ်လားဟောဒီယောတရားနဲ့တရားရဲ့မမြဲဘူးဆိုတဲ့အနိစ္စသဘောသိရဆိုတဲ့ဒုက္ခသဘောနာမပိုင်ဘူးဆိုတဲ့အနတ္တသဘောတရားတွေကိုကိုယ်ယောတရားနဲ့တရားမှာကိုယ်ရဲ့ဝိပဿနာရှာဖွေရင်းနဲ့သိလိုက်တဲ့ဉာဏ်တွေတစ်သိမြင်အောင်ကျင့်လိုက်လို့ရလိုက်တဲ့မဉ္ဇဏ်ပုံညာဆိုတဲ့ဉာဏ်ပညာတရားလေးနဲ့တဏှိတရားတဏှနဲ့တခဏလေးပဲအသက်ရှင်ပါစေတဲ့အဲ့ဒီခဏလေးအသက်ရှင်ရပြီမယ်အဲ့ဒီအသက်ရှင်ခြင်းကတကယ်ကောင်းတဲ့မြတ်တဲ့အသက်ရှင်ခြင်းပါသုဘိဒံအကောင်းဆုံးအမြတ်ဆုံးအသက်ရှင်ခြင်းဟာကာမဂုဏ်အာယုံခံစားယုံနဲ့ပြည့်စုံမှာဖြစ်ပါပါဘုရားဒီလူဘဝရတော့ကိုယ့်ရဲ့ယုံတရားနာတရားရဲ့အဖြစ်အပျက်အကြောင်းကျိုးတော့မှသိမသွားဘူးဆိုရင်ကုသိုလ်တွေနဲ့များမလားအကုသိုလ်တွေနဲ့များမလားအကုသိုလ်တွေများပါဘူး။ဒီဘဝကထွက်သွားရင်လူချမ်းသာနဲ့ချမ်းသာဓမ္မချမ်းသာမဆိုပါနဲ့အပင်လေးပါးကိုသွားဖို့ရန်တော့ပြည့်စုံတဲ့ရိတ်ခါတွေလာပြီးတော့ယူရနေတော့တူသွားတတ်ပါတယ်အကုသိုလ်တွေလာစုတာနဲ့တော့မတူနိုင်ဘူးလားဒီဒါကြောင့်တတန်တို့တို့ရလည်းတဲ့လူဘဝလေးခဏလေးပါရက်သွာဘယရင်သာသနာတော်မြတ်ကြီးနဲ့လည်းကြုံနေတရားစစ်တရားမှန်ကြီးနဲ့ထုံးကားနေတဲ့တန်ခါစစ်တန်ခါမှန်ကိုလည်းကိုယ်ပွေခွင့်ရနေတယ်ဘုရားသာသနာတော်မြတ်ကြီးနဲ့ကြုံခွင့်ရပါရဲ့ကဲနဲ့ဒီမြာတာရဲ့ခန္ဓာ၅ပါးယုံနာတရားပေါ်မှာဌာနသီလဘာဝနာလို့ခေါ်တဲ့၃မျိုးလည်းမှဖြင့်အမြဲဆုံးဘာဝနာလေးမှမပွားပါဘူးဆိုရင်နဲ့ပြိတိုင်းဒီဘဝအတ္တရှင်ရင်းမြတ်မလားယုံမလားယုံပါဘူးယုံညံ့သွားလိမ့်မယ်ဒါကြောင့်ဘာနဲ့အသက်ရှင်ဝိပဿနာနဲ့တရားကြရင်ဘယ်မှာတွေ့ဟုတ်ဒါလည်းသိတာအဲ့ဒီကောင်မှဘယ်နှခါရှာပြီးလို့ဒီပြိတိုင်းမကြံမြကာလပတ်လုံးကိုယ့်ရဲ့အသက်ရှင်ခြင်းကနှစ်တရားဖြစ်ပါစေမမြင့်မြတ်သေးပါဘူးရှာလိုက်တဲ့ရက်ကလေးတိုင်းမှာနာရီတိုင်းမှာဖြင့်အဲ့ဒီအချိန်လေးကြီးတန်ဖို့ရှိတဲ့အသက်ရှင်ခြင်းမှာသဘောပေါက်ပြီလားအောသာသီလဝင်နေမေချောင်းတာရဲ့ဘောအနာဝကပြီလို့မင်းပညာသိဝိသိဝိတ္တမဟုသစ္စာဒီဘဝဒီသာသနာဤရမလာပြီးတော့သတ်ရှင်းကြရဲ့အာလုံးသောတတဝါလက်ပြမပေါင်းတို့သည်မိမိအားတဲ့ခန္ဓာဘာယုံနာဥဒိယရဲ့အပေါ်မှာအနိစ္စဒုက္ခနတ္တကိုပိုင်ရသိခြင်းနဲ့ဝိပဿနာဉာဏ်မဉ္ဇဉ်ပုံညာဆိုတဲ့ပညာတရားလေးနဲ့များသတ်ရှင်းလိုက်ကြမယ်ဆိုရင်အေးအဲ့ဒီပညာနဲ့သက်ရှင်ခြင်းသည်သာလျှင်အကောင်းဆုံးအမြတ်ဆုံးသက်ရှင်ခြင်းဖြစ်ပါသည်ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်အာလဝကယကပညာအာလဝကမိလုံးမင်းမိကြောင့်တဲ့နောက်ဆုံးမိခေါ်ကိုယကသည်သုံးတိုင်းမရှိဟုတ်တိုင်းမှသွားဖြေကြတော်မူလိုက်ပါပြီသည်ပရိသတ်လူသားတယောက်အတွက်အကောင်းဆုံးအမြတ်ဆုံးဥစ္စာဆိုတာဘာဥစ္စာလဲလို့မေးရင်ဒီဘဝနောင်ဘဝချမ်းသာပဲအကောင်းဆုံးအမြတ်ဆုံးကျင့်စဉ်ပါကျင့်စဉ်လဲလို့မေးရင်ဒီလောကမှာရှိနေတဲ့ရသတဲ့မှာအကောင်းဆုံးအမြတ်ဆုံးရတာဘာပါလဲဒီဘဝရဲ့မှာသက်ရှင်ရပေမဲ့ကောင်းတဲ့မြတ်တဲ့သက်ရှင်ရင်ဖြစ်ပေါ်ရအတွက်ပါကိုချေရမယ်ဒီကဲဒီတဲ့ကောင်းတာမြတ်တာနဲ့ရှာစရာလိုသေးလားပြီးတဲ့ကိုယ်တော်ကတော့နှစ်နာရီတိတိအမောခံလို့ပြီးခဲ့ပါပြီယူတဲ့ပုဂ္ဂိုလ်ကလည်းနှစ်နာရီတိတိအညောင်းခံလို့နာခဲ့ပါပြီရအောင်ယူရင်တစ်စလုံးကောင်းနေမယ်မြတ်နေမယ်ရအောင်မယူတော့နောက်ထပ်လည်းရှိအောင်ကြအောင်မယ်တော်ရောပေါ့ဟုတ်ပြီလားအားလုံးအကောင်းဆုံးမြတ်ဆုံးတရားတွေရကြပါစေလို့ဆန္ဒပြုနေတဲ့နှစ်နာရီတိတိပြည့်ပါမယ်သိညာရအောင်ဒေသေတံသုဒ္ဓဘောဓေနသုလိတဝါဓမ္မဒေသနာအဘိနာတလသိတေနသာဓုတာဒုတိပါပထာသာဓောတရားနာ
Come.